မယားသည်တတ္တယဆောင်ခန်းကြီးတ္တအငရတ္မှလေဒါဝိမင်းကြီးသည်အတက်ကြီးရင်၍ဩသောခအဝုချုံ၍မနှွေးနိုင်တို့ဖြစ်၍ဂျွန်တို့ကအသက်ပြိုးသောကညာကိုအရှင်မင်းကြီးအဖို့ရှာပရစေသူသည်မင်းကြီးကိုခတ်စား၍ပြုစုပါစေအရှင်မင်းကြီးကိုနှွေးစေခြင်းဟံရင်တွင်တော်၌အိပ်ပါစေဟုျောက်ကြ၏ သူတို့နှင့်ညီအစင်းလှသောအပြိုမကူဤတွေလပြည်တလျှောက်လုံးတွင်ရှာ၍ရှုနေမျိုးသူအဘိရှိတ်ကိုတွေ့သည်ဖြင့်အထံတော်သို့ဆောင်းကြ၏သူမိမ့်မသည်အလွန်အစင်းလှ၏ရှင်မင်းကိုယ်လည်းလှုပ်ချွေးပြုစုလေ၏တို့ရတွင်ရှင်မင်းတိမ့်တော်မမူအငေးငားမှ30ချို့နုတ်ဟာခိတ်တာအဒိုနိယသည်ရှင်မင်းလှုပ်မြီဟုအကြံရှိလေ กูกูชี้หม่อยฤยทามะเนี่ยเมี้ยมะโกละกองมิมิชิ၌ปี้ยะดอลู90โกละกองเปียนสินฤขะมี่โรกะตินดีอเปยจ่องอีโตปิดะนิหุตู้สัยนานอองตะคาญะมะปโยสะบุโทดูดีอะสินแลอะลนหละอีอะบะชะลุงงีแลผิอีตูดีเซรุระตายวบยิโปรเฮอะยาตาเนตัยบินฤ သူတို့သည်အဒోနိယရဲ့ဘက်မှနေကြ၏ယေဘုဟိစာတုယောရဒတ်သားဗေနာယပရိုဖက်နာတံရှိမိယေဤအစရှိသောဒါဝိဤမူကြီးမကြီးများမူကားအဒోနိယဘက်သို့မဝင်ကြအဒోနိယသည်အင်ယောဂေလတ်မြို့နေအတွင်းဇုန်ဟေလက်เจ้าနန်းမှသူနွားမှဆက်၍စူဖြိုးသောအကောင်တို့ကိုတတ်ပြီးလင် ခင်ဗျာသားမိမိညီများနှင့်ရှင်မည်ဤကျုံယူရလူများအပေါင်းတို့ကိုခေါ်ဖိတ်လေဤပရောဖက်နာသန်ဘေနာယမူကြီးမကြီးမှဆတော့ညီရှောလမုန်ကိုကမခေါ်မဖိတ်အငယ်၁20ထိုအခါနာသန်သည်ရှောလမုန်အမိဘာသေဘထံသို့သွား၍ဟာဂိအီတာအဒိုနိယသည်ရှင်မင်းလုချောင်းကိုချားပြီလော တို့အရှင်ဒါဝိဒ်ဒီမတိပါတကားယခုမှတင်းဤအသက်နှင့်ရှောလမုန်ဤအသက်ကိုချမ်းသာစေခြင်းဟာကျွန်ုပ်ဒီအကြံပေးပြရစေဒါဝိမင်းကြီးထံသို့ဝင်၍အိုအရှင်မင်းကြီးကိုရောကတင်းဤတန်ရှောလမုန်ဒီနာအရာ၌စိုးဆံ၍နန်းထိုင်ရမည်ဟုကိုရောဂျွန်မားအချင်းဆိုတော်မူပြီးမဟုတ်လောတို့ဖြင့်လင်အဒိုနိယားဒီအဘဲเจ้าစိုးဆံရပါသည်ဟုပြောလော သူတို့အထံတော်၌ရှောက်ရှင်တွင်ကျွန်ုပ်တွင်တွင်၍တင်းဤစကားကိုထောက်မှမြည်ဟုအကြံပေးသည့်အတိုင်းဘာသေပသည်ရှင်မြင်ရှိရာအခန္တဲသို့ဝင်လေ၏ရှင်မြင်သည်အလုံးအို၍ညှုနေမြို့သူအဘိဆက်သည်လှုပ်ကျွေးလျက်နေ၏ဘာသေပသည်ဥချ၍ရှင်မြင်အားရှိခိုးလျင်ရှင်မြင်ကအဘဲအလိုရှိသည်နည်းဟုမေးတော်မူ၏ဘာသေပကလည်းကြွမ်းမတခင် ကူရောကတည်ဤတားရှောလမုန်ဒီငှာအရာ၌စိုးဆံ၍နန်းထိုင်ရမည်ဟုကိုရောဤဖျားသခင်သရဘုရားကိုတိုက်တီး၍ကိုရောကျမအားခြင်းဆူတော်မူပြီးယခုမှအဒိုနိယသည်စိုးဆံပါ၏ကိုရောအရှင်မင်းကြီးလည်းတည်တော်မမူအဒိုနိယသည်တိုးနွားမှဆက်၍သူဖြိုးသောအကောင်များတို့ကိုတတ်ပြီးလင် မင်းကြီး၏သားရောအပေါင်းတို့နှင့်တကွာရေဘရဟိတ်အပြာသားဘိုးချုပ်မင်းရွာဘဒုကိုခေါ်ဖိတ်ပါ၏ကိုရော့ဂျွန်ရှောလမုန်ကမခေါ်မဖိတ်ပါအိုးအရှင်မင်းကြီးကျွန်မအရှင်မင်းကြီးအရာ၌ဆိုးဆံ၍အဘဲတူသည်နန်းထိုင်ရမည်ကိုမင့်တော်မူမည်ဟုဤဒေလာမျိုးသားအပေါင်းတို့သည်ကိုရော့ကိုမျိုချလျက်နေကြပါ၏ အငင်းအဆက်တည်းမှနစနေကိုနှင့်တိုးမဟုကျွန်မအရှင်မင်းကြီးဒီဘိုးတော်ဘီတော်တို့နှင့်အတူချင်းဆက်တော်မူသောအခါကျွန်တော်မနဲ့ပန်းရှောလုံမုန်ဒီရာဇဂုဏ်ခံရတော်သူဖြစ်ပါလိမ့်မည်ဟုပြောလေ၏ထို့သောအထံတော်၌ရှောက်ဆင်တွင်ပရောဖက်နာသန်ဒီဝင်လေပရောဖက်နာသန်လာပါသည်ဟုရှောက်ကြ၏နာသန်ဒီလည်းရှေ့တော်သို့ရောက်တော်အခါဥချပြတ်ဝတ်လျေအိုးအရှင်မင်းကြီး ကုရောကငါအရာ၌အဒိုနိယဆိုးဆန်၍နန်းထိုင်ရမည်ဟုမိန့်တော်မူသလိုသူသည်ယနေ့ဆင်းသွား၍စူပြိုးသောတိုးနွားများတို့ကိုတတ်ပြီးလေမင်းကြီးဤတားတော်အပေါင်းတို့ကိုလည်းကောင်းဘိုးမင်းနှင့်ယေပရောဟိတ်အပြားသားကိုလည်းကောင်းခေါ်ဖိတ်ပါ၏သူတို့သည်အဒိုနိယရှေ့မှစားတောက်လေအဒိုနိယမင်းကြီးသည်အသက်တော်ရှင်စီသတိဟု 규규뢰역후시자바히고로촌아저노얍프로헤사도여여자타베나야고로촌쇼노문두고가마커마페바아심민지아야나이아베투난탄야미고고로촌아빰더무무베이아무고아심민지시인더무비로후샙레이이맹엔네세네시마40토카다위민지가 ဘာသေဘဂုခ ொगे ပါဟုမိနှံမှုသည့်တိုင်ဘာသေဘသည့်လာ၍ရှေ့တော်၌ရက်နေ၏ရှင်ပြန်ကားလေငါအသက်ဝိညာဉ်ကိုခတ်သိမ်းသောဒုက္ခတေကကဲနှုပ်တော်မူသောသာရတ်ဖျားအသက်ရှင်တော်မူသည့်အတိုင်တင်းဤသားလျှောလမှု ndi ငါအရာ၌ဆိုးဆံ၍ငါကိုယ်စားနန်းထိုင်ရမည်ဟုဤတွင်လာမျိုးဤဖျားသခင်သာရတ်ဖျားကိုငါတန်တီး၍တင့်အာခြင်းစုဒီနှင့်ဤ เยนีงาปุหมิหุตะพังเจิงสุรุมุอิบาดเชมะติอูจะปยัวะหะเลศีเมียนอาชิโกเลอะศีดาเวมินจีติอัตตะตออะสินเมศีสีตะรีหุมั่วสุอิดาเวมินจีกะเลยิบรอเฮซาตุโปรเฟตนาธานยอดัตตะเบเนยอดุกุขอเคบาหุไม่หนอมุติไดตูรุติชีโตตุงินหลาจะอิศีเมียนกะเลตินโนอะศีอิ ကျုံမြားကိုခေါ်၍ငါသားရှောလမုန်ကိုငါ၏မြေလာတော်ပေါ်မှာစီးစေဖြင့်ဂိဟုံမြို့သို့ဆုံသွားကြလောယေဘုဟယိဇာတို့နှင့်ပရိုဖက်နာသန်သည်သူမြို့မှပိတ်တည်ပြီ၍ဣတရေလရှင်မြေအယာ၌ချီးမြှောက်ပြီးလျှင်တဘိုးမှို့၍ရှောလမုန်ကြီးသည်အသက်တော်ရှင်စီသရီဟုကျွေးကြကြလောထို့နောက်တင်တို့လိုက်လျေ ငါတသည်လာ၍နန်းထိုင်ရမည်ငါကိုယ်စားရှင်ပြန်ဖြစ်ရမည်ထိုသူကိုဣဒရေလမင်းယူရမင်းအရာ၌ငါခန့်ထားသည်ဟုမိန်တော်မူ၏ယောဒတာပင်ရကအာမင်အရှင်မင်းကြီးကိုကိုွယ်တော်ပရဟိတခင်ဒါရွတ်ဖျားသည်လေထိုသူမိန်တော်မူပါစေတော်ဒါရွတ်ဖျားသည်အရှင်မင်းကြီးဘက်မှ ရှိတော်မူသည့်နေတူရှောလမုန်ဘက်မှာရှိတော်မူပါစေသောအရှင်မင်းကြီးဒါဝိဤယာဆပလင်ထက်တားတော်ဤယာဆပလင်ဒီတာ၍ဘုံချီမိအကြောင်းစည်ညတော်မူပါစေသောဟုရှင်မင်းကိုပြန်လျှောက်လေ၏ထိုအခါယေပရဟိဇာတို့ပရော့ဖက်နာသန်ယောဒတ်တာဘေနာယခေရတိလူပေလတိလူတို့သည်ထွဲ့၍ရှောလမုန်ကိုဒါဝိမင်းကြီးဤ မြေးလာပေါ်မှာစည်းစေလေဂိဟိုလ်မျိုးတို့ဆောင်သွားကြ၏ယေဘုဟိဇာတို့သည်တဲရောတဲကစီဘူးကိုယူ၍ရှောလမုန်ကိုဘိတ်တိပီးပြီးမှသူတို့သည်တဘိုးမဟုတ်၍ရှောလမုန်မင်းကြီးသည်အသက်တော်ရှင်စေတည်းဟုလူအပေါင်းတို့သည်ဟစ်ကြ၏လူအပေါင်းတို့သည်တီးမှုလျက်နောက်တော်တို့လိုက်၍မြေကြီးကွဲမတတ်ရှိသည့်တိုင်းအောင်အလုံးဝမ်းမြောက်သောအတံကိုပြုကြ၏ ငယ်၄၈မှ၅၈အဒိုနိယားနှင့်သူအပေါင်းဖော်တို့သည်စားသောက်ပွဲပြီသောအခါထိုအတန်းကိုကြားကြဤတပိုးမုတ်တန်ကိုယွာဘ်ကြားလျှင်တမျိုးလုံးအုပ်အုပ်ချက်ချက်ပြုတံကအဘဲတို့နိဟုမေးစင်ပင်ယေဘရိုဟိတ်အပြာသားဤသားယောနတန်သည်လာလျှင်အဒိုနိယားကဝင့်ပါသင်ဒီလူကောင်းဖြိပြေကောင်းတော်ဒရင်ကိုချမ်းပြောလိမ့်မည်ဟုဆိုလျှင်ယောနတန်ကအကယ်စင်စက်ငါတို့အရှင် ဒါ၍မင်းကြီးသည်ရှောလမုန်ကိုရှင်ဘုရင်ယာ၌ခန့်ထားတော်မူပြီးရှင်ဘုရင်သည်လည်းယေဘုဟိစာတို့ဘရိုဖက်နာသန်ယောဇက်တာပေနာယခေယတိလူပေလတိလူတို့ကိုရှောလမုန်နှင့်တူဆေလွတ်တော်မူ၍မြင်လာတော်ပေါ်မှစီးစေကြပါ၏ယေဘုဟိစာတို့နှင့်ဘရိုဖက်နာသန်တို့သည်ရှောလမုန်ကိုဂိဟုန်မြို့၌ယာဆဗိသိိတ်ပေးပါ၏ သူမျိုးမဝမ်းမြောက်စွာလာပြန်၍တစ်မျိုးလုံးအုပ်အုပ်ချဲ့ချဲ့သောအတန်ကိုကိုလိုချမ်းရပါ၏ရှောလမုန်ဒီလည်းရာဇပလင်တော်ပေါ်မှာထိုင်ပါ၏ရှင်မင်းဤကျွန်တို့ဒီလည်းဒုအရှင်ဒါဝိမင်းကြီးကိုကောင်းချီးပေးခြင်းငှာတော်၍ဗျာသခင်ဒီရှောလမုန်ဤနာမကိုခမည်းတော်ဤနာမထက်သာ၍ချီးမြှောက်တော်မူပါစေသောသူဤရာဇပလင်ကိုခမည်းတော်ဤရာဇပလင်ထက် တာရွေဘုံကြီးမိအကြောင်းစည်ရင်တော်မူပါစေတော်ခုလျှောက်လင်ရှင်မြင်းဒီတလုံးတော်ပေါ်မှဥချလေငါဒီကိုမျက်စိဖြင့်မြင်စေခြင်းဟငနှမ်းပေါ်မှထိုင်ရသောသူကိုယနေ့ပေးသနာတော်မူသောဣဂရိနာမျိုး၏ရှင်မြင်းသာရတ်ဘုရားဒီမိဂလာရှိတော်မူစေတည်းဟုမိန့်တော်မူခြင်းကိုအဒေါနိယအာပြန်လျှောက်လေ၏ တုခာအဒိုနိယားနှင့်ပေါင်းဖော်သောလူအပေါင်းတို့သည်ကြောက်ရွံ့ခြင်းဖြင့်ထား၍တယောက်တည်းရှာစီတွားကြ၏အဒိုနိယားသည်လည်းရှောလမုန်ကိုကြောက်သည်ဖြင့်ထားတွား၍ရစ်ပလီဥချိုတို့ကိုကံလှည့်၏အဒိုနိယားသည်ရှောလမုန်၏ကြီးကိုကြောက်၍ရစ်ပလီဥချိုတို့ကိုကံလှည့် ရှောလမုန်ကြီးသည်ကျွန်တော်ကိုမကွတ်မည်ပအကြောင်းယနေ့ချင်းဆိုတော်မူပါစေဟုဆိုချောင်းကိုရှောလမုန်အားလျှောက်လေတော့ရှောလမုန်ကသူသည်လူကောင်းဖြစ်လျင်ဆံကြီးသည်ပင်မြည်တို့မကြရအပြည့်ရှိလျင်အသေးခံရမည်ဟုအမိန်တော်ရှိ၍လူကိုစေလွတ်သည်ဖြင့်အဒိုနိယတ်ကိုရစ်ပလင်မှခေါ်ခဲ့သည့်တိုင်သူသည်လာ၍ရှောလမုန်ကြီးရှေ့မှဥချလေ၏ရှောလုန်ကလည်းတိတ်အိမ်တို့တော်လို့ဟု မင်းတော်မူ၏ကာညိနေ့အငဲတင့်မှဆင့်နှင်ဒါဝိဒ်၏အနှိမ့်ဆရောက်ရသောအချိန်ဤသောအခါတတော်ရှောလမုန်ကိုပြဉ္ညာထားတော်မူディガンမြေကြီးသားအပေါင်းတို့ဤတောရံလန်းတို့ငာတောရမည်တို့ဖြစ်၍အာယူလော့ရောက်ကြဤဂုံတတ္တိရှိလောဒါဝရဖျားသည်ငံအာဖြာတိပီတော်မူディガン တိတမည်တို့ဒီစိတ်နှလုံးအကျွင့်မဲ့ငါရှိမှတမတရား၌ကျင်လေချင်းကမိမိတို့တွားရလန်းကိုဒတိပြုလေဤခေလန်းနိုင်ငံရာဇပလင်ပေါ်မှာထန်ရတော့တိအမျိုးမင်းယူမပြည့်ရဟုမိန်တော်မှုသောစကားတို့တီဝိတင်းဒီပြုလျာယာတွားလျာ၌အောင်မြင်ပြီအကြောင်းတိပြားသခင်သာရတ်ပြားဤလန်းတော်တို့လိုက်၍ မောရှိဤပိညတိကြ၌ပါတော်စည်ရင်ထုံးဖြဲ့ကျက်တက်တိခန့်ကျက်ပိညတိအရတော်တို့ကုဆောင်းလျှောက်စီခြင်းကမှားထားတော်မှုသောစကားကိုနားထောင်လောဇေရုရသားယွာဘတိငါ၌ပြုတော်မှုဤကြေလဘိုလ်ချုပ်နှစ်ပါးနေယဤသားအာပနယေတ아이သားအာမတ၌ပြုတော်အမှုဒီဟုသောသူတို့ကိုတတ်၍ စိမ့်မတေးပေစစ်အသွေးကိုသွုံးလုံးသည်ဖြင့်မိမိဝတ်တော်ခမ်းစီမိမိနင်းတော်ချင်းနှုတ်ကိုစစ်အသွင်းဖြင့်လူတော်အမှုကိုတင်သည့်သည့်ဖြစ်၍တင်၌ပညာရှိသည့်တိုင်းစီရင်လျက်သပင်းဖြူသောထူတူ၏ဥကုံးကိုမရဏနိုင်ငံတို့ညင်ဝတ်စွာမဆင်းစီနှင့်ဂီလပြီသားပါစီလက်ဤတန်တို့ကချီစုပြု၍သပွဲတော်၌စားတော်လူစုတဲတို့တွင်စီလို တဲကူအမရှလုံကြောင့်ငါပြရတော့ခါသူတို့ဒီထိုတို့တော့ယေရှုကိုပြုပြီငါထံတို့လာကြ၏ငါဒီမဟာနေမျိုးတို့တော်သောနေ၌ငါကူကြံန်းစွာချိန်ဆဲသောသူဗိယန်မင်းအမျိုးဘာခူရင်ရသဂေရယီတားရှိမိသည်တင့်လဲ့နိုင်ရှိသူဒီငါကိုခီးဥချိုပြုအပ်သောနှံယော်ဒန်မြစ်နားသို့လာတော့ခါ ပင်ကူငါမကွ့မြက်ဟုသာရဖျားကိုတိုင်တီးပဲငါချင်းဆိုတော်လဲထိုသူကိုအပြစ်မရှိတော်သူကဲ့သို့မမှတ်ရပင်တင်ဒီလိမ္မာတော်သူဖြစ်၍သူ၌အပေတို့စီရင်တင်ဒီကိုတိဒီနှင့်ညီသဘင်းဖြူတော်ထိုသူဤကောင်းကိုအတေတချင်းအဖျင်းမရဏာနိုင်ငံတို့ဆင်းစီလောဟုမှားထားတော်မူပြီမာဒဝိဒိ ဘုရုဘီရုတို့နှင့်အိပ်ပျော်၍ဒါဝိညို့၌တင်းကြွခြင်းကိုခံတော်မူ၏ဟေပြုန်ညို့၌ခုနှစ်နှစ်ယေရုရှလင်ညို့၌33နှစ်မင်းပြု၍ဣသရေလနိုင်ငံကိုအနှစ်40စိုးစံတော်မူ၏ရှောလမုန်သည်ခမည်းတော်ဒါဝိ၏ယာဇပလင်ပေါ်မှဆိုင်းတော်မူ၍အာနာရောဒီအမြဲတည်၏အငယ်7မှ29 ထို့နောက်ဟာဂိဧတအဒోနိယသည်ရှောလမုန်၏မေရောဘာဒရှိဘထံသို့တွား၍ဘာဒရှိဘကတင်းသည်မိတ်ဆွေဖွဲ့လျက်လာတလို့ခုမေးလင်မိတ်ဆွေဖွဲ့လျက်လာပါ၏ပြောเสียတစုံတစ်ခုရှိပါသည်ဟုဆိုသောမေရောကပြောပါဟုပြန်ဆို၏အဒోနိယကလည်းနိုင်ငံတော်သည်ကျွန်ုပ်လက်သို့ရောက်သည်ကို၎င်း ဤကြေလအမျိုးသားအပေါင်းတို့သည်ကျွန်ုပ်ကိုရှင်မင်းအဖြစ်၌ချီးမြှောက်ခြင်းသည်အကြောင်းကို၎င်းမေတော်သိပါ၏ထို့သောလင်နိုင်ငံတို့သည်ကျွန်ုပ်လက်မှလွေ၍ညီတော်လက်သို့ရောက်ပါပြီထို့သောထာဝရဖျားအလိုတော်ရှိ၏ယခုမှသဇုံတခုသောစုကိုမေတော်၌တောင်းခြင်းပါ၏မငင်းပါနှင့်ဟုဆိုလင်မေတော်ကပြောပါဟုဆို၏ သူကလေရှောလမုမင်းကြီးသည်ရှုနေမျိုးသူပြီးလျှက်ကိုကျွန်ုပ်အားပေးစားတော်မူမည်အကြောင်းရှေ ई, ာက်ပါတော့မင်းကြီးသည်မေရုတ်ကိုညင်းတော်မမူနိုင်ဟုဆိုလေတော့ဘာသေဘကကောင်းပြီးတင့်ဖို့နားတော်ရှောက်မည်ဟုဆိုပြီးမှအဒေါနိယအဖို့နားတော်ရှောက်အပ်သောငါရှောလမုမြည်ထံသို့တွားဤရှင်မြင်းသည်မေရုတ်ကိုခီးဥကျို့ပြုအပ်သောငါထား၍ဥချပြီးမှ ပလင်တော်ပေါ်မှာထိုင်တော်မူ၏မေရိုထိုင်ရာဘုစီ၏တွင်သည်ဒီလက်ရတော်ဘက်မှထိုင်နေ၏ထိုအခါမေရိုကငယ်သောစုတစုံတစ်ခုကိုတောင်းခြင်းသည်ဖြစ်၏မငင်းပါနှင့်ဟုလျှောက်လင်ရှင်မြင်ကမိခင်တောင်းပါကျွန်ုပ်မငင်းပါဟုမိန့်တော်မူ၏မေရိုကလည်းရှုနေမြို့သူအဘိဆက်ကိုနောင်တော်အဒေါနိယာအား ပေးသော်မူပါဟုတောင်းလေတော့ရှောလမုန်မင်းကြီးကအဒေါနိယာဖို့ ሹ နိုင်မည်သူအဘိဆက်ကိုသာအဘဲเจ้าတောင်းရသည်နီနိုင်ငံတော်ကိုလည်းသူ့အဖို့တောင်းပါလော့သူသည်ကျွန်ုပ်နောင်တော်ဖြစ်၏သူနှင့်ရှေပရောဟိတ်အပြာသာဇေရုအာဣတာယောဘာဖို့တောင်းပါလော့ဟုမေရုန်အားပြန်ပြောပြီးမှတဖန်အဒေါနိယာသည်ထိုသို့တောင်းတော့မိမိအသက်သေးခြင်းကမတောင်းမီလျှင် ငါ့ခင်ဒီငှာအာထုံမြမကပြုတော်မူစေတည်းငါ့ကိုမြဲမြံစေသည်ဖြင့်ငါ့ခမည်းတော်ဒဝိဤရာစပလင်တော်ပေါ်မှတည်ဝိဂတိတော်နှင်းညီငါ့အနေရန်နန်းတော်ကိုပေးတော်မူသောသာဝရဖျားအသက်ရှင်တော်မူသည့်အတိုင်းအဒေါနိယသည်ယနေ့အသေးခံရမည်ဟုသာဝရဖျားကိုတိုင်တี่၍ခြင်းစုပြီမှယောရဒတ်ဗေနီယာကိုစေလွှတ်၍အဒေါနိယကိုသေအောင်လုပ်ကြံလေ၏ အငယ်နဲ့ဆစ်ချုပ်မှာ35ရေပရဟိအပြာသားကိုလဲရှင်မြင်ခော်၍တင်းဒီအနတုတ်မြို့တင်းပိုင်သောမြည်သူသတော်လိုတင်းဒီအသေးခံတိုက်တော်လေယခုငားမစီရင်အချောင်းမှုကသာဝရရှင်ဗျာသခင်၏တစ်တော်တော်ကိုငါခမည်းတော်ဒါဝိရှေမှာထမ်းနေပြီးငါခမည်းတော်စင်းရဲခံလေယာယာ၌တင်းဒီစင်းရဲခံလေပြီဟုမိန်တော်မူ၏ တော်ရဖြာဒီအီလီအမျိုးကိုအကြောင်းပြု၍ရှီလုံအမျိုး၌မိတ်တော်မှုသောသကံပြည့်စုံပြီးအကြောင်းရောနမုန်ဒီအပြာသားကိုထာဝရဖြားထံတော်၌ရစ်ပရောဟိတ်မဖြစ်စေခြင်းကနှင်းထုပ်တော်မူ၏ယွာဘမှုကအပါရှလုံနောက်သို့မလိုက်တော်လဲအဒိုနိယားနောက်သို့လိုက်တော်သူဖြစ်၏ သူဒရင်းကိုကြားတော့ခါဒါဝရဖျားကြီးတဲတော်သူပြည်၍ရစ်ပလင်ဥဂျိုတို့ကို깟ညှက်နေဤယွာဘသည်ဒါဝရဖျားကြီးတဲတော်သူပြေးပါ बी ရစ်ပလင်နမ်းမှာရှိပါသည်ဟုရှောလမုန်ကြီးအာရှောက်တော့ခါယွာဘကိုလောက်ကြံတော့ဟု ယောတတာပင်ရကုစေလွတ်တော်မူ၏။ဘေနရသည်သောရပြာဤတဲတော်တို့တော်၍ရှင်မြေခေါ်တော်မူသည်ဟုဆိုလင်။ယောဘကငါမတော်ဤရက်မှအသေးခံမည်ဟုဆို၏။ဘေနရကလည်းယောဘသည်ဤသို့ပြန်ပြောပါ၏ဟုနားတော်လျှောက်လေသောရှင်မြေကအပြစ်မရှိသောသူဤအတက်ကိုယောဘတတ်သောအပြစ်နှင့် ငါမဆွေငါအဆွေမျိုးကင်းစင်မိအကြောင်းသူ့စကားအတိုင်းပြုလိုသူ့ကိုလုတ်ချံ၍တင်းကြိုလိုသူဒီမိမိထက်သာ၍ဖြောက်မှောက်ကောင်းမြတ်တော်သူအီဂရေလာဘူဂျုနေရီသားအာဘနနှင့်ယူဒာဘူဂျု ရေတိုင်တအာမတာကိုမခီးတော့ဒါဝိမတိပဲတ ậy ွေဒန်းနဲ့တတ်တော့အပြစ်ကိုဒါရဘရားဒီသူဤခေါင်းပေါ်သို့တဲ့ရောက်စေတော်မူမီထိုသူတို့၏အသွေးဒီရွာဘခေါင်းတာမည်တို့ဤခေါင်းပေါ်မှာအစင်တဲ့ရောက်ပါစေဒါဝိနှင့်သူဤဆွေတော်မျိုးတော်နန်းတော်ရာဇပလင်တော်၌ဒါရဘရားပြီတော်မူသောငိန်ဝှစ်ချင်းအမည်တဲ့ရောက်ပါစေဟု မိန်တော်မူသည့်တိုင်ရောရတ္တဘိနာယတိသွားပြီလင်ယောဘကူတိုက်တက်၍တောရယောဘနေရအိမ်၌တင်းချူလေ၏ဘိုလ်ချုပ်ယောဘယာ၌ရောရတ္တပိနေယကို၎င်းအပြာသားယာ၌ရစ်ရောဟိဇာတုကို၎င်းရှင်မြင်ခံထာတော်မူ၏36မှ46တဖန်ရှင်မြင်သည်ရှိမိကိုခေါ်ပြီးလင် သင်သည်ယေရုရှလင်မြိ <noise> ု့တ <noise> ည်းမ <noise> ှာအင်္ကူဆောက်၍နေရမည်မြို့ပြင်သို့ထွက်၍အ別ရက်ကိုမျှမတွားနှင့်မြို့ပြင်သို့ထွက်၍ခေရုန်ချောင်းကိုကုလင်ကုသောနေ၌အသေးသက်ချင်းကိုအမှန်ခံရမည်ဟုတတိနှင့်မှတ်လောသင်အသွေးသည်သင်ကောင်းပေါ်မှာတဲ့ယောက်စေဟုမိန်တော်မူသောရှမိကအမိန်တော်ကောင်းမှီအရှင်မင်းကြီးမိန်တော်မူသည့်အတိုင်းကိုရော့ဂျွန်ပြုပါမည်ဟုပြန်လျှောက်၍ ဟေရုစလီမ no ြ ha, ို့ ji, ata, ၌က si ja ြာမြင ou ့်စွ no ာနေလေ ata, o, ၏ u, ။ထိ no ုအရတွင်သုံးနှစ်လွန်သောအခါရှီမိ၏ဇွန်ယောက်တို့သည်ဂါထမင်းကြီးမခာတအခိတ်ထံသို့ပြေး၍ဂါထမြို့၌ရှိចောင်းကိုရှီမိသည်ကြားလေတော့ထား၍မြဲကိုကုန်နီးတင်ပြလင်ဇွန်တို့ကိုရှာအံ့သောအခါဂါထမြို့အခိတ်ထံသို့တွား၍ဇွန်တို့ကိုခေါ်လေ၏။ထို့သောရှီမိသည် เยรูซาเล็มမြို့မှာဃာတမြို့တို့တွားွေပြန်လာကြောင်းကိုရှောလမွေမင်းကြီးကြားလေတော့ရှိမိကိုခေါ်ပြီးလင်းဒီမြို့ပြင်သို့ထွက်၍အခြားတပါသောအရတ်တို့တွမ်းနေတွားသောနေ၌အသေးသက်ချင်းအမှန်ခံရမိကိုတတိနှင့်မှတ်လို့ဟုဒါဝိဒ်ဖျားကိုတိုင်တီလျက်တင့်ကိုငါချင်းဆူစီ၍တတိပေးသည်မဟုတ်လို သင်လည်းကျွန်တော်ချဲ့ရတော့အမိန့်တော်ကောင်းပါသည်ဟုဝန်ခံသည်မဟုတ်လို့တို့ဖြစ်၍ဒါရဝတ်ပြားဤတစ္ဆာတို့ကို၎င်းငါမာထားသောပညာကို၎င်းအပေကျုံမဆောင်တည်းနီးဟုမိန့်တော်မူပြီမှတဖန်တင်သည်ကိုနှစ်တည်းတည်းအတိုင်းငါခီးတော်ဒါဝိ၌ပြုဘူးသောဒူးရိုက်ရှိသမြတ်ကိုတင်သည့်ဤတင်ဤဒူးရိုက်အပြစ်ကိုဒါရဝတ်ပြားသည်တင့်ကောင်းပေါ်သို့ရောက်စေတော်မူ၏ရှောလမောမင်းကြီးသည် မင်္ဂလာရှိ၍ဒါဝိအီရာဇပလင်တော်တီထာဝရဖျားရှေ့တော်၌အစဉ်အမြဲတည်ပါစေသတိဟုမိန်တော်မူပြီလင်ရောရတတ်တာဘေနာရတ္တီအမိန်တော်ကိုခံ၍ပြင်တို့ထွက်ပြီလင်ရှိမိကိုသိအောင်လှုပ်ကြန်လေဤထို့သောနိုင်ငံတော်တီရှောလမှုလက်၌တည်၏ခန်းကြီးတုံးအငဲတင့်မှန်လေး ရှောလမုန်ဒီအေဂုတ်တုဖာရောဘီရင်နဲ့မိတ်ဆွေဖွဲ့လျက်သမိရောနေစုံဖက်၍နန်းတော်ဘိမှန်တော်ယေရုရှလင်မြို့ယိုးကိုမပြေးမီတိုင်အောင်ဒါဝိမြို့၌နေရန်ပြည့်တော်မူ၏ထိုကာလ၌ထာရဘရား၏နာမတော်အဖို့အင်းတော်ကိုမတီးသေးသောကြောင့်လူများတို့သည်မြင့်သောအရတ်တို့၌ရစ်ပူသောတက်ကြ၏ရှောလမုန်ဒီထာရဘရားကိုချီး၍ ကမီရိုဒါဝိဤစီရင်ချက်တို့ကဆောက်ချုပ်တည်းတို့ရတွင်မြင့်သောအရတ်တို့၌ရစ်ပူဇော်၍နန္ဒာဘောင်ကိုမိရှုဤတျန်ယောခာရှင်မြင်းသည်ရစ်ပူဇော်ခြင်းကအလိုမြင့်မြတ်သောအရတ်ဤဟုသောဂိဗောင်မျိုးတို့တွား၍ထိုရစ်ပလင်ဘောင်မှာမိရှုရာရစ်တထံကိုပူဇော်လေ၏အငယ်ငါးမှ၅ သူမြို့၌ထာဝရဘုရားသည်ညာခာအိမက်တွင်ရှောလမုန်အားထင်ရှားလျက်ငါပေးရမည်စုကိုတောင်းလို့ဟုဘုရားသခင်မိန့်တော်မူ၏ရှောလမုန်ကလည်းကိုရောဣကျုံအကျွန်ုပ်၏အဖဒါဝိဒ်၏ရှေ့တော်၌သဘောဖြောက်၍တမန်တရားဖြောက်မှတ်ခြင်းတရားအတန်ကြင့်တီနှင့်အည်သူ၌များစွာသောဉာဏ်စုကိုပြုတော်မူပြီယင်း၏တွင်ရှိသည့်အတိုင်း တူဤရာဇပလမမှာထန်ရသောသားကိုသူအားဘေးဒနာတော်မူသည်ဖြင့်သူအဖို့ဂျေဆုတရားကိုဆောက်ရှောက်တော်မူပြီးယခုမှအကျွန်ုပ်ဤဖျားသခင်သာရပ္ပယာကိုရော့ဂျွန်ကိုအဖဒါဝိဤကိုစန်းရှင်မြင်းအရာ၌ခံထားတော်မူပြီးတို့ရတွင်ကျွန်ုပ်ဤသူငယ်ဖြစ်ပါ၏ထွယ်ဝင်ခြင်းဟံမတတ်နိုင်ပါရွေးချယ်တော်မူ၍အည်အတွက်အန်းဖြင့် အတိုင်းမတ si um ိများပြားစွာသောကိုရိုအီလူမျိုးကြီးအလက်နိုင်ကိုရော့ဂျွန်ရှိပါ၏တို့ဖြစ်၍ကိုရော့ဂျွန်ဒီကိုရိုအီလူတို့ကိုတရားစီရင်နိုင်ပြီအကြောင်းကောင်းမကောင်းကိုပန်းချား၍တိတတ်သောညံကိုပေးသနာတော်မူပါဤမြလောက်များစွာသောကိုရိုအီလူတို့ကိုအဘဲသူဒီကိုလူလျောက်တရားစီရင်နိုင်ပါမည်ဤခုတောင်းလျှောက်၏ထိုတို့ရှောလမှုတောင်းလျှောက်သော ပထနာဇဂါကိုထာရဖျားဒီနှစ်တက်တော်မူ၏ဘုရားရှင်ကလည်းတင်သည်တာရှိသောအသက်ကိုမတောင်းစီးစဉ်ကိုလည်းမတောင်းရန်သူတို့၏အသက်ကိုလည်းမတောင်းတရားစီရင်ဟံတတ်နိုင်သောညံကိုယ်သာကုအဖို့တောင်းလျှောက်သောကြောင့်တင်တောင်းလျှောက်သည့်အတိုင်းငာပြီရှင်းကာလ၌တင်နှင့်တူသောတူတရုံမျှမဖြစ်နှောင်းကာလ၌မဖြစ်နိုင်အောင်ညံပညာနှင့်ပြည့်စုံသောစိတ်ဝိညာဉ်ကို သင်အနာပီထမတာပါတည်နှင့်တူသောရှင်မြေတယောက်ကိုမျှတင့်လက်ထနိုင်မရှိစေခြင်းကတည်မတောင်းသောစုစီးစင်ဥ္စာဂုံတရေကိုငာပီတန်ဖတ်တော်၏ခြင်းဒီတိုင်ငါလမ်းတို့လက်၍ငါစီင်ချက်ပညာတရားတို့ကိုစောက်လျှောက်လင်တာရှိသောအသက်ကိုလေငါပေးမိဟုမိနှော်မူ၏ရှောလမုန်ဒီနိုး၍အိမ်မက်ဖြစ်မှန်းကိုသိ၏တဖန်ယေရုရှလင်မြို့သို့တွား၍ တောရပြာဤပရိဉ္စတ္တာတော်ရှိမှရက်လေမိရှုရာရစ်မိတ္တဟာရာရစ်တို့ကိုပူဇော်၍ကျောင်းအပေါင်းတို့အဖို့ပွဲကိုစီရင်တော်မူ၏။ပဉ္စဆက်၆မှ28ထိုအခါပြိတ္တဆာမိမတ်နှစ်ယောက်ဒီလာ၍ရှေ့တော်၌ရက်လေမိမတ်တစ်ယောက်က"အိုရှင်ကျွန်တော်မနဲ့ဤမိမတ်ဒီတိမ်ဒီနေကြပါ၏တိမ်ဒီနေလျှင်ကျွန်တော်မသည်သားမျက်နာကိုမြင်ပါ၏" သောရဲ့လုံးမှတဖန်ဤမိမ့်မသည်တားမျက်နှာကိုမြင်ပါ၏ထိုအေ၌အဘဲအဲ့သည်မျက်မှရှိသူနှင့်ကျွန်တော်မှနှစ်ယောက်တည်းသာရှိပါ၏ဤမိမ့်မသည်ညအခါမိမိတားငယ်ကိုဖိ၍အိမ်မီသောကြောင့်တားငယ်သေးပါ၏တန်းကောင်းရ၌သူသည်ထား၍ကျွန်တော်မှအိပ်ပျော်စဉ်အခါကျွန်တော်မှတားငယ်ကိုယူ၍မိမိရင်ခွေ၌ထားပါ၏ တွင်တန်းငယ်အသေးကုံကကျွန်မဤရင်ွယ်၌ထားပါဤနာနဲ့အချိန်၌ကျွန်တော်မဒီတန်းငယ်ကိုနှုတ်တိုက်မိထသောအခါတန်းငယ်ဒီတေလေရှိပါဤတို့ရတွင်ကျွန်တော်မဒီတေသောသူငယ်ကိုစေ့စေ့ကြည့်ရှုသောအခါကျွန်တော်မဖွံ့မြင်သောတားမဟုတ်ပါဟုရှောက်ဤအခြားသောမိမကလည်းမဟုတ်ဘူးအသက်ရှင်သောသူငယ်ဒီငါတာနဲ့တေသောသူငယ်ဒီ တိဟိတံဖြစ်သည့်ဟုငင်းလေ၏အရင်မိမကလည်းထိုသောမဟုတ်သေးသောသူငယ်သည်သိသည့်အတက်ရှင်သောသူငယ်သည်ငါတားဖြစ်၏ဟုဆိုလေ၏ထိုတို့ရှိတော်၌လျှောက်ဆိုကြလျှင်ရှင်မြင်ကားမိမတယောက်ကအတက်ရှင်သောသူငယ်သည်ငါတားသေးသောသူငယ်သည်သိသည့်အတားဖြစ်၏ဟုဆိုလေတယောက်ကထိုသောမဟုတ်သိသည့်အတည်ပြီးငါတားအတက်ရှင်သည်ဟုဆိုသည်ဖြစ်၏ သာယူခဲ့ဟုမိမ့်တော်မူသည့်အတိုင်းဓာအကိုရှေ့တော်သို့ယူခဲ့ကြ၏ရှင်မင်ကလည်းအသက်ရှင်သောသူငယ်ကိုခွေ့၍ထိုမိမ့်မတို့အားတယောက်တဝက်စီပေးတော်ဟုမိမ့်တော်မူသောအသက်ရှင်သောသူငယ်ဤအမိသည်မိမိသားကိုအလွန်တနာ၍"ဩဝရှင်အသက်ရှင်သောသူငယ်ကိုမတတ်ပါနှင့်ဤမိမ့်မအားပေးတော်မူပါဟုတောင်းပန်လေ၏အချားမိမ့်မကငားမပိုင်စေနှင့်" တင်လင်းမပိုင်စီနှင့်ခွဲပါလီစီဟုဆိုကီထိုအခါရှင်မင်းကအတဲ့ရှင်သောသူငယ်ကိုမတတ်နှင့်အရင်မိမ့်မအားပေးတော့သူသည်အမိမှန်သည်ဟုမိန်တော်မူ၏ထိုတို့ရှင်မင်းစီရင်တော်မူသည့်အရာကိုဤကြေလမျိုးသားအပေါင်းတို့သည်ကြတိကြသောအခါတရားစီရင်စီခြင်းကဘုရားသခင်ပေးတော်မူသောညဏ်နှင့်ရှင်မင်းပြေဆုံးကြောင်းကိုသိမြင်၍ကိုယ်တော်ကိုကြောက်ရွံ့อยู่တည်ကြ၏ ကန်ဂျီလေအငယ်တက်မှ6ရောလမုမင်းကြီးဒီဣတရလနိုင်ငံလုံးကိုစိုးစံရည်နေတော်မူ၏မုဒော်မတ်တော်ဟုမူကားယေဘုဟိဇာဒုသားအာဇရိရှီရှာသားအေလိဟောရနိအဟိယတ်တို့သည်ဇေယ္တော်ကြီးဖြစ်၏အဟိလုတ်သားယောရှဖတ်ဒီအတွင်းဝင်ဖြစ်၏ယောဇက်သားဗေနေယတ်ဒီပိုချုပ်မင်းဖြစ်၏ စံတ so ို and and ့နှင့်အပြာတာတို့သည်ရေပရောဟိတ်ဖြစ်၏။နာသန်သားအားရိသည်ဝန်စီ၏အုပ်ဖြစ်၏။နာသန်သားစာဖို့သည်မင်းသားအရာနှင့်တိုင်ပင်မှတ်ဖြစ်၏။အဟိရှန်သည်နန်းတော်အုပ်ဖြစ်၏။အာပဒ္ဒတာအဒိုနိယန်သည်အခွန်တော်ဝန်ဖြစ်၏။ကိုနေမစကူရှောလမုန်ဒီအီထရဲလနိုင်ငံရဲ့ရက်ရက်၌ခံထားသောဝန်စီ၏တချိန်မြောက်တို့သည် เดออุตลัสีရှင်ပြေနှင့်နန်းတော်သားတို့အဖို့စားစီရကိုပြင်ဆင်ရကြ၏သူတို့အမိဟုမူကအေဖရင်တောင်ရမဟူရဤတာမာကမြူရှာလပေမြူဘဲရှိမဲ့မြူအေလုံးပေဒနံမြူမှပြေဂာဤတာစောခောမြူဟေဘာပီလုံးနှင့်တကွာအယုတ်မှုမြူမှဟေတက်ဤတာ ဒေါနီယာပြည်လုံးကိုစီရင်တော်သူရှောနမုံဤသမီးတော်တာဖဲ့နှင့်စုံဖက်တော်အဘိနဒတ်ဤတာတာနဲ့မျိုးမိကိန်တော်မျိုးနှင့်တကွာဘဲရှံမျိုးမှအာဘေလမဟောလတ်မျိုးတိုင်အောင်မကရုတ်နံမျိုးအလုံးရေစရေလမျိုးအောက်သာတနတ်မျိုးနှင့်နီးဆက်တော်ဘဲရှံမျိုးနှင့်လုံးကိုစီရင်တော်အဟီလုတ်ဤတာဘာနတ်ဂီလန်ပြည်၌မနာရှီဤတာယာဤရပိုင်တော်မျိုးများ ပရှမ်ပီအကောဘယတ်၌မြို့ယူဂျေဝါတကာချင်နှင့်ပြေ送သောမြို့ကြီး60ကိုစီရင်သောဂီလန်ပြီရာမှုမြို့မှဂေပါဤတာမဟာနေမြို့မှဤဒေါဤတာအဟိနဒတ်နာတလိခေယန်ကိုစီရင်သောသူရှောလမုံဤတမီတော်ဘာတမတ်နှင့်စုံဖက်သောအဟိမတ်အာရှာခေယန်နှင့် အလုံးမျိုးမှာဟူရှဲဤတာဘာနာဤတကာခိယိုင်မှာပါရွာဤတာရောရှဖဗေယံမီခိယိုင်မှာအေးလာဤတာရှိမိအာမောရိရှင်ပြန်ရှိဟုန်ဤနိုင်ငံဘာရှန်ရှင်ပြန်ဩဃဤနိုင်ငံဂိလပြီမှာအချသောမင်းမရှိတဘာဒီစီရင်သောဥရိဤတာခေဘဒီငင်းနေစမ259 သောကာလ၌ ಯು ဒံမျိုးနှင့်ဣတေလအမျိုးသားတို့သည်အရင်အတွက်အာဖြင့်သမုတ်တရားသေးလုံးနှင့်အမြတ်များပြ၍စားတောက်ပျုံွေးလျက်နေကြ၏ရှောလမုန်သည်လည်းမြကြီးမှဆောက်၍ဖိလိဒိပီအဂရူပီတိုင်းအောင်တိုင်းနိုင်ငံလုံးကိုအစိုးရသဖြင့်အယက်ယက်သားတို့သည်လက်ဆောင်ပဏာတို့ကိုဆက်၍ရှောလမုန်လက်ထက်ကာလပတ်လုံးမင်းမှုကိုဆောင်ရွက်ရ၏ ဏိဒိတဏိလိံဒံတော်၌ဂုံတော်ရိတ်ခာဟုမူကဂျုံမုတ်ညက်930၊မူယောမူညက်960၊စုဖြိုးအောင်ချွေးတော်930၊ကျက်စားရတဲ့က920ဆတ်တမင်းတည်းအမျိုးမျိုးကိုမဆူဘဲတိုးတရာစုဖြိုးအောင်ချွေးတော်ငှက်မျိုးဒီ၊လျှောလမုန်ဒီမြေကြီးအနောက်ဖက်တိပတံမျိုးအဆံမျိုးတိုင်အောင်ရှင်မင်းအပေါင်းတို့ကအစိုးရသဖြင့် ပဝုန်ချင်းအရတ်တို့၌စိမှုစိရေးမရှိလက်ထက်တော်ကာလပလုံးយុဒအမျိုးနှင့်ဣတရေလအမျိုးသားတို့သည်ဌံမြို့မှဆောက်၍ဗေရရှေဘမြို့တိုင်အောင်အတီးတီးမိမိစပစ်ပင်မိမိသင်မောတဖန်းပင်အောက်မှရင်ဝှက်စွာနေရကြ၏အငယ်26မှ34 သောလမုန်ဒီလေယထာတော်မြန်းနှင့်ဆိုင်သောမြင်းတင်ကုလေးတော်မြင်းစီးသူရဲ့၁၂၀၀၀ရှိ၏ဝန်စီတို့သည်လေသောလမုန်မင်းကြီးနှင့်စပွဲတော်တို့တွင်သောသူအပေါင်းတို့အဖို့တယောက်တလန်းစီစုံလင်စွာပြင်ဆင်ရကြ၏မြူရောစပားကို၎င်းမြင်းတော်မြန်းလားတော်မြားဖို့မြဲ့ချောက်ကို၎င်း အစေအတင်သည့်အတိုင်းနေရအရက်တို့ဆောင်ခဲ့ရကြ၏ဗျာဒခင်သည်များစွာသောဉာဏ်ပညာကို၎င်းတမုတ်တရားတဲလုံးနှင့်အမြကျဲဝန်းသောနှလုံးကို၎င်းပေးတော်မူသည်ဖြစ်၍ဉာဏ်တော်သည်အရှိကြည်သာဉာဏ်နှင့်အဂရုကြည်သာဉာဏ်ကိုလွန်ကဲ၏ျောလမုန်သည်အေးစီရဟိတ်အမျိုးအေတံမဟောလတဟေမခနကောလာ တာရဒအဆရှိတ <fresh> e <may> e sì, <may> e ော်လူအပေါင်းတို့ထက်တာရွေပညာရှိသဖြင့်ခတ်သိန်းတို့တိုင်းနိုင်ငံအရရတ်၌ကြောစောလီရှင်တော်မူသောတုတ်တန်စကား၃၀၀နှင့်တီချင်း၁၀၀၅ခုရှိဤလေပနုံအာဇစ်ပင်မှဆွ၍အူယောနာမပောက်တတ်သောခေါုတ်တုတ်ပင်တိုင်အောင်ငွဲ့ဆူ၏ตาမျိုးငှက်မျိုးပိုးကောင်မျိုးငါးမျိုးတို့၏အကြောင်းကိုလည်းငွဲ့ဆူ၏ ရှောလမုန်၏ပညာတွင်ကိုကြသောရှင်ပြန်အမျိုးမျိုးစေလွတ်သောသူတို့သည်ပညာစကားတို့ကိုနာထောင်ခြင်းမှလာကြ၏အခန်းကြီး9အငယ်16ရှောလမုန်ကိုကမိတော်အရာ၌ဘိသိက်ပေးကြသောသူတို့မူငကြီးဟီရန်ဒီချခြင်းဒါဝိနှင့်အစင်မိတ်ဆွေဖွဲ့သောသူဖြစ်၍မိမိကျွန်တို့ကိုစေလွတ်လေ၏ japan shalomdi le hiran than thu selo le nga a pha dawi di ayayat nai sit tai ya daw chang dawra phya di yan du do ko a pha che pwa daw au do nait cha daw mmummi tai ang mimi phya thakin dawra phya yi namar o apho ain do ko ma di ma sau ya hku min chi ti yakku mu ga nga yi phya thakin dawra phya di အယယဟိငြိဝုမီအကြောင်းစီရင်တော်မူသည်ဖြင့်ရံဘက်ပြုတော်သူစီတသောသူမရှိသည့်ဖြစ်၍သ ార ရဘုရားကငါအဖတဝိအားတင့်ကိုစားတည်ဤရာဇပလင်ပေါ်မှာငါတင်တော်တည်ဤသားသည်ငါနာမအဖို့အင်ကိုတီဆောက်ရမည်ဟုမိန့်တော်မူသည့်အတိုင်းငါဤဘုရားသခင်သ ార ရဘုရား၏နာမတော်အဖို့ ရင်တို့ကိုတိဆောက်မည်ဟုငါအကြံရှိ၏။မင်းကြီးဤကျွန်တို့သည်ငါ့ဖိုးလီဘရွန်တောင်ပေါ်မှအာဇစ်ပင်တို့ကိုခုတ်လဲစေခြင်းဟာစီရင်ပါ။ငါကျွန်တို့သည်မင်းကြီးကျွန်တို့နှင့်ဝိုင်း၍လောက်ကံ့ကြလိမ့်မည်။မင်းကြီးစီရင်သည့်အတိုင်းမင်းကြီးဤကျွန်တို့အားအခခကိုပေးပါမည်။စည်းလုံးအမျိုးသားတို့သည်တိတ်ခုတ်တတ်သကဲ့သို့ငါတို့တွင်အပေသူမျှမခုတ်တတ်သူကို မင်းကြီးတည်တည်ဟုမှားလိုက်လေ၏အငယ်ခုနှစ်မှဆက်နှင့်ရှောလမုန်၏ဇ가ကိုဟီရမ်မင်းကြီးကြားလျှင်အလွန်ဝမ်းမြောက်၍ထိုလူမျိုးကြီးကိုအစိုးရသောတားကိုဒါဝိဒ်အားပေးတော်မူသောထာရတ်ဖျားသည်ယင်းမင်္ဂလာရှိတော်မူစေတည်းဟုဆိုလျေမင်းကြီးမှားလိုက်သောအမှုကိုငားဆင်ခြင်းပြီအာဇက်တန် ချင်းယူတက်သာလူတမျှကိုပေးပါမည်။ငါကျွန်တို့သည်လေပနုံတောင်မှပင်လေတို့ချပြည်လင်။ပေါင်းလုတ်၍မင်းကြီးစီရင်သောအရက်တို့ပင်လေလန်းဖြစ်ဆောင်ခဲ့၍သူအရက်၌အတ်ဖြင့်မင်းကြီးခံယူရမည်။မင်းကြီးသည်လေငါဤနန်းတော်သာဆားဆရာရိတ်ခါကိုပေး၍ငါအလိုကိုလည်းပြည့်စုံစေရမည်ဟုရှောလမုန်ထံတို့လူကိုစေလွှတ်၍ပြန်ပြော၏။ သောဒ်ဟီရန်ဒီရှောလမုန်အလို့ရှိသမျှသောအာဇိတတာတိယုတတာကိုပေးပြီးရှောလမုန်ဒီလေဟီရန်ဤနန်းတော်သားများစားစီရဖို့တစ်နှစ်တစ်နှစ်ရင်းဂျုံဆန်900တောင်းစစ်ပြီးသော420ကိုပေးပြီးသာရပြသည်လေဂရည်တော်ရှိသည့်အတိုင်းရှောလမုန်အာပညာကိုပေးတော်မူ၏ဟီရန်မင်းနှင့်ရှောလမုန်မင်းနှစ်ပါးတို့သည်စစ်တိုက်ချင်းမရှိ မိတ်သဟာယဖွေးကြ၏အငယ်33မှ36ရှောလမုမင်းကြီးသည်လေ3လလူအပေါင်းတို့တွင်လူ300ဒို့ကိုခွဲခန့်၍အလှဲ့အလှဲ့တလနှင့်1000စီလေမနုံတောင်တို့ဆေလွတ်သည်ဖြင့်ထိုလူတို့သည်လေမနုံတောင်ပေါ်မှတလကိုနေရာအရတ်၌နှလန့်နေရာကြ၏ထိုလူတို့ကိုအဒိုနိယံအုပ်ယ၏ တန်ယေတောတုကနပန်တောင်ယိုးပေါ်မှာတိတ်ခုတ်တော်သူ7000တုကိုလေစေခိုင်းတော်မူ၍အုတ်ချုပ်တော်မင်းအရာရှိမှတပါလှုပ်ဆောင်တော်သူတို့ကိုစီးရင်တော်သူ3300ရှိ၏။ရှင်မြီဤအမိန်တော်တိုင်အင်းတော်တိုက်မြှတ်ဖို့ကြီးတော်เจ้าအဖိုးထိုက်တော်เจ้าစစ်ပြီးတော်เจ้าတို့ကိုဆောင်ခဲ့ကြ၏။ထိုတို့လျှွန်မူမိဤလက်တမာတို့နှင့်ဟီရမင်းဤလက်တမာတို့သည် ကေ वला အမျိုးသားတို့နှင့်တကွာအင်တော်ကိုတိဆောက်เสียဖို့တက်သားများကြောက်များတို့ကိုပြင်ဆင်ကြ၏အကန့်ကြီး6ငွေ173ဤဒေလာအမျိုးသားတို့သည်အဂုတူပြီမှဖြတ်သောတက်ကြီး480ပြည့်ရှောလမုံမင်းနန်းစံ၄နှစ်ဇီးဖ်အမည်ရှိသောဒုတိယလတွင်ဒါရဝတ်ဖျားဤအင်တော်ကိုတိဆတ်ပြုတော်မူ၏ ထိုအိန္ဒိုအလျားသည်အတောင်60အနံအတောင်20အမြင့်အတောင်30ရှိ၏အိန္ဒိုဥသည်လေအိန္ဒိုအနံနှင့်ညီ၍အလျားအတောင်20အနံဆယ်တောင်ရှိ၏အိန္ဒိုလင်းစီရပုကျင်းတော်ဗရင့်ဘုတ်တို့ကိုလှုပ်လေ၏အိန္ဒိုပြင်ချင်နှင့်ဗျာဒိတ်ဌာနတော်ပြင်ချင်ပတ်လေ၌အခန်းတို့ကိုလည်းလှုပ်လေ၏အောက်ခန်းသည်အနံ9တောင် အလေးကံအနန်၆တောင်အထက်ကံအနန်၇တောင်ရှိဤအကြောင်းမူကားအခမ်းတို့သည်အိန္ဒိုထီယံကိုတဲသို့မဝင်ထီယံဆုတ်လျက်ဆုတ်လျက်တဲ့ဤထိုအိန္ဒိုကူတီလို့တော့ခံထိုအရက်တို့မဆောင်ခဲ့မီစစ်ပြီးသောကြောက်တို့ပြင်သာတီလို့တော့ကြောင့်တန်တူပစိန်တန်တဆာနှင့်လို့တော့အတန်မမီရအောက်အခမ်းတဲသို့ဝင်သောတက္ကဝသည် အိန္ဒိုလေယာပင်မှရှိ၏လိန်သောလှေကားဖြင့်အလဲအခန်းတို့၎င်းအလဲအခန်းမှအထက်အခန်းတို့၎င်းတည်ရ၏အိန္ဒိုကူတီပြီးမှထုံမြန်တိုင်များကူအားဇစ်ပင်ပြားနှင့်ဖုံးအုပ်လိ၏ထိုရန်အခန်းတို့သည်လည်းအမြင့်ငါးထောင်စီရှိ၏အာဇစ်ကျမတို့သည်အိန္ဒိုကူမှီရဲရှိကြ၏ဒါဝလာပြိုင်နုတ်ပတ်တော်သည်ရှောလမွန်တို့ရောက်လာディガン ယခုတိဆ like ောက်သောအိန္ဒြာမှာတင်းဒီငါတွင်တင်သောလမ်းတို့လိုက်လျင်ငါစီရင်ချက်အတိုင်းစီရင်၍ငါပညတ်ပြများတို့ကိုစောင့်ရှောက်လျင်တင်းဤဖဒါဝိအာငါကတိထားသည့်အတိုင်းတင်၌ငါပြုမီငါဤလူဣဒရေလာအမျိုးကိုငါမစွန့်တူတို့အလယ်၌နေမီဟုမိန်တော်မူ၏အငယ်၁၄မှ၁၈ သူတို့ရှောလမုန်ဒီအိန္ဒိုကိုတရွေ့ပြီးလေပြီ။ကျမ်းမာဒီအမိုးတိုင်အောင်အတွင်းချံကိုအာရစ်ပြင်ပန်းနှင့်ဖုံးအုပ်၍ကျမ်းကိုလည်းဒူးချသောသီယူးပြင်ပန်းဖြင့်ပြီးစီ၏။အလွန်သင်ရှင်းရဌာနဗျာဒိတ်ဌာနတို့အဖို့အလျာအနံအတုံး20စီကျဲသောအိန္ဒိုတပိုင်းကိုအခန်းကာ၍ကျမ်းနှင့်ချံကိုအာရစ်ပြင်ပန်းဖြင့်ပြီးစီ၏။ သူအကင်းရှိမှတီသောဗိမှန်တော်အလျားသည်အတောင်၄၀ရှိဤအင်းတော်အတွင်း၌အာဇစ်ပြည်ပြားတို့သည်ဘူဒီအပြောက်ပန်းပွင့်အပြောက်နှင့်ပြေဆုံးကြဤကြောက်မပေါ်စီခြင်းဟာအာဇစ်တာနှင့်ဖုံးအုပ်ရဲ့ရှိဤအင်္ဂစကူမ38ထိုတို့ထရပ္ပြာယိဗြေညင်တိတ္တာတို့ကိုတင်ထားယံအင်းတော်အတွင်း၌ ရရိတ်ဌနာတော်ကိုပြင်ဆင်လေ၏ဗျာရိတ်ဌနာတော်အခန်းဒီအလျားအတောင်၂၀အနံအတောင်၂၀အမြင့်အတောင်၂၀ရှိ၏ထိုအခန်းကို၎င်းအာရစ်တားနှင့်လှုပ်တော်ရစ်ပလင်ကို၎င်းရွှေစင်နှင့်မုံးမှန်လေ၏ထိုတို့အိမ်တော်အတွင်းကိုရွှေစင်နှင့်မုံးမှန်ပြီမှဗျာရိတ်ဌနာတော်ရှေ့မှရွှေချိုးဖြင့် အကွေအကားကိုဆွဲထား၍ရွှေနှင့်မိုးမှန်လိဣအိန္ဒြေတိန်လုံးကို၎င်းဗျာဒိတ်ဌနာတော်နာမရှိသောရစ်ပလင်ကို၎င်းရွှေနှင့်အကုံအစင်မိုးမှန်လိဣဗျာဒိတ်ဌနာတော်ထဲမှာအမြင့်ဆယ်တောင်ရှိသောခေရုဘိနှစ်ပါးကိုတန်လွင်သားနှင့်လှုပ်လိဣခေရုဘိအတောင်တို့သည်တစ်ဖက်တစ်ချက်အလျား9000ဆီရှိပြီအတောင်ပြားတစ်ခုမှတစ်ခုတိုင်အောင်ဆယ်တောင်ရှိ၏ အမည်စေရောင်ရှိသည့်ဖြစ်၍ခေရုဘိန်နှစ်ပါးသည်အလုံးအကျပမာဏတူထိုခေရုဘိန်တို့ကိုအတွင်းအင်္ဒေါ်တဲမှတင်ထားသဖြင့်ခေရုဘိန်အတောင်တို့သည်ပြန့်လျက်အတောင်ဖျားတစ်ဖက်တစ်ချက်၌တိယန်ကိုမှီလျက်အလဲမအတောင်ဖျားတစ်ခုနှင့်တစ်ခုထိလျက်ရှိကြ၏ခေရုဘိန်တို့ကိုလည်းရွှေနှင့်မွန်းမှန်လျီအင်္ဒေါ်ထျန်အတွင်းဘက်နှင့်ပြင်ပ၌ထူသောခေရုဘိန်အယု့နှင့် အပွင့်ပွင့်သောဆံပင်တွင်အယုတ်များရှိကြ၏အင်းတို့အတွင်းချမ်းနှင့်ပြင်ချမ်းကိုလည်းရွှေနှင့်မွန်းမှန်လေ၏ဗျာရိတ်ဌာနတော်တွင်ဝင့်ဝါမှုတန်လွင်တားဒကရွဲ့နှစ်ရွက်ကိုလှုပ်၍ဒကထုပ်နှင့်ဒကတိုင်တို့သည်ထင်းယံငါးဆုတဆုကိုစားကြ၏တန်လွင်တားဒကရွဲ့တို့၌ခေရုဘင်အုပ် အပိမ္ပိန္ဒောစုံပလွန်ပင်အယုကျများကိုထုလု၍တကရွဲ့နှင့်ခေရုဘိန်အယုစုံပလွန်ပင်အယုတို့ကိုရွှင်နှင့်မိုးမှန်လေ၏ထိုသူအိန္ဒောပြင်ထန်လေးစုတစုကျဲသောဝင်းဝတ်ပူတန်လျင်တကတိုင်တို့ကို၎င်းတကရွဲ့တရွဲ့နှင့်ပတ်တာနှခုစီဖြင့်လဲတက်သောသင်းယူသားတကရွဲ့နှစ်ရွဲ့တို့ကို၎င်းလှုပ်လေ၏ တကယ်၍၌ကေရူဘင်အယုတ်နှင့်အပွင့်ပွင့်သောဆွန်ပလွန်ပင်အယုတ်များကိုထုလို့၍အပြောက်ကိုရွှေနှင့်မိုးမှန်လေ၏အတွင်တတိုင်းကိုလည်းဆင်သောကြောက်တန်း၃ဆင့်အာဇစ်တာတန်း၃ဆင့်နှင့်အထက်ထည်လေ၏နန်းဆန်၄နှင့်ဇီးဖလက်တွင်သာဝရဖျားကြီးအင်ဒိုတိုက်မြစ်ကိုခြွေ၍နန်းဆန်၇နှင့်ဘူလန်အမည်ရှိသောအာထမလတွင်အင်ဒိုအခန်းကြီးအခန်းငယ်တို့နှင့် ဆိုင်ဒမ िय ရဂုလက်ဆက်ပတ်၍ခုနှစ်ပတ်လုံးဣန္ဒဂုတိဆောက်တည်းအကညီခနေအငယ်၁7ဆနှစ်တဖန်ရှောလမုံဒီ33နှစ်ပတ်လုံးနန္ဒဂုတိဆောက်၍လက်ဆက်ပတ်လေ၏နန္ဒဂုလေမုံတော်တက်သားဖြင့်ဆောက်၍အလျံအတောင်တရား အနအတောင်90အမြင့်အတောင်30ရှိဤအာရစ်တန်၄စင်အာရစ်ကျမမြန်နှင့်ဆောက်ဤတိုင်၃လျှင်55တိုင်စီရှိ၍တိုင်ပေါင်း60အပေါ်မှာအချင်းတို့ကိုတင်လေအာရစ်ပြင်ပန်းနှင့်မိုးလေဤအလေးဝင်ဆရာပရင်းပောက်၃တန်းစီအစင်းစင်းမျက်နှင်းစိုင်လျက်တပတ်တစ်ချောင်း၌ရှိကြဤတကပောက်ရှိသည်မြတ်တကတိုင်ရှိသည်မြတ်တို့သည်သူရန်၄တောက်ဖြစ်ကြဤ အမိများထုတ်ကြီးများနှင့်ပြည့်စုံ၍အလျံအတောင်90အနံအတောင်30ရှိသောခဏာပြင်ကိုလှုပ်လေဤတရားစီရင်ရာခဏာပြင်ဒီခုတော့တရားပလင်တီးယားခဏာပြင်ကိုလှုပ်၍ကြမ်းတစ်ဖက်မှတစ်ဖက်တိုင်အောင်အာရစ်ပြင်ပားတို့နှင့်မိုးလေဤနန်းတော်နှင့်ဆိုင်သောထိုခဏာပြင်သံဆောင်ဆက်ချားမှတတိုင်းလည်းရှိဤရှောနမုံစုံဖက်တော် ပါရောပြင်ဤတမိနန်းဆံကိုလဲတရားစီရင်ရာကနာပြင်နှင့်တူအောင်စောက်လိဤတတိုင်းကြီးပြင်ပက်တိုင်အောင်လကောင်းအမြင့်မှဆ ாய் ၍ထိတ်တိုင်အောင်လကောင်းကြောက်စ်ပမာဏနှင့်အညီနှစ်ဖက်စလုံးလွှတ်နှင့်တိုက်တော်ကြောက်ထူဆန်းတော်ကြောက်တို့ပြင်ပြီးကြ၏အမြင့်ဒီလဲအလျာ၈တောင်၁၀တောင်ရှိသောကြောက်ထူဆန်းတော်ကြောက်ကြီးတို့ပြင်ပြီး၏အမြင့်ပမာဏလဲ သောစစ်ပမာဏနှင့်အညီလို့တော့ကြောက်သူသံတော်ကြောင်းနေအာရစ်တတန်းရှိဤတတိုင်းကြီးသည်စစ်တော့ကြောက်တုံးတန်းအာရစ်တကြီးတတန်းဖြစ်ပြီးဤဗိမှန်တော်အတွင်တတိုင်းနန်းတော်ခနာဖြစ်တတိုင်းတို့သည်ထိုးတူပြီးကြဤအငယ်73မှ22ရှောလမုန်ဒီလဲလူကိုဆီလွတ်၍တူရူမြို့မှဟီရန်ကိုခေါ်လေဤသူဟီရန်က နာတလီအမျိုးမုတ်ဆိုးမှတန်းဖြစ်၏သူ၏အဖကတူရူအမျိုးသားပဒဲသမားဖြစ်၏တားဒီလဲခြေဝါအလုတ်ခတ်သိန်းကိုလှုပ်တတ်သောဉာဏ်ပညာနှင့်ပြည့်စုံသည့်ဖြင့်ရှောနမုမင်းကြီးထံသို့လာ၍အလုတ်ရှိတတ်မြတ်ကိုပြီးစီးစေ၏ထိုသူသည်အမြင့်38တောင်လုံးပတ်102တောင်ရှိသောခြေဝါတိုင်နှစ်တိုင်ကိုတွန်းလေ၏တိုင်ပေါ်မှတင်ဆင်မှု အမြင်အရရှိသောခြေဝါတိုင်ထိတ်နှခုကိုလေတွုံးလေကြီးဝါကွန်ရွက်နဲ့ခြေဝါကျိုးတို့ကိုလေလှုပ်၍တိုင်တိုင်လင်းကွန်ရက်ခုနှစ်ခုစီဖြင့်တိုင်ထိတ်အပေါ်မှဖုံးလွှမ်းလေကြီးဝါတလဲသည်တို့ကိုလေလှုပ်၍တိုင်ထိတ်ကွန်ရွက်အပေါ်မှထိတ်တခုလင်းတလဲသည်နှစ်တန်းစီဖြင့်တစားဆင်းလေဤကနားပြင်ထဲမှစိုက်ထားသောထိုးတိုင်ထိတ်တို့သည် ကြဝင်းနှင့်ပုံတွင်ဝေးအချင်း၄ထောင်ရှိဤတိုင်တေနကူရိုဒီကိုရည့်နှင့်နီးဆက်သောထူပိကာအပေါ်မှတင်ဒီလေတိုင်ထိတ်တစ်ခုနှင့်တလဲသည့်နှစ်တန်းစီနှင့်အလုံးညံစီရှိကြ၏ထိုတိုင်တို့ကိုဗိမံတော်ကနာပြင်တဲမှစိုက်ထား၍လက်ယာတိုင်ကိုရာခိန်လက်ဝဲတိုင်ကိုဘောဆံမြီဖြင့်မှဲ့လေ၏တိုင်ထိတ်အပေါ်မှကြဝင်းအပြောက်ရှိသည့်ဖြစ်ွေ တန်တို့သည်စေဆောင <laughs> ်ကြ၏။ဘငဲ့နဆဲ့သုံးမှ36အချင်းဆယ်ရောင်အဝန်တောင်30အဆောက်ငန်းရောင်ရှိသောကြီးဝရေကန်ကိုလည်းလုပ်လေ၏။ရေကန်အနပတ်အောင်ပလက်လိုက်အတောင်တောင်လင်းဘူဒီဆယ်လုံးစီဆစ်အောင်ဘူဒီနှစ်ပတ်ကိုရေကန်နဲ့တစက်စီတုံးလေ၏။ထိုရေကန်သည်နှွား32ခုအပေါ်မှာတည်လျက် ရှိ၏နှွားတို့ဒီအတွင်းတို့နောက်ခံ၍အရှိအနောက်တောင်မြောက်အရက်၄မျက်နှာတို့တမျက်နာလျင်၃ခုစီမျက်နှာပြကြ၏ရေကံဒီဒုလက်တဝါရှိ၏အပေါ်အနာပလယ်ဖလားအနာပလ္လကေဒုဂျာဘွင့်အပြောက်နှင့်ပြေစုံ၏ရေပတ်၂00ဝင်း၏တဖန်အလျား၄တောင်အနံ၄တောင်အမြင့်၃တောင် ပမာဏရှိသောကြီးဝါခုံ30ကိုလှုပ်လေ၏ထိုခုံပုံသဏ္ဍာန်မှုမူကားခုံပလက်နှင့်အနာယက်အစင်းစင်းရှိသောအနာယက်ချာမချင်းသေးနွားခေရုဘိအပြောက်ရှိ၏အနာယက်အပေါ်မှာခုံတစ်ခုတင်လေရှိ၏ချင်းသေးနှင့်နွားအောက်၌လည်းအပြောက်မျိုးရှိ၏ခုံတစ်ခု၌ကြီးဝါလှေပီလီခုစီ ကေဝဝิญယုနှင့်တကားရှိဤအင်းဒုံတင်စီရပခုံလေးတော့၌ပခုံးတို့ကိုခုံနှင့်တစ်စက်တီတွုံးလေဤအင်းဒုံဝါ၌ပါတော့အကွက်တီအကျဲတတုံရှိဤအဝတီဝန်ရွေအချင်းတတုံတွာရှိဤစတူရန်လေးတော့၌အပြောက်နှင့်ပြည့်စုံဤဘီးလေးခုတို့သည်ခုံမျက်နှာအောက်မှနေရကြလေဝิญယုတို့သည်ခုံနှင့်ဆက်လျက်ဘီးအမြင့်တထောင့်တွာရှိဤ ဘီးပုံကယထာဘိနှင့်တူ၏ဝิญယူဝิญယူအိမ်အကန့်အကွ့မြာကိုတွန်းလေ၏ခုံလေးတောင်း၌တသတိတွန်းသောပခုံးလေးခုရှိသည်ဖြင့်ထိုပခုံးပေါ်မှလုံးပတ်တထွာရှိသောခွင်းကိုတက်၍ခုံပေါ်မှအနာရင့်နှင့် gain เซียများတို့ကိုခုံနှင့်တသတိတွန်းလေ၏ gain เซียမျက်နှာနှင့်ခုံမျက်နှာပြင်၌ခေရုဘိရှင်တိ ဆုံးဘလုံးပင်အဆရှိသောအပြောက်မျိုးအတိအတီထင်ပေါ်လျက်ရှိဤထိုတို့ပုံတရံအလုံးရက်တူအောင်အင်းဒုံတန်ရခုံ30ကိုတွုံး၍ပြီးလေ၏အဝန်းလေးတောင်ကျဲ့၍ရေပတ်40ဝန်းနိုင်သောခြေဝါအင်းဒုံ30ကိုလည်းလှုပ်၍ခုံတစ်ခုပေါ်မှအင်းဒုံတလုံးစီတင်ထားလေ၏အင်းတော်လက်ရပက်၌ခုံ5ခုလက်ဝဲဘက်၌9ခုကိုထား၍ ရေကန်ကိုအင်တော်လက်ရပက်အရှိတုံတောက်၌နေရာချည်အငယ်50မှ58ခုဟီရန်ဒီအိုးများရေမှုန့်များအင်တုံငယ်များကိုလည်းလှုပ်သည်ဖြင့်ရှောလမုမင်းကြီးအဖို့ဒါရတ်ပြားဤအင်တော်၌လက်ဆက်တတ်သောအရာများဟုမူကတိုင်နဲ့တိုင်တိုင်ထိတ်အထွတ်တစ်ခုတိုင်ထိတ်အထုကိုပုံလွှမ်းเสียကွန်ရွဲ့နှစ်ရွယ် ဖုန်နှွှဲစီရကွန်ရွတ်တရွတ်ဖို့တလဲသည်နှစ်တန်းစီတလဲသည်ပေါင်း၄၀၀ခုံ၁၀ခုခုံပေါ်မှာတင်ထားသောအင်းဒုံ၁၀လုံးရေကန်တကန်ရေကန်ကိုထောက်သောနွား၃၁ခုအိုမြင်းကြီးမှုညာအင်းဒုံငယ်များတီရှောလမုမင်းကြီးအဖို့ဟီရန်လို့တပြံ့သောထာရတ်ဘုရား၏အင်းဒုံဒဇာတို့သည်ပြောင်ပြောင်တောက်သောခြေဝါဖြင့်ပြီးကြဟိယော်ဒန်ချိုင်း တကူမျိုးနှင့်ဇာတန်မျိုးဆက် जा တွင်တရွတ်လုเสียကောင်သောမြေ၌ရှင်မင်းသွန်လေ၏ထိုတဇာတို့သည်အလွန်များသောကြောင့်ရောလမှုန်ဒီမချိန်ပဲတွန်းထန်း၏ခြေဝတ်အချင်းကိုအဘဲတူမျှမတည်အငယ်58မှ97 ရှင်မုံဒီလေသာရပြားကြီးအင်တော်နဲ့ဆိုင်သမြတော်ဒဇာမြတိဟုသောရွှေရစ်ပလင်ရှေတော်မှုတင်စီယာရွှေစပွဲဗျာတိဌနာတော်ရှိလက်ရပင်း၌ရွှေစင်မီကု၅ခုလက်ဝဲပင်း၌၅ခုရွှေပန်းပွင့်ရွှေမီွယ်မီးကန်တဆာရွှေစင်ဖြစ်ပြီးသောခွက်များမီးညှက်လင်ပန်းဆုံပြာခန့်စီယာဦးမြား လုံတန်ရှင်းရဌာနာသို့အတွင်ခန်းတကားနှင့်လေမှန်တော်ပျံခန်းတကားဆွဲထားသောရေပတ်တံများတို့ကိုလုတ်လိုက်၏ထိုတို့လျှောမှုမြင့်ကြည့်တီသာရပြားဤအိမ်တော်ဖို့ပြုတ်လုတ်စည်းနှက်အလုံးဆောင်တို့ကိုလက်ဆက်ပတ်ပြီးမှခင်ကြီးတော်ဒဝိတ်လူတော်ရေငွေတစာများကိုဆောင်ခဲ့၍သာရပြားဤအိမ်တော်ဘန္ဒဆုတဲမှတွင်ထားလိမ့်၏ ကာကြီးရှေအငယ်တက်မှတ်6ထိုအခါသာဝရဖြာဤပရိဉ္စင်တိတ္တတော်ကိုဇိအုံမီသောဒါဝိညုမဆောင်ခဲ့လိုသောဟံရှောလမုန်ဒီဣတရလအမျိုးအသက်ကြီးသူအပေါင်းတို့နှင့်ဣတရလအဆွေအမျိုးအတီးတီးကိုအုပ်သောခေါင်းမင်းအပေါင်းတို့ကိုယေရုရှလင်မြို့ရှင်မြင်းထံသို့ခေါ်တော်မူသည့်အတိုင်ဣဗရလလူအပေါင်းတို့သည်အေးတနေအမိရှိသောပတ္တမလ၌ လုသောပွဲအတွင်တွင်ရှောလမှုမင်းကြီးထံသို့ဆွေရောက်လာကြ၏ဣသရေလအမျိုးတွင်အသက်ကြီးသူအပေါင်းတို့သည်လာ၍ယေဘရောဟိတ်တို့သည်လည်းသာရဖြား၏တေတတော်ကိုထမ်းလျက်ပရိသက်စည်းဝေးရာတဲတော်တဲတော်နှင့်ဆိုင်၍တန်ရှင်သောဒဇံအလုံးဆောင်တို့ကိုယေဘရောဟိတ်များနှင့်လေဝိသားများတို့သည်ဆောင်ခဲ့ကြ၏ရှောလမှုမင်းကြီးမှဆ၍စည်းဝေးသောဣသရေလပရိသက်အပေါင်းတို့သည် မကြီးအတွက်၌အတိုင်းမသိများစွာသောတိုးနွားတို့ကိုတိတ္တာတော်ရှေ့မှရစ်ပူသောကြ၏ရစ်ပရောဟိတ်တို့သည်လည်းဘုရားရှိခိုးပရိဟဉ္ဇင်းတိတ္တာတော်ကိုအင်းတော်အတွင်းတို့တွင်၍အလွန်တန်ရှင်းရာဌာနဒီဟုသောဗျာဒိတ်ဌာနတော်တည်းမှာခေရုဗိင္အတောင်တို့အောင်သူနေရာ၌ထားကြ၏ခေရုဗိင္တို့သည်မိမိအတောင်နှစ်ဖက်ကိုတိတ္တာတော်နေရာအပေါ်မှဖြန့်၍ တဒါရောနှင့်တံပိုးတို့ကိုလွှမ်းမိုးလျက်ရှိကြ၏တံပိုးတို့ကိုဆွေးသားသဖြင့်တံပိုးဖျားတို့သည်ပြင်ခန်း၌မထင်တန်ရှင်းရဌာနဗျာရိတ်ဌာနတို့၌တာထင်၍ယနေ့တိုင်အောင်ရှိကြ၏ဣဒ ్ర ေလံအမျိုးသားတို့သည်အေဂုတ်တုပြမထွေ၍ဒါရုပဖျားသည်သူတို့နှင့်ပြိညာင်ဖွဲ့တော်မူသောအခါမောရှိသည်ဟောရအရတ်၌ရှိစဉ်တွင်ထန်းသောကြောက်ပြားနပြတ်တပါ တတတော့တဲ့၌အဘယ်အရာမျှမရှိအငြင်းတစမနစနေတဲ့ရပရောဟိတိုဒီပန်ရှင်းရဌာနတဲကထွက်ကြတော့အခါသာရပြည့်အိန္ဒိုဒီမိုးတိန်နှင့်ပြည်ဤထို့သောသာရပြည့်အိန္ဒိုဒီဘုံတော်နှင့်ပြည်လေမိုးတိန်တော်ကြောင့်ရပရောဟိတိုဒီအမှုတော်ကိုဆောင်ရွက်လျက်ရပ်၍မနေနိုင်ချေ ရှောလဘုံကလေဒါရတ်ဖျားသည်ထူထတ်သောမောင်မိုက်แท้မှနေတော်မူသည်ဟုစကားတော်ရှိ၏အကယ်စင်စက်ကိုရချင်းကိုတော်မူရာအင်အစင်းမြဲနေတော်မူရာဌာနတော်ကိုအကျွန်ုပ်တိဆောက်ပါပြီဟုဝတ်ဆို၏တပန်ရှင်မြင်းသည်လက်ကြည့်၍ဤဒေလာမျိုးပြိတ္တအပေါင်းကိုကောင်းချီးပေးတော်မူ၏ ဤဣတရလမြို့ပရိသက်အပေါင်းတို့သည်မတ်တတ်နေကြဤရှင်မြေကလည်းသရရဖြာဤဗျာဒိတ်တော်စကားဟူမူကာငါဤလူဣတရလအမျိုးသားတို့ကိုအေဂဒုပြမနှုတ်ဆောင်သောနေခတ်ဆွ၍ငါနာမတ္တယာအင်ကိုစောက်စီခြင်းဟာဣတရလခရိုင်များတို့တွင်မြို့သုံးတစ်မြို့ကိုငံမရွေးသေးတော်လဲငါဤလူဣတရလအမျိုးသားတို့ကိုအုပ်ဆိုးစီခြင်းဟာဒါဝိ့ကိုငာရွေးပြီးဟု ငါခမည်းတေ si ာ်ဒါဝိအားဗျာဒိတော်ရှိသည့်အတိုင်းပြုတော်မူသောဣဂရလမျိုး၏ဖျံသခင်သာရဗျာဒီမိင်္ဂလာရှိတော်မူစေသတည်းဣဂရလမျိုး၏ဖျံသခင်သာရဗျာဤနာမတော်အဖို့အင်တော်ကိုတည်ဆောက်ခြင်းဟံငါခမည်းတော်ဒါဝိတ္တီအကြံရှိတော်ခါသာရဗျာကပင်ဒီငါနာမအဖို့အင်တော်တည်ဆောက်ခြင်းဟံအကြံရှိသောကြောင့်ကောင်းသောအမှုကိုပြုပြီ တိ多多ုးတော်လေတင်းဒီအင်တော်ကိုမဆောက်ရတင်းဤတားရင်ဒီငါနာမဖို့အင်တော်ကိုဆောက်ရမည်ဟုငါခင်ကြီးတော်ဓဝိအားမိန်တော်မူ၏သာဝရဖျားဒီအမိန်တော်ရှိသည့်အတန်းပြုတော်မူသည်။ဖြင့်ငါဒီငါခင်ကြီးတော်ဓဝိဤအရေးအရာကိုခံရ၍သာဝရဖျားဂတိတော်ရှိသည့်အတန်းဤဒေလာနိုင်ငံဤယာစပလင်ပေါ်မှထိုင်လေဤဒေလာအမျိုးဤဖျားခင်သာဝရဖျားဤနာမတော်အဖို့ အိန္ဒိုကိုတီဆောက်လေပြီငါတို့ဘူပေမြာကိုအဂရိပြီမှသရရပြားနှုတ်ဆောင်သောခါသူတို့နှင့်ဖွဲ့တော်မူသောဗရိညင်ကျောက်စာပါသောတေတ္တာတော်ထာယာအရက်ကိုထိုအိန္ဒို၌လှုပ်လေပြီဟုမှတ်ဆို၏အငင်းစက်နှစ်မှ30တဖန်ရှောလမုန်ဒီသရရပြား၏ရစ်ပလီရှိဣဒရေလမျိုးပရိဒတ်အပေါင်းတို့အလယ်မှနေ၍ လေဝါတို့ကိုကောင်းရင်တို့ပြန်လေ။ ఓ ဤဒေရမျိုးဤဗျာသခင်သာဝရဗျာအထက်ကောင်းရင်ပုံနှင့်အဝိရမြကြီးပေါ်မှာကိုရောနှင့်တူသောဖျားတဆူမြတ်မရှိပါ။ရှေ့တော်၌စေင်နုံအကျွမ်းမဲ့ကျင့်သောကိုရိုဤကြုံတို့အဖို့ပရိဉ္ဇင်းတရားနှင့်ကွဏတရားကိုဆောင်းလျှောက်တော်မူပြီးအကျွန်ုပ်အဖဒဝေဤထားတော်မူသောဂရိတတော်ကိုမဖြင့်မိန်တော်မူသည့်တိုင်ယနေ့ပြုတ်တော်မူပြီး โอဣตรလမြို့၏ဘုရားသခင်ထာဝရဖျာကိုရောကတင်းဒီငါရှေမှာကျင့်တဲ့ကဲ့သို့တင်းဤတာမီတို့ဒီငါရှေမှာကျင့်လိုသောငါမိမိတို့တွားရလမ်းကိုတတိပြုလျင်ငမ်းမြမဟုတ်နိုင်ဣตรလနိုင်ငံဤယာစပြင်ပေါ်မှာထိုင်ရသောတင်းဤအမျိုးမင်းယုမပြတ်ရဟုကိုရောဂျုံအချေနုအဖဒါဝိ၌ထားတော်မူသောဂတိတော်ကိုယခုဆောင်းတော်မူပါ ఓ ဣตรလမြို့၏ဘုရားသခင်ထာဝရဖျာ ကြောချုံအကျွန်ုပ်အဖဒါဝိအမိန်တော်မူသောစကားတော်ကိုယခုပြေဆောင်စေတော်မူပါ။တို့ရတွင်ဖုရားသခင်သည်မြည်ကြီးပေါ်မှအေကမ်းမှန်ကျင်းကိုတော်မူမည်လို။ကောင်းကင်နှင့်ကောင်းကင်တကာတို့၏အထွတ်အမြင့်ဆုံးသောကောင်းကင်သည်ကိုရော့ကိုမဆန့်မခံနိုင်သည့်ဖြစ်၍အကျွန်ုပ်တိဆောက်သောဤအိမ်ကိုအဘယ်သို့ဝေယာရှိပါသနည်း။တို့တော်လေအိုအကျွန်ုပ်ဖုရားသခင်ထာဝရဖုရား ကိုယ်တော်ကြွသည့်ရှေ့တော်၌ယင်း í ကျွှေကျော်လင့်ပတ္ထနာပြုဝိတောင်းလျှောက်သောစကားကိုနားခန့်နာယူတော်မူပါ။အီမီတော်အယက်၌ငှာနာမတိရမီဟုမိန်တော်မူသည့်အတိုင်းဤအယက်ဌာနနှင့်ဤအိမ်တော်ကိုညံ့မပြတ်ကြည်ွှေ၍ကိုတော်ကြွသည့်ဤအယက်ဌာန၌ဆုတောင်းသောစကားကိုနားထောင်တော်မူပါ။ကိုတော်ကြွမှာဆက်၍ကိုတော်ဤလူဤကလေးမျိုးသားတို့သည်ဤအယက် ထာနာ၌ဆုတောင်းပတ္ထနာပြုကြသောအခါကျိဝတ်တော်မူရာကောင်းခင်ဘုံ၌နားထောင်၍အပြစ်မှလွတ်တော်မူပါအငယ်37မှ34လူဒီမိမိအိနိချင်းကိုပြစ်မှားသောကြောင့်အကျိန်ခံရပြီးဟုအိနိချင်းဆိုလျက်အီအိန်တော်၌ကိုရိုလ်ဤရစ်ပလင်ရှေ့မှအကျိန်တိုက်ရင်ကောင်းခင်ဘုံ၌နားထောင်တော်မူပါ မတ ਿਆ တော့သူဒီမိမိအပြစ်နဲ့လျောက်ရှုံးစေခြင်းခံလကောင်ဖြော့မတ်တော်သူဒီမိမိဖြော့မတ်ခြင်းနဲ့လျောက်အကျိုးကိုခံရ၍အပြစ်မှလွတ်စေခြင်းခံလကောင်ကိုရော့ဂျွန်တို့ကိုတရားစီရင်တော်မူပါကိုရော့ဤလူဤတွေလာအမျိုးသားတို့ဒီကိုရော့ကိုပြစ်မှားသောအပြစ်ကြောင့်ရန်သူရှေ့မှာရှုံးရသောအခါကိုရော့ထန်တို့ပြန်လာ၍နာမတော်ကိုဝန်ခံလျက်ဤအင်းတော်ကိုမိခိုလျက်သုတောင်းပန်နာပြုလင် ကံဝင်ပုန်၌နားထောင်၍ကိုရိုက်လူဤဒေလာအမျိုးသားတို့ကိုအပြစ်မှထွတ်တော်မူပါဘိုးဘီတို့အားပေးသနာတော်မူသောပြည်တို့တဖန်ပို့ဆောင်တော်မူပါအငရတုစနေငါမှ40ကိုရော့ကူအပြစ်မှသောအပြစ်ကြောင့်မိုးမယွာမိုးခေါင်သည့်ဖြင့်ကိုရိုဒီဆုံးမတော်မူသောအခါသူတို့သည်ဤအယက်ဌာနတို့ကိုໝီခိုရက်ဆူတောင်း၍နာမတို့ကိုဝန်ခံလျက် မိမိဒူးရိုက်ကိုဆွန့်ပယ်လင်ကောင်းခင်ပုံ၌နားထောင်၍ကိုရောဤကြောင့်ကိုရောဤလူဤတွေလာအမျိုးတို့ကိုအပြစ်မှလွတ်တော်မူပါသူတို့လိုက်ရသောလမ်းကောင်းကိုပြညွံ့၍ကိုရောဤလူတို့အားအမွေပေးသောမြေပေါ်မှာမိုးရွာစေတော်မူပါပြီးတော်၌အသာဟာရတ်ခုံးပါတော်၎င်းလေတီွေအပင်သေးတော်၎င်းအေးရူ၍သေးတော်၎င်းအယောဘချိုင်း ခတိလကျိုင်းကိစားတော်လည်းကောင်ရံသူတိုက်လာ၍မြို့ကိုဝိုင်းထားတော်လည်းကောင်ဘေးဥပအနာယောကဇုံတခုရောက်တော်ခါကိုရိုဤလူဤတွေလာအမျိုးသားအချို့တို့သည်အတိတ်တီခဏသောပေဒံကိုတိလျေဤအင်တော်တို့မိမိတို့လက်ဝါးကိုဖြန့်၍ဇုံတခုသောပထနာစကားအဖျင်းဆုတောင်းလျင်ကျေဝတော်မှုရာကောင်းငင်ဘုံ၌နားထောင်တော်မူပါ ပူပီလိုအားပိတရတော်မူသောပြည်၌သူတို့သည်အသက်ရှင်သောကာလပတ်လုံးကိုရဟုကြောက်ရွံ့ပါမည်အကြောင်းကိုရတော်သည်လူတို့ရောအပေါင်းတို့ဤစိတ်နှလုံး त ဘောကိုတည်တော်မူသည့်ဖြစ်၍ဆွတောင်းသောသူတို့ဤစိတ်နှလုံး त ဘောကိုတည်လျက်သူတို့အပြစ်ကိုလွတ်တော်မူပါအတီးတီးပြုကြသည့်တိုင်စိရင်တော်မူပါအငယ်57မှ57ကိုရဤလူဤဒြေလအမျိုးမဟု တပားမြို့သားတို့သည်ကြည်မြတော်နာမတော်ဤသတင်းနှင့်တကိုယ်ကြည်၍စန့်တော်မူသောလက်ယုံးတော်ဤသတင်းကိုကြားတော်ကြောင်းနာမတော်ကိုထောက်သည်ဖြင့်ဝေတော်ပြီမှရောက်လာ၍ဤအိမ်တော်ကိုမိကိုလျက်ဆူတောင်းလင်ကျင်းကိုတော်မူရာကောင်းကင်ဘုံ၌နားထောင်တော်မူပါကိုရောဤလူဣဒေလအမျိုးသားတို့သည်ကိုရောကိုကြောက်ရွံ့တကယ်သူမြေကြီးသားအပေါင်းတို့သည်ကြောက်ရွံ့၍နာမတော်ကိုတိတ်ဆိတ်ခြင်းခံလေကောင် အကျွန်ုပ်တိဆောက်တော်အိအင်တော်ကိုနာမတော်ဖြင့်သမုတ်ကြောင်းကိုတည်စီခြင်းက၎င်းထိုတပားမျိုးသားတို့သည်ဆွတောင်းသည့်မြတ်အတိုင်းဂျေစုပြုတော်မူပါကိုရိုလ်စီခိုင်းတော်မူသည်အတိုင်းကိုရိုလ်ဤလူတို့သည်ယန်သူတို့ရှိရာတို့ဆစ်ချီတော်အခါရွေးတော်မူတော်မျိုးနာမတော်အဖို့အကျွန်ုပ်တိဆောက်တော်အိအင်တော်ကိုမိကိုလေ တောရာပြာအစုတုံးချင်သူတို့စုတုံးပထနာပြူသောစကားကိုကောင်းခင်ပုံ၌နာထောင်၍သူတို့အမှုကိုဆောင်တော်မူပါမပြစ်မှားတတ်သောလူတယောက်မျှမရှိသည့်ဖြစ်၍ကိုယ်တော်ဤလူတို့သည်ကိုရောကိုပြစ်မှားသောကြောင့်အမျက်တော်ထွက်၍ရန်သူလက်သို့အပ်တော်မူသည့်ဖြင့်ရန်သူတို့သည်ဝေသောဖြစ်၊ဤသောဖြစ်အခြားတပါသောပြည်တို့သိမ့်သွားလျင်၎င်းထိုပြည်၌အချုပ်ခံစဉ် သူတို့ဒီတရိယ၍အကျွန်ုပ်တို့ဒီပြမှားပါပြီမဖြောင့်သောမှုစိုးညသောမှုကိုပြုမိပါပြီဟုစိတ်ပြောင်းလဲ၍တောင်းပန်သည့်ဖြင့်တိမ်သွန်းသောရန်သူတို့၏ပြည်၌နေစဉ်စိတ်နှလုံးအကျဉ့်မဲ့အထံတော်တို့ပြန်လာ၍ဘိုးဘီတို့အားပေးတော်မူသောပြည်ရွေးတော်မူသောမြို့နာမတော်အဖို့အကျွန်ုပ်တိဆောက်သောအိမ်တော်ကိုမိခိုလျက်ဆုတ်တောင်းလင်လကောင် သူတို့ဆူတောင်းပထနာပြုသောဇကားကိုကျင်းကိုတော်မူရာကောင်းခင်ဘုံ၌နားထောင်၍သူတို့အမှုကိုစောင့်တော်မူပါကိုရအိလူတို့သည်ကိုရကူအပြစ်မှားတော်လဲကိုရကူအပြစ်မှားလွန်ကျူးခြင်းအပြစ်အလုံးစုံတို့ကိုဖြေရှင်းတော်မူပါတိမ်တော်သောသူတို့သည်ကိုရအိလူတို့ကိုတနာစေခြင်းဟာဂိယုနာစိတ်တော်ကိုပေးတော်မူပါအကြောင်းမူကားသူတို့သည် ego2be တန်မီဘုရားက နှုတ်ယူတော်မူသောကိုရိုလ်ဤလူအမွေခံရတော်မူသောအမျိုးဖြစ်ပါ၏အငယ်92မှ63ကိုရိုလ်ဤကျွန်မဆရွေကိုရိုလ်ဤလူဤတွေလားအမျိုးသားဆူတောင်းပတနာပြုသောဇကာအလုံးစုံတို့ကိုနားထောင်ခြင်းကကြီးရှုမှတ်ယူတော်မူပါအကြောင်းမူကားအကျွန်ုပ်တို့ဘိုးဘေးများကိုအေဂရုပြီမှနှုတ်ဆောင်တော်မူသောအခါ ကိုယ်ရိချုံမရှိအဖင့်မိနှော်မှုဒီအတိုင်းဤဒွေလာအမျိုးကိုကိုရော့အမွေခံရာဖြစ်စေခြင်းဟာမြေကြီးသားအမျိုးမျိုးထက်ကရွေးနှုတ်ခွဲထားတော်မူပြီးအရှင်သာရဗျာဟုပတ္ထနာပြုတ်လေ၏ထို့သောလျှောမှုဒီသာရဗျာရှိတော်၌ සු တောင်းပတ္ထနာပြွ၍ပြီးသောအခါသာရဗျာဤရပလီရှိမှဒူးထောက်လျက်လက်ဝါးတို့ကိုကောင်းကင်သို့ပြန့်လျက်နေရမထ၍ မတ္တံနေပြီလင်ဤထရဲလမြို့ပရိသတ်အပေါင်းတို့ကိုကျဲသောတံနှင့်ကောင်းချီးပေးသောစကားဟုမူကဂရိတော်ရှိသမြတိုင်မိမိကူဤထရဲလမြို့ကိုငြိမ်ဝတ်စေခြင်းဟာစီရင်တော်မူသောသရရဖျားဒီမင်္ဂလာရှိတော်မူစေတည်းမိမိကျွန်မောရှိအဖျင်ထားတော်မူသောဂရိတော်ကောင်းတခွန်းမြတ်မပြေငါတို့ဖျားခင်သရရဖျားဒီငါတို့ဘူပေးမြတ်နှင့်အတူရှိတော်မူသည့်နိဒူ ငါတို့နှင့်အတူရှိတော်မူပါစေတော့ငါတို့ကိုအလင်းဆုံးပြတော်မူပါစေနှင့်လမ်းတော်တို့တို့လိုက်စေခြင်းငှါ၎င်းဘိုးဘီတို့အားမှားထားတော်မူသောစင်ရင်ထုံးဖွဲ့ကျပြည့်ညံ့တရားတို့ကိုဆောင်ရှောက်စေခြင်းငှါ၎င်းငါတို့စိတ်နှလုံးကိုအထံတော်တို့သွေးဆောင်တော်မူပါစေတော့ဒါရတ်ဘရားဒီဘရားဒခင်ဖြစ်တော်မူကြောင်းကို၎င်းအခြားတပါသောဘရားဒခင်မရှိကြောင်းကို၎င်း မြေကြီးတာပေါင်းတို့တီတိကြမီအကြောင်းငါတို့ဘုရားသခင်သာရဘုရားဒီမိမိကျွန်နဲ့မိမိလူဣဂရိလမျိုးသားတွေအမှုကိုစောင့်เสียအောင်ရှိစေသည့်အတိုင်အစင်ဆောင်တော်မူစေခြင်းဟဘုရားရှိတော်၌ငါစုတောင်းသောဤပတ္ထနာစကားဒီနှိမ့်ညံ့မပြအနီးတော်၌ရှိတော်ပါစေသောတင်တို့ဒီယနေ့ချင်းတကယ်သူငါတို့ဘုရားသခင်သာရဘုရားစီရင်တော်မူသောလမ်းတို့လိုက်၍ပြညတရားတို့ကိုစောင့်ရှောက်ခြင်းဟ အတံတေ ai, ာ် night စိတ်နှလုံးဆုံးလင်ပါစေတေ ý, ာ်ဟုမွတ်ဆူလေ၏အငြိ62မှ66ထိုအခါရှောလမုမိကြီးနှင့်တကွာဤတွင်လာမြို့သားပေါင်းတို့သည်ဒါဝရဖျားရှေ့တော်၌ရစ်ပူဇော်ကြ၏နွား9200တိုး3000တို့ကိုဒါဝရဖျားအမိတ်တဟာယရစ်ပူဇော်ခြင်းဒါဝရဖျား၏အိမ်တော်ကိုအမှုမောဒနာပြုကြ၏ ထိုနေ့၌လေရှင်မင်းဒီသာရဘုရား၏အင်တော်ရှိမှရှိသောတတိုင်းအတွင်ရက်ကိုတန်ရှင်းစီ၍ထိုရက်၌မိရှုရာရက်ဘောဇင်ပူဇော်တကမိတ်တဟာရရက်ကောင်စီဥ့ကိုပူဇော်၏အကြောင်းမူကားသာရဘုရားရှိတော်၌ရှိသောခြေဝါရက်ပလင်ဒီမိရှုရာရက်ဘောဇင်ပူဇော်တကမိတ်တဟာရရက်ကောင်စီဥ့ကိုမခံလောက်ထိုအခါရှောလမုန်ဒီအလွန်များစွာသော ព្រិតាឌីវូដោហាម៉ាမျိုးវិញវ៉ម៉ាសាយីអេកោទុមេតៃអំអណានបាអយ៉ែកកលាចោទអ៊ីត្រេឡអမျိုးតាអបောင်းទូនីតើក្ងារោព្រះទ ਖ ិនតោរៈព្រះឈីតោណៃខុននយេណលី14យេប៉លុងប្ពွေးខណ្ឌរម៊ុអ៊ីឈីយេញ៉ោតោនេះណៃលុញាដូចគូលត់ឡៃតោម៊ុអ៊ីទូរោឌីឈីមៀងគូកោងជីពីលេតោរៈព្រះឌីមីមីជុនដាវេនេ မိမိလူဤတွေလ <laughs> ာအမျို <ch> းသာ <Sabbath> းတို့၌ပြုတော်မ <phy má> ူသည်ညတော့ခြေဆုတော်ကြောင်းဝမ်းမြောက်ွှင်လန်း၏မိမိတို့နေရတို့ပြန်သွားကြ၏ကာဂျီကိုအငယ်တက်မှကိုရှောလမုန်ဒီဘိမှန်တော်နှင့်နန်းတော်ကိုလက်ဆက်တပ်၍မိမိအလိုဆန္ဒရှိသည်ညပြည့်စုံတော့ခါဒါရတ်ဖျားသည်ဂီးဘုံမြို့၌ထင်ရှားတော်မူတကယ်တို့ဒုတိယအချိန်၌ထင်ရှားတော်မူလျေ တင်တီငါရှိမှာစူတောင်းပัฒနာပြုသောစကားကိုငါကြားပြီးတင်တီဆောက်သောဤအိမ်ကိုငါတန်ရှင်းစေ၍ငါနာမကိုအစင်တီးစေမီအစင်ငါချိရှုလျက်နှလုံးဆွဲလန်းလျက်နေမီတင်တီငါမှားသားသမီးကိုပြု၍ငါစီရင်ထုံးဖွဲ့ချက်တို့ကိုစောင့်ရှောက်ခြင်းကတဲ့ဖာဒဝိကေတို့ဖြောင့်မတ်စုံလင်သောစိတ်တဘောနှင့်ငါရှိမှာချိန်နေလျင် ဤဒြေလာနိုင်ငံ၏ရာဇပလင်ပုံမှာထင်ရသောတည်အမျိုးမင်းယိုမပြတ်ရဟုတင့်အဖဒဝေအားငါဂရိရှိသည့်အတိုင်းတင်ထင်ရသောဤဒြေလာနိုင်ငံ၏ရာဇပလင်ကိုအစေငါတည်စီမီဒုံမုတ်တင်းနှင့်တည်ဤသားမီးတို့သည်ငါနောက်တို့မလိုက်လမ်းလွဲလျက်ငါမာထားသောစည်ထုံးဖွဲ့ချက်တို့ကိုမစောင်းအခြားတပါသောဘုရားထံသို့တွား၍ဝိပုကိုကိုွယ်လင်ဤဒြေလာအမျိုးကို ငါပီတို့ပြမှငါပေဖြတ်မိငါနာမဖို့ငါတန်ရှင်းစေတော့ဤအင်းတော်ကိုငါမျက်မှောက်မှပယ်ရှားမိဤဒိလအမျိုးဒီလေတပံမျိုးတော်တို့တွင်ပုံခိုင်းရန်ကဲ့ရရပြည့်ရလိမိအရမျက်တော့ဤအင်းတော်ကိုလေလမ်း၌လျှောက်သွားသောသူအပေါင်းတို့သည်အံ့ဩ၍သာရပြားသည်ဤပိနှင့်ဤအင်းကိုအပေကြောင့်ဤတို့ပြုတော်မူသည်ဟုကဲ့ရဲ့တံကိုပြုလေ တရုတ်မင်းမြန်းတော်တရုတ်ကတ <sk ư? S 2> ို့တို့ဤဘိုးဘေးများကိုအဂရုပြီမှနှုတ်ဆောင်သောတို့တို့ဤဘုရားသခင်ဒါရတ်ဘုရားကိုတို့တို့သည်စွန့်၍အခြားဘာသောဘုရားကိုမှီဝဲလျက်ဝိပုက္ခွေချသောကြောင့်ဒါရတ်ဘုရားသည်ဤအမှုအလုံးစုံကိုရောက်စေတော်မူခြင်းကိုပြန်ပြောလိမ့်မည်ဟုမိန့်တော်မူ၏အငဲ့တစမစကူရှောလမုန်ဒီဗိမှန်တော်နှင့်နန်းတော်ဒီဟုသော အိန္ဒိယဆုန်ကိုတိဆောက်၍အနှစ်20ဆရှိသောအခါတူရုမင်းကြီးဟီရန်ဒီရှောလမုလိုခြင်းတမျှတန်းအာရှစ်တေတားသီယုတေတားနှင့်ရွှေအခွက်120ကိုပေးနှင့်ပြီဖြစ်၍ရှောလမုမင်းကြီးသည်ဂါလိလဲပြည်၌မြို့20ကိုဟီရန်မင်းကြီးအားပေး၏ရှောလမုပေးသောမြို့တို့ကိုဟီရန်ဒီတူရုမြို့မှလာ၍ကြီးစုသောအခါအာမရ် ငါဤငါအားပေးသောမြို့တို့သည်အပေတို့သောမြို့ဤဟုဆိုလျေထိုရက်ကိုကာဗူလဟု၍ယနေ့တိုင်အောင်တမုတ်တည်ရှောလမုမင်းကြီးသည်ငွေခွဲရသောအကြောင်းဟုမူကားဗိမာန်တော်နန်းတော်မိလောမြို့ယေရုရှလင်မြို့ဟာဇော်မြို့မေဂင်ဒာမြို့ဂေစာမြို့တို့ကိုတိဆောက်ခြင်းဟံငွေခွဲရသည်တည်းဂေစာမြို့ကိုကားအဲဂုဒုဖာယောဘရင်သည်စစ်ချီ၍ တယူမိရှောတဲ့ဖြင့်မြို့သာခန္နဏီလူတို့ကိုလောက်ကြံပြီးမှမိမိသမီးျှောလမုံဤခင်မွန်အားလက်ဆောင်ပေးနှင့်လီပြီးတို့ဖြစ်၍ဧဇာမျိုးကိုျှောလမုံတီးလေ၏ထိုမှလည်းအောက်ပေတော်ယုံမျိုးဗန်လည်းမျိုးတောယပြည်မှတာဓမောမျိုးတို့ကိုလည်းတီးလေ၏ဗန္ဒာတော်တူထားသောမျိုးများယထာတော်ထိန်သောမျိုးများ မည်တော်ကြွေးသောမြို့များယေရုရှလင်မြို့ပတ်လေလေဗနုန်တောင်ပေါ်နိုင်ငံတော်အရရတ်၌တည်ကျင်သောမြို့များတို့ကိုလည်းတည်လိမ့်၏အငယ်၂၈ဣဒရလမြို့သားအကုံစင်မပြည့်စည်နိုင်သောကြောင့်ဂျီဒို၌ကြံကျွန်းသောတပန်းမြို့သားအာမောရိဟိတ်တိပီရစီဟီဝီယေဘုသည့်အမျိုးအနွယ်တားစဉ်မြေဆက်အပေါင်းတို့ကို ရှောလမုန်ဒီယနေ့တိုင်အောင်လူခွဲ၍ကျုံခန့်စေ၏ဤတွေလာအမျိုးသားတို့ကရှောလမုန်ဒီကျုံမခန့်စေစစ်သူရအမှုတော်ဆောင်မူမှန်စစ်ကဲယထာတို့အုပ်မြင်းတို့အုပ်အရာ၌ခံထားတော်မူ၏တိဆောက်ချင်းအမှုတော်ကိုစီရင်တော်သူအမှုတော်အုပ်950ရှိ၏ဖာရောရှင်မြင်းဤတမိတော်ဒီဒါဝိညုမထွဲ့၍ သူအဘိုးရှောလမုန်တိဆောက်တော့နန်းတော်သို့ပြောင်းပြီးမှရှောလမုန်ဒီမိလောမျိုးကိုပြုပြင်လေ၏ဒါရုဘုရားဖိုးတည်သောရစ်ပလင်ပေါ်မှာမိရှွေရရစ်တို့ကိုတစ်နှစ်တစ်နှစ်လင်၃ချိန်ပူဇော်၍ဒါရုဘုရားရှိတော်၌ရှိတော်ရစ်ပလင်ပေါ်မှာနန္တာပေါင်းကိုမိရှွေသည်ဖြင့်အိမ်တော်ကိုလက်ဆက်ပတ်လေ၏တပန်ရှောလမုန်မင်းကြီးဒီအိမ်တော်ပင်လေကံနန်း၌ ဧလုမျိုးနှင့်နီးဆက်သောအေစီယုန်ဂါဗန်မျိ म म ုးမှတင်မောတို့ကိုတည်လို့ဤပင်လေကူသောမှုကိုနားလေသောမိမိဂျွန်းတင်မောတို့ကိုဟိရံမင်းသည်ထိုတင်မောပေါ်မှာရှောလမုန်၏လူတို့နှင့်အတူစီးစေ၏သူတို့သည်အော်ဖိရတ်မျိုးတို့တို့သို့သွား၍ရွှေအခွက်၄၂၀ကိုရှောလမုန်မိကြီးထံသို့ဆောင်ခဲ့ကြ၏ ကံဤသေအငဲ့တ္မ73ရှေပတ်ပြည်ကိုအဆူရတော်မိဖုရားတီရှောလမူဤဂုံတရိနှင့်ဒါရဖျားဤနာမတော်တရင်ကိုကြားလျင်နည်းနည်းခက်ခဲသောပြတနာအဖျင်းသူကိုစုံစမ်းခြင်းဟာလာ၏နန္တာမျိုးနှင့်မြားစွာတော်ရွှေအဖိုးထိုက်သောကြောက်တုတ်ကိုဆောင်းသောကလအုပ်များလိုက်သောသူများနှင့်တကွာယေရှုလင်မျိုးတို့ရောက်၍ ရှောလမုန်မင်းကြီးထံတော်သို့ဝင်တော်အခါမိမိအလိုဆန္ဒရှိသမျှကိုဆွေးနွေးမေးမြန်းလေ၏။သူမေးမြန်းသောပြဿနာရှိသမျှတို့ကိုရှောလမုန်မင်းကြီးတီဖြေလေ၏။နားမလည်၍မဖြေနိုင်သောအရာတစ်စုံတစ်ခုမျှမရှိ။ရှေဘမိဖုရားတီရှောလမုန်၏ပညာအလုံးစုံကို၎င်း၊တိဆောက်သောအိမ်တော်ကို၎င်း၊သပွဲတော်တစားကို၎င်း၊အမှုတော်ဆောင်သောနေရာထိုင်ရာကို၎င်း၊လူလင်တို့ ကံစာသည့်အချင်းအရာကို၎င်းသူတို့ဝတ်သောအဝတ်အစားကို၎င်းဝန်စီရည်များကို၎င်းဒါဝရဖျားကြီးအင်တော်၌မိရှုရာရစ်ပူဇော်ခြင်းကို၎င်းမြင်သောအခါမိမောတွေဝေလျက်ရှိပြီကိုရဟိအချင်းအရာနှင့်ကိုရဟိပညာကိုအကျွန်ုပ်တီကိုပြည်၌ကြားရသောသတင်းစကားမှန်ပါ၏တို့တော်လေကိုတိုင်ရောက်၍မမည်မီထိုစကားကိုမပြု ယကုမူကအရင်ချသောစကားသည်တဝက်ကိုမျှမမီကိုရိုလ်ဤပညာနှင့်ကိုရိုလ်ဤစည်းစိမ်သည်အကျွန်ုပ်ချားရသောတည်င်းကိုလွန်ကဲပါ၏ရှေ့တော်၌အစင်နေ၍ပညာတော်ကိုချားရသောကိုရိုလ်ဤလူကိုရိုလ်ဤကျွန်တို့သည်မင်္ဂလာရှိကြပါ၏ကိုရိုလ်ကိုနှစ်သက်၍ဤဒိလနိုင်ငံဤယာစပလင်ပေါ်မှတင်တော်မူသောကိုရိုလ်ဤဖျားသခင်သာဝရဖျားဒီမင်္ဂလာရှိတော်မူစေတည်း သာရာပြာဒီဣဒြလမျိုးကအစင်ချသောကြောင့်ဖြောင်းမဆွာတရားစီရင်စေခြင်းငှာကိုယ်တော်ကိုရှင်မြင်းအယာ၌ခန့်ထားတော်မူပြီးဟုရှင်မြင်းအားပြောဆို၍ရေအခွက်120နှံသာမျိုးအများเจ้าမျက်တို့ကိုဆက်လေ၏ရှိပတ်မိဖုရားဒီရှောလမှုမင်းကြီးအားဆက်တော်နှံသာမျိုးနှင့်အများ မြပြပြသောနန္ဒမြိုသည့်နောက်တဖန်မရောက်အော်ဖိရမြို့မှရွှေကိုဆောင်ခဲ့သောဟီရန်တင်မောတို့သည်အာလကုံသစ်သားများကြောက်မြများကိုလည်းဆောင်ခဲ့ကြ၏ထိုအာလကုံသစ်သားဖြင့်ရင်မြင်းသည်ဗိမှန်တော်ပုလုံးတန်းနှင့်နန်းတော်ပုလုံးတန်းကို၎င်းတည်ခြင်းဆိုသောသူတို့ဆောင်သည့်တယောတို့ကို၎င်းလုပ်လီ၏ထိုတို့သောအာလကုံသစ်သားသည်နောက်တဖန်မရောက် เยลีเตมโปลาชโลมูมินจีติอโลโลปี้ดอเล่ซอมมาตะบาชีบะมิบยาอลูสันดาปี้ส่งซีจิงกาตูตองตะหมะกูเล่ปี้ดอมูอีโทนาวมามิบยาติมิมิจွ๋นโดเนะตะกวามิมิปี่โดเปลี่ยนตวเล่อี25มะ26ชโลมูทันโดตะเนตะเนลิยยอกโดหรื่ยอฉิงกาอะขวด666ปี้ตะ ပြေတည်ဒီတူမာဝကုန်တယ်များလှဲတယ်။များအာရတ်မင်းချီရှိတယ်။များမြို့ဝင်များဆက်တော်ရွှေရှိသေးဤရွှေမှုမင်းကြီးဒီရွှေ၆ပိဿာဆီဖြင့်ဒိုင်းကြီးညရာ၃ပိဿာဆီဖြင့်ဒိုင်းငယ်၃၀၀တို့ကိုထုလုပ်၍လေပုန်တော်တစ်သားနှင့်တိဆောက်တော်နန်းတော်၌ထားတော်မူဤရှင်မင်းဒီလေစင်စွဲရာဇပလင်ကြီးကိုလှုပ်၍ရွှေစင်နှင့်မိုးမှန်လေဤ ះရစာပလင်တော်ဒီလေကား6ထည့်ရှိဤ नौ ဖြဝိုင်းဤထံရာတစ်ဖက်တစ်ချက်၌မိစီရာလေယုံတန်းနှင့်ပြည့်စုံ၍လေယုံတန်းအနားမှခြင်သည့်နှကောင်ရက်ဤလေကား6ထည့်အပေါ်တွင်တစ်ဖက်တစ်ချက်၌လေခြင်သည့်32ကောင်ရက်နေဤ သူတို့တို့ရာဇပလင်ဒီအဘယ်တိုင်းနိုင်ငံ၌မြတ်မရှိရှောလမုန်ကြီးတောက်တော်ဖလားတော်ရှိသည်မြတ်နှင့်လေမနုံနန်းတော်၌တုံတော်ဖလားတော်ရှိသည်မြတ်တို့သည်ငွေဖလားမဟုတ်ရွှေဖလားတသက်ဖြစ်၏ရှောလမုန်လက်ထက်၌ငွေကိုအနှင်းပမာဏမပြုတ်တမ်းရှင်မင်းသည်တာရှုသင်္ဘောကိုဟိရံမင်းသင်္ဘောနှင့်အတူဆေလွတ်သည်ဖြင့်သုံးနှစ်ကြာတာရှုသင်္ဘောသည်ပြန်လာ၍ရွှေငွေ ဆင <py> ်းရ <le> <shop> ဲမ <theory> <that> <hei> ြုပ်မြောင်းတောင်းမြတ်ကိုဆောင်ကြတဲ့ဤအငြိမ်း23မှ26သုဒ္ဓရှင်မုန်ဒီမြေကြီးပေါ်မှာရှိသည်မြတ်သောရှင်မယင်တို့ထက်ပညာနှင့်စီစိန်အားဖြင့်လွန်ကဲဤရှင်မုန်ဤနှလုံး၌ဗျာဒခင် Twin ပြတော်မူသောပညာကိုမြေကြီးသာအပေါင်းတို့သည်ကြားရအံ့သောကမျက်နာတို့ကိုဖူးလာ၌ဤ လာတို့အတီးတီတို့ဒီရွှေဖလားငွေဖလားအဝဒစာစိတ်တိုင်းနဲ့နန်းတာမျိုးမြင်းလာတို့ကိုနှစ်တိုင်းအခွန်ဆက်ရကြ၏ရှောလမုန်ဒီလည်းယထာများမျိုးစည်းသူရဲ့များကိုစီးပူး၍ယထာတထောင်နှင့်၄၀၀မျိုးစည်းတရေ၁၂၀၀ရှိ၏ယထာဒိမျိုးတို့၌လည်းကောင်းယေရုရှလင်မြို့အထံတော်၌လည်းကောင်း၌ရှိရှင်မြင်းဒီယေရုရှလင်မြို့၌ ငွေကိုကြောက်ခဲခဲ့တော့၎င်းအာဇစ်ပင်တို့ကိုလွှင်ပြေ၌ပေါတော့တပန်းပင်ခဲ့တော့၎င်းမြားပြစီဤရှောလမုန်ထံသို့မြင်းများကိုအေဂုဒုဘီကောမျိုးမှဆောင်ခဲ့ရဤရှင်မြင်းဤဂုံတယ်တို့သည်အဖိုးပြည့်လျက်ကောမျိုး၌ခံယူရကြဤအေဂရုဘီမှယထာတခုကိုငွေ၆ဒိဋ္တာနှင့်၎င်းမြင်းတစည်းကိုတပိတ္တာ90နှင့်၎င်းရောင်မြဲရှိဤထို့သို့ ဟိတ်တိမင်းကြီးနှင့်ရှုရီမင်းကြီးအပေါင်းတို့သည်အေဂုတုယထာနှင့်မြင်းတို့ကိုယက်တ်ကြဤခန်းကြီးစတဲ့အငဲတိမှတ်ရှစ်숄မိုမင်းကြီးဒီပါရောဘီအီတမိမှတ်တပံအီကရလာအမျိုးသားမဟုတ်သောမောဘမျိုးအာမှုအမျိုးအေးဒုံအမျိုးဇီဒုံမျိုးဟိတ်ထိတ်အမျိုးသားမိမှန်အများတို့ကိုချစ်တတ်ဤ คาราเปียကပင်ดิတပံမျိုးသားတို့နှင့်ส่งแพทย์เชิงကိုမပြူยာအကယ်စင်စက်တို့သည်မိမိတို့ဖျားများနောက်သို့တင်တို့ဤစိတ်နှလုံးကိုလွှဲစေကြလိမ့်မည်ဟုဤကြေလာမျိုးသားတို့အားမိန်တော်မူတော်လေရှောလမုန်သည်တပံမျိုးသားမိမ့်မတို့ကိုတတ်မဲ့တော်စိတ်ရှိ၏မင်းသည်ဖြစ်သောခင်မွန်းခွန်ရံမုံမမိတ်တန်300ရှိ၍တို့သည်စိတ်နှလုံးတော်ကိုလွှဲစေကြ၏ ရှောလမုန်ဒီအသက်ကြီးသောအခါမိမှများတို့သည်စိတ်နှလုံးတော်ကိုအခြားတပါသောဖျားနောက်တို့လွဲစီသည်။ဖြင့်စိတ်နှလုံးတော်သည်ခမီးတော်ဒါဝိဤစိတ်နှလုံးကဲ့သို့မိမိဖျားခင်ဒါရုဖျားရှိတော်၌စုံလင်ခြင်းမရှိဇီးဒုန်နဲ့တည်းအာရှတ်တရက်ယွန်ရှာပွေသောအာမှုဖျားမိလကုံနောက်တို့လိုက်၍ခမီးတော်ဒါဝိကဲ့သို့ဒါရုဖျား၌လုံလုံမရှိက ရှိတော आ, ်၌ဒုစရကိုပြုလေ၏ထိုအခါရှောလမုန်သည်ယွန်ရှားပွေသောမောဘဖျားခေမှုရှနှင့်ယွန်ရှားပွေသောအာမှုဖျားမောလုအဖို့ယေရှုတင်မြို့ရှိတော်၌ရှိတော်တောင်ပေါ်တွင်ဂုံးတို့ကိုတီလေ၏မိမိတို့ဖျားအားနမ့်သာပေါင်းကိုမိရှို့၍ရစ်ပူသောသောတပားမျိုးသားခင်မွအပေါင်းတို့အဖို့ထိုတို့ပြု၏ အငေးကုမစတုံးအခြားတစ်ပါးသောဖုရားနောက်သို့မလိုက်ရမီအကြောင်းပြည်ညတော်မူသောဖုရားနှစ်ချိန်ထင်ရှားတော်မူသောဣဇရာမျိုး၏ဖုရားသခင်ဒါရံဖုရားထန်တော်မှရှောလမုန်၏စိတ်နှလုံးလွှဲသွား၍မှားထားတော်မူသောဇကားကိုနားမထောင်သောကြောင့်ဒါရံဖုရားအမျက်ထွက်တော်မူလျက်တင်းသည် ဤသ <http> <off> <that> ို in ့ပ <isce aring> ြု၍ငါပွဲသောပရိကြီးနှင့်ငါမှားထားသောတရားကိုမဆောင်ပေးနေသောကြောင့်နိုင်ငံတော်ကိုတင့်လက်မှငါဆက်ဆက်နှုတ်၍တင့်ကြွအာပီးမိတို့ရတွင် तें ဖဒဝိဤမျက်နာကိုထောက်၍တင့်လက်ထည့်၌ငါတီးခံအုံးမိတဤသားလက်မှနိုင်ငံတော်ကိုနှုတ်မိသို့တော်လေတနိုင်ငံလုံးကိုမနှုတ်ငါကြွန်ဒဝိနှင့်ငါရွေးကောက်သောယေရုရှလင်မြို့ကိုထောက်၍တင့်သားအာခရင်တခရင်ကိုငါပီးမိခု ရှောလမှုအမိန်တော်မူ၏ငယ်၁၄မှ၂၅ထိုနောက်သရတ်ဖျားဒီရှောလမှု၌ရံဘဲပြုတော်မူသူအေးဒုံအမျိုးသားဟာဒတ်ကိုနှိုးဆော်တော်မူ၏ထိုသူသည်အေးဒုံရှင်မြင်းအမျိုးဖြစ်၏အထက်ကဒါဝိဒ်၏အေးဒုံပြည်၌ရှိ၍ဘိုးချုပ်ယောဗာသည်အေးဒုံအမျိုးသားယောက်ျားအပေါင်းတို့ကိုပယ်ဖြတ်မိဟုဣသရေလလူအပေါင်းတို့နှင့်အေးဒုံပြည်၌ခြောက်လနေပြီးမှ အတိကောင်မြကူမြေ၌မြုပ်စေခြင်းဟာသွားစဉ်အခါဟာဒရဒီအတက်ငယ်လျက်ပင်အဖအ í ကျုံအေရုံအမျိုးသားအချို့တို့နှင့်အတူအဲဂုတုပြည်တို့ရောက်အောင်ပြေး í မိဒရန်ပြည်မှထွက်၍ပါရန်ပြည်တို့ရောက်လေ í တဖန်ပါရန်ပြည်သားအချို့တို့ကခေါ်၍အဲဂုတုပြည်အဲဂုတုဖာရောဘီယံထံသို့ရောက်လေတော့ထိုမင်းဒီအိမ်နှင့်မြေကိုပေး၍ကျွေးမွေးလေ í ဖာရောဘင်ဒီဟာတတ်ကိုအလွန်ချစ်၍မိမိခင်မမိဖုရားတာပနက်ဤညီမကိုပေးစား၏တာပနက်ဤညီမသည်တာကေနုဘက်ကို varphi မြင်၍တာပနက်သည်နန်းတော်၌နှုတ်ခွာသည်ဖြင့်ကေနုဘက်သည်နန်းတော်၌ဖာရောဘင်ဤတားမြားသည့်အတူနေ၏ဒါဝိဒ်သည် ဘိုးဘီတို့နှင့်အစ်ပြိုကြောင့်နှင့်ဘိုးကျုံမင်းရွာဘတီချောင်းကိုဟာတတ်သည့်အဲဂိုတို့ပြည်၌ကြာသောအခါအကျွန်ုပ်တီကိုပြီတို့ပြန်တွားရသောအခွင့်ကိုပေးတော်မူပါဟုဖာရောဘရင်အားတောင်းမန်လေ၏ဖာရောဘရင်ကသင်သည်ကိုပြီတို့ပြန်ကျင်သောစိတ်ရှိမည်အကြောင်းငါထံမှအဘေယာလူတည်သည်တည်းဟုမေးသောအဘေယာမှမျှမလို့ပါသို့တော်လေတွားရသောအခွင့်ကိုပေးတော်မူပါဟုလျှောက်ပြန်လေ၏ ရှောလမုန်နဲ့ရံပဲပြူတော်သူတချာအေလီတတ်တာရေစုံကိုဖျားတတ်ခင်နှိုးဆော်တော်မူ၏ထိုသူသည်မိမိတခင်ဇောပမင်းကြီးဟာတတ်ဒီစာထာမပြည်၍လူများကိုစုဝေးစေသဖြင့်ဒါဝိမင်းလှုပ်ကြံတော့အခါဗိုလ်ချုပ်လှုပ်လေ၏တဖန်ဓမ္မတက်မျိုးတို့တွား၍မင်းပြူလှဲ့နေ၏ဟာတတ်နှောက်ရက်သောအမှုမှတပါထိုသူသည်ရှောလမုန်လက်ထက်ကာလပတ်လုံးဣဒရလမျိုးကိုရံပဲပြူ၏ ချူရီပီကိုအစိုးရ၍ဣဒရလမျိုးကိုဆက်ဆုတ်ရွေးရှာ၏။အငဲနဲ့ဆက်ထုတ်မှ50ထမရဘရှောလမုန်ဣချွန်တယောက်အေဖရင်အမျိုးဇေရဒတ်ယောသန်နေဖတ်ဣတာရှေရောဘုန်ဒီလေရှင်မင်းကိုပုံကံ၏။သူဤအမိကဇေဝအမိရှိသောမှုဆိုးမှတီရှင်မင်းကိုပုံကံသောအကြောင်းဟုမူကရှောလမုန်ဒီ မိန်လောမျိုးကိုတည်ဝိခမီးတော်ဒါဝိဣမျိုးရုပက်ကိုပြုပြင်သောအခါယေဟောဗန်သည်ခွန်အားကြီးသောသူရေဖြစ်၏ဂျိုးဇာန်အားထုတ်တတ်သောလူလင်ဖြစ်သောကြောင့်ရောလမုန်သည်မြင်လင်ယောသပ်မျိုးဆောင်ရွက်ရသောအမှုရှိသည့်မြတ်ကိုအုပ်စိုးခြင်းခံခံထားတော်မူ၏တည်ရန်ရောအခါယေဟောဗန်သည်ယေရုရှလင်မျိုးပြင်တို့ထွက်သွားသည်ရှိသောရှီလောမျိုးသားအဟိယာဒီဝလုံးတည်းနှင့်ကိုကိုချုပ်နှင့် ယေဟောဗုန်ကိုကြိုဆို၍လေပြင်း၌ထိုသူနှယောက်တီးရှိစဉ်အခါအဟိယဒိမိမိဝတ်တော်ဝတ်လုံတိတ်ကို간၍၁၂ပိုင်းဆုတ်ဖြတ်ပြီးလျှင်ယေဟောဗုန်အားဤစေပိုင်းကိုယူလောဤတွင်လာမျိုးဤဘုရားသခင်ထာဝရဘုရားမိန့်တော်မူသီကားနိုင်ငံတော်ကိုရွှေနမှုလက်မှငါနှုတ်၍ခရိုင်ခရိုင်ကိုတင့်အားပေးမိ ငါကျွန်ဒဝိတို့အတွက်ဣ ት ရေလခေရန်များတို့တွင်ငါရွေးကောက်သောယေရုရှလင်မြို့အတွက်ရှောလမုန်တည်ခေရန်ကိုယူရ၏၊새ခေရန်ကိုနှုတ်ရသောအကြောင်းမှုကငါကိုဆွံ့၍ဇီးဒုန်၊နတ်မိ၊အာရှဒရေတ်၊မောဘဖျား၊ခေမှုရှ်၊အာမှုဖျား၊မိလကုန်တို့ကိုကိုးွယ်သည်ဖြင့် အပန္ဒဝိကေတုငါရှိနိုင်မှန်သောတရားငါစီရင်ထုံးဖွဲ့ချက်တို့ကိုဆုံးရှောက်ခြင်းဟံငါလန်းတို့တို့မလိုက်တို့ရတွင်နိုင်ငံတော်ကိုသူ၏လက်မှငါမနှုတ်သည်ငါရွေးကောက်၍ငါပညာတရားတို့ကိုဆောင်ရှောက်သောငါကျွန်တဝိတွင်တာရှောနမုန်ဒီတတလုံးစိုးစံစေခြင်းဟံအခွင့်ပေး၏သောနမုန်ဤတာလက်မှနိုင်ငံတော်ကိုနှုတ်၍ဆေခရိုင်ကိုတည်အားငါပေးမိ ငါနာမတီးယာဘူးငါရွေးကောက်သောယေရုရှလင်မြို့တွင်ငါရှိမှငါကျွန်ဒဝေး၏မိကွတ်တီအစင်ထွန်းလင်းလျက်ရှိစေခြင်းဟံရှိုးနမုန်သားအားတခရင်ကိုငါပေး၏တင့်ကိုငါရွေးယူ၍တင်းဒီကိုအလိုဆန္ဒပြည့်စုံစေခြင်းဟံစိုးစံလျက်ဣသရေလအမျိုးတွင်မင်းပြရ၏တင်းဒီငါမှားထားသည်မြတ်ကိုနာထောင်၍ငါကျွန်ဒဝေးပြုတ်တဲ့ကဲ့သို့ငါဤလန်းတို့သို့လိုက်လျက် ယေ lives, life, ာရှိမမှန်တော်တရားငါစီကျပြညတ်မြတ်ကိုဆောင်းလျှောက်ရင်တင်နှင့်တူငါရှိ၍ဒါဝိဖိုးမြဲမြံသောအင်ကိုဆောက်သည့်နိတူတင့်ဖိုးဆောက်၍ဣတရလနိုင်ငံကိုငါပေးမိဤအကြောင်းကြောင့်ဒါဝိမေမျိုးကိုငါနှောက်ရက်မိတို့ရတွင်အစဉ်နှောက်ရက်မိမဟုတ်ဟုမိန့်တော်မူကြောင်းကိုဆင့်ဆို၏ ရှောလမုန်ဒီယေဟောဗုန်ကိုတတ်မြှခုအားထုတ်သည့်ရှိတော်ယေဟောဗုန်တီထား၍အေဂုရုပြည်အေဂုရုရှင်မြေရှိဆက်တံတို့ပြေးသည်ဖြင့်ရှောလမုန်ပြည်တည်တံ့အောင်အေဂုတုပြည်၌နေလေ၏။ငယ်57မှ53ရှောလမုန်ပြုသောအမှုအရာကျွင်းလေသမြတ်နှင့်သူ၏ပညာစကားသည်ရှောလမုန်ဝုထု၌ရည်ထားလေရှိ၏။ရှောလမုန်ဒီယေရုရှလင်မြို့၌နေ၍ ဤပြည်လနိုင်ငံလုံးကိုအနှစ်၄၀ဆိုးဆန်ပြီမှာဘုဘေတို့နှင့်အပြော်၍ဒါဝိမြို့၌တင်းကြွခြင်းကိုခံလေ၏။ဒါရောယောဗောင်သည်ခမည်းတော်အရာ၌နမ်းထိုင်၏။ကံကြီးစက်နှင့်ငွေတင့်မှန်၁0ဤပြည်လမြို့သားအပေါင်းတို့သည်ယောဗောင်ကိုရှီးမြင်အရာ၌ချီးမြှောက်ခြင်းကရှေခင်မြို့သူသွားကြ၍သူသည်လည်းသွား၏။ရှောလမုန်မိကြီးထမတ် အေဂရုပြည်တို့ပြည်သောနေပဋိတရေယောပောင်တီထိုတရင်ကိုကြာ၍အေဂရုပြည်မှပြန်လာ၏ဣထေလလူတို့သည်တုထံတို့လူကိုဆေလွတ်၍ခေါ်သည်။ရှင်ဝေသောပြိတ္တအပေါင်းတို့သည်သူနှင့်အတူယောပောင်ထံသို့ဝင့်လျက်ခမည်းတော်သည်ကျွန်တော်တို့၌၄တဘူကိုတင်ပါပြီခမည်းတော်ထံမှပင်မန်းစွာဆောင်ရွက်ရသောအမှုတင်တော်မူသောတဘူလေးကိုပို့စေတော်မူပါ သူတို့ပြုတော်မူရင်ကျွန်တော်တို့ဒီအမှုတော်ကိုထမ်းပါမည်ဟုရှောက်ဆိုကြ၏ရောောင်ကလည်းတင်တို့သွားကြဦးလောတုံးရေလုံးမတဖန်လာကြဦးလောဟုမိန်တော်မူရင်တို့တို့ဒီသွားကြ၏ထိုအခါရောောင်မင်းကြီးသည် ကမိတို့ရှောလမှုအသက်ရှင်စဉ်ကအထံတော်၌ခစားသောအသက်ကြီးသူတို့နှင့်တိုင်ပင်၍ဤသူတို့အားငါပြန်ပြ ོས་ ရမည်အကြောင်းအဘယ်သူအကြံပေးရမည်နည်းဟုမေးတော်သူတို့ကကိုတော်ဒီယနေ့ဤသူတို့ဤကြုံခံရက်သူတို့အမှုကိုဆောင်၍ကောင်းသောစကားနှင့်ပြန်ပြောတော်မူလျှင်သူတို့သည်အစဉ်ကိုတော်ဤကြုံခံကြပါလိမ့်မည်ဟုပြောထားကြ၏အသက်ကြီးသူတို့ပေးသောအကြံကိုရောပေါင်းပြီးမလိုက် ခစားမြဲခစားတော့မိမိတငယ်ချင်းတို့နဲ့တိုင်းပြည်လျပြည်သားတို့ကခမီးတော်တင်တော်တဘိုးကိုပို့စေတော်မူပါဟုရှောက်ဆိုကြသည်ဖြစ်၍တို့တို့အားငါပြောင်းပြ ོས་ ရမည်အကြောင်းအဘဲတို့အကြံပေးကြမည်နည်းဟုမေးတော်ထိုတငယ်ချင်းလူလင်တို့ကခမီးတော်ဒီကျွန်တို့၌တဘိုးကိုလေးစေပါပြီပို့စေတော်မူပါဟုရှောက်တော်ပြည်သားတို့အားကိုတော်ကငတ်လက်တန်းသည်ငါခမီးတော်ကားတဲ့ ပါရွေကြည်လိမိ။ငရဲ့စတ္တမ၂၀ငါခမီးတော်ဒီတင်တို့အပေါ်မှာ၄သဘိုးကိုတင်နေပြီးငါဒီလဲထပ်၍တင်ဦးမည်။ငါခမီးတော်ဒီတင်တို့ကိုချိန်လုံးနှင့်ရိုက်လိပြီးငါဒီလဲကိမိကောက်နှင့်ရိုက်ဦးမည်ဟုပြန်ပြောတော်မူပါဟုလျှောက်ထားကြ၏။ရှင်ဘရင်က၃ရမျက်တော်နေ၌တဖန်လာကြဦးလို့ဟုနေ့ရက်ကိုချိန်ချက်သည့်တိုင်၃ရမျက်တော်နေ၌ရေအပေါင်းနှင့် လူအပေါင်းတို့ဒီရောပောင်ထံတို့ရောက်လာကြ၏ရှင်မင်းသည်အသက်ကြီးသူတို့ပြီးသောအကြံကိုမလိုက်လူပြိုတို့ပြီးသောအကြံကိုလိုက်လျှင်ငါခမည်းတော်သည်တင်းတို့အပေါ်မှာလေးသောတဘိုးကိုတင်လေပြီငါသည်လဲထိုက်၍တင်ဦးမည်ငါခမည်းတော်သည်တင်းတို့ကိုချိန်လုံးနှင့်ရိုက်လေပြီငါသည်လဲကိမိကောက်နှင့်ရိုက်ဦးမည်ဟုစန္ဒန်းစွာပြန်ပြောတော်မူ၏ ရှင်မင်းဒီပြည်သားတို့၏စကားကိုနားမထောင်ရသည့်အကြောင်းကဒါရတ်ဖျားသည်ရှိလောမျိုးသားအဟိယံအဖျင်နေဘဣသားယေရောဗုံအားမင်းတော်မှုသောစကားကိုပြေစုံစေတော်မူမည်အကြောင်းဒီဣတေလအမျိုးသားအပေါင်းတို့သည်ရှင်မင်းနားမထောင်ကြောင်းကိုတိမြင့်လင်ငါတို့သည်ဒါဝိနှင့်အပေတို့ဆက်ဆန်တည်းနီယေရှဲဣသားနှင့်အပေတို့အမွေခံရတည်းတည်းနီ အိုးဣဒြေလမြို့တင်တို့နေရတို့တွားကြ။အိုးဒါဝိဒ်အိမ်တို့ကြိရှုလဟု၊ရှင်မြင်းအားပြန်ပြောလေ။ဣဒြေလလူတို့ဒီမိမိတို့နေရတို့ပြန်သွားကြ၏။တို့အတွင်ယူရမြို့ယွာတို့၌နေသောဣဒြေလလူတို့ကိုရောပေါင်းသည့်အုတ်ဆိုးရသည်၏။ထိုကားရောပေါင်းမင်းကြီးသည့်အခွန်တော်ဝန်အဒိုနိယာကိုဆေလွတ်၍ဣဒြေလလူအပေါင်းတို့သည်သူကိုတေအောင်ကြောက်ခဲနှင့်ပြကြ၏။ ယောဘ민지တီယထာတော်ကိုအလင်းမြန်တက်၍ယေရုရှလင်မြို့သို့ပြေးလိ။ထိုတို့ဣသရေလအမျိုးသည်ယနေ့တိုင်အောင်ဒါဝိမင်းမျိုးကိုပုန်ကန်ကြ၏။ယောဘံပြန်လာသောအခါဣသရေလမျိုးသားအပေါင်းတို့သည်ကြားသောအခါလူကိုဆ ెల ွ့၍ယောဘံကိုစီးဝေးရာပရိဒတ်ထံသို့ခေါ်ပြခြင်းဣသရေလအမျိုး အောဆိုးသောရှင်မြေအရာ၌ချီးမြှောက်ကြ၏ယူဒအမျိုးမှတပါအဘဲအမျိုးမြဒါဝိမေမျိုးတို့မရှိကံအငေနဆက်တိမှ24ယောဘုန်ဒီယုစလိမျိုးတို့ရောက်တော်ခါဣဒရလမျိုးကိုစစ်တိုက်၍နိုင်ငံတော်ကိုရှောလမုန်သားယောဘုန်လက်သို့ရောက်ပြန်စီခြင်းကဘေးအမင်းအမျိုးနှင့်တကွယူဒမျိုးသားအပေါင်းတို့နှင့် ယူကျေဒောစစ်တူရဲ့383လို့ကိုစုဝေးစီဤတို့အတွင်ဖျားသခင်နှုတ်ပတော်ဒီပျားသခင်လူရှေမာယတို့ရောက်၍တင်ဒီရှောလမုန်သားယူရာဘင်ယောဘုံနှင့်ယူရာမျိုးဗေရန်မီအမျိုးသားများကြံကျွင်းသောသူများတို့အားဒါဝုဒ်ကဖျားဤအမိန့်တော်ကိုဆင့်ဆိုရမည်မှတင်တို့ညီကိုဖြစ်သောဣတေလအမျိုးသားတို့ကိုစစ်တိုက်ချင်းကချီ၍မတွားကြနှင့် လူအပေါင်းတို့ကိုနေရာတို့ပြန်သွားကြလောဤအမှုသည်ငါအခွင့်ပေးသောကြောင့်ဖြစ်၏ဟုမိန်တော်မူသောဓရဖရာဤစကားတော်ကိုနားထောင်၍စကားတော်အတိုင်းပြန်သွားကြဤအငင်းဆံဃာမ33ထိုနောက်ရောဘုံသည်အေဖရင်တောင်ပေါ်မှရှေခင်မြို့ကိုတည်၍နေရာချဤထိုမြို့မှတွား၍ပေန်ွေလမြို့ကိုလည်းတည်၏ ယောဘုံကဤနိုင်ငံဒီဒါဝိမင်းမျိုးလက်သို့ပြောင်းကောင်းပြောင်းလဲမီပြည်သားတို့ဒီသာဝရပြားဤဘိမှန်တော်၌ရစ်ပူဇော်ခြင်းဟံเยရုရှလင်မြို့သို့တော်လင်သူတို့ဆိုင်သလုံးဒီမိမိတို့သခင်ယုဒာပြင်းယောဘုံဘက်သို့ပြောင်းလဲ၍ငါ့ကိုတပ်ပြီးမှယုဒာရှင်ပြင်းယောဘုံဘက်သို့တဖန်ဝင်စားကြလိမ့်မည်ဟုအောက်မေ့သောကြောင့်သူတို့ဘာနှင့်တိုင်းပင်၍ရွှေနှောင်းတငဲနှကောင်ကိုလုတ်ပြီးလင် သင်တို့သည်ယေရုရှလင်မြို့သို့တောရသောအမှုခက်လက်ဤ။ ఓ ဣသရေလမျိုးသင်တို့ကိုအကြဥပည်မှနှုတ်ဆောင်သောဖျားတို့ကိုကြိရှုကြလော့ဟုဆိုလေ။ဗေဒလမြို့၌တကောင်၊ဒံမြို့၌တကောင်ကိုထားသဖြင့်ပြမှားเสียအကြောင်းကိုပြုလေ။ပြည်သားတို့သည်နှောင်းတငယ်ကိုကိုးွယ်ခြင်းကဒံမြို့တိုင်အောင်တောတတ်ကြ၏။ယောဘုန်သည်လည်းမြင်သောအရက်ပေါ်မှအင်ကိုဆောက်၍ လေဝိသားမဟုတ်သောတာမညာလူတို့ကိုယေပရိုဟိအရာ၌ခန့်ထားလေ၏။ယူရာပြည်၌ခံသောပွဲကဲ့သို့အာထမလ35ရက်နေ့တွင်ပွဲကိုစီရင်၍ယေပလင်ပေါ်မှပူဇော်၏။ထို့သောဘေသလတ်မျိုးကိုစီရင်၍မိမိတို့သောနွားတငယ်တို့အားယေပပူဇော်၏။မြင့်သောအရာ၌ခန့်ထားသောယေပရိုဟိတို့ကိုလည်းဘေသလတ်မျိုးမှနေရာချ၏။ထို့သောကိုလူလျောက်ချင်းချက်သော အာရမလာတဆ9ရက်နေ့တွင်ဗေဒလတ်မြို့၌မိမိလုတ်သောရစ်ပလင်ပေါ်မှပူဆော်၏ဤွေလာအမျိုးသားတို့အားပွဲကိုလဲစီရင်၏ရစ်ပလင်ပေါ်မှရစ်ပူဆော်၍နန္တဘောင်းကိုမီးရှို့၏ကာ23အငယ်1မှ၁၀ထိုခါယေောဘောင်သည်နန္တဘောင်းကိုမီးရှို့ခြင်းဟံရစ်ပလင်နန်းမှရက်နေစဉ်တွင်ဘုရားသခင်၏လူတယောက်သည် သာရပြာကြီးနှုတ်ပတ်တော်အတိုင်းယူရပြည်မှဘေတလတ်မျိုးတို့ရောက်လာ၍သာရပြာကြီးနှုတ်ပတ်တော်အတိုင်းရစ်ပလင်တစ်ဖက်၌ကြွေးကြော်လျက်"အိုးရစ်ပလင်ရစ်ပလင်သာရပြာမင်းတော်မူတီကဒါဝိတ်မျိုး၌ရောရှိအမိရှိတော်သူကို varphi ့မြင်လိုက်ပြီ။တင့်အပေါ်မှနန္တာဘောင်ကူးမိရှို့၍မြင်တော်ရက်၌ရစ်ပရောဟိတ်လုတော်သူတို့ကိုထိုးသူသည်တင့်အပေါ်မှပူဇော်၍လူသေးအယူတော်ကို မိရှုလိမ့်မည်ဟုမိန်တော်မူကြသောဆင်းဆို၏ထိုနေ့ချင်းတွင်ပုပ္ပနမိကိုလည်းပြည့်၍သာဝရພະမိန်တော်မူသောပုပ္ပနမိဟုမူကားရစ်ပလင်သည် क्वे ၍ပြင်ပေါ်မှရှိတော်ပြလေຢູ່ကြလိမ့်မည်ဟုဟောလေ၏ထို့သောພະອະທິການລູດີເບດລະມ ्यो ရစ်ປລင်ຕະເພໄນຈွှေးຈໍသောສະການ କୁ ຍໍບໍມິນຈີທີ່ຈາເລນရစ်ປລင်ပေါ်မှရှိတော် မိမိလက်ကိုဆံ့၍ထိုးသူကိုဖန်စည်းကြဟုဆိုလေဆံတော်လက်တည်တွေ့ छा ၍နောက်တဖန်မယုတ်နိုင်ဘုရားသခင်ဤလူတီထရဘုရားဤနှုတ်ပတ်တော်တိုင်းပြီးသောပုပ္ပနမိတ်နှင့်ဤရစ်ပလင်꿰၍ပြာတည်လဲပလင်ပေါ်ကอยู่จะเลยရှင်မြင်ကလည်းငတ်လဲ၌ရောက်သောโยคะကိုပျောက်เสียมิအကြောင်း ငါအွဲ့ပထနာပြည့့့့်တင်းဤဘုရားသခင်သာဝရဘုရားရှိတော်၌တောင်းပန်ပါလို့ဟုဘုရားသခင်၏လူကိုပြောဆို၏ဘုရားသခင်၏လူသည်သာဝရဘုရားကိုတောင်းပန်နေဖြင့်ရှင်ပြင်းလက်သည်ယောဂပြောင်၍ပကတိအတိုင်းဖြစ်လေ၏ရှင်ပြင်းကလည်းငါနှင့်တူလိုက်၍အားဖြစ်တော်လက်ဆောင်ပေးမိဟုဘုရားသခင်၏လူအားဆိုလျှင်ဘုရားသခင်၏လူကနန်းတော်တဝက်ကိုပေးတော်လဲတင်းနှင့်တူငါမလိုက်ဤအရတ်၌ မုံကုမစာရေကိုလဲမတောက်ရ။သာဝရပြားကြီးနှုတ်ပတ်တော်ကမုံကုမစာနှင့်ရေကိုမတောက်နှင့်လာသောလမ်းဖြင့်မပြန်နှင့်ဟုငှါအားပညာတော်မူပြီးဟုရှင်မင်းအားပြောဆို၏။ထို့နောက်ဗေဒလမြိုတို့လာသောလမ်းကိုရှောင်၍အခြားသောလမ်းဖြင့်ပြန်သွား၏။အငြိစစ်တ္ထမှာ22 ထိုကာလ၌ပိတလက်မြို့တွင်အသက်ကြီးသောပရောဖက်တစ်ယောက်ရှိ၏။သူ၏သားတို့သည်လာ၍ဖိယသခင်လူဒီထိုလေး၌ဘေသလက်မြို့မှပြုသောအမှုရှိသည်နှင့်ရှင်ဘရင်အားပြောသောစကားများကိုအဖအားပြန်ချားလျင်ယူရပီမလာသောဖိယသခင်လူဒီအဘေလန်းဖြင့်ပြန်သွသည်ကိုမြင်ကြသောကြောင့်အဖကသူတို့သည်အဘေလန်းဖြင့်ပြန်သွသည်ဟုမေးပြလျင် မြဲကိုကုန်းနှီးတင်ကြလို့ဟုဆိုသည့်တိုင်တားတို့ဒီမြဲကိုကုန်းနှီးတည်၍အဖသည်စည်းသွှ့လျက်ဘုရားသခင်၏လူကိုလိုက်လိသည်။တပိပ်ပင်အောက်မှထိုင်လျက်ရှိသူကိုတွေ့လျှင်ဒင်းဒီယူရပြည်မှလာသောဘုရားသခင်၏လူမှန်တော်ဟုမေးတော့ငားမှန်တီဟုပြန်ဆို၏။ပရိုဖက်ကလည်းငါနှင့်အတူငံ့အိမ်တို့လိုက်၍မြို့ကူစားပါလောဟုခေါ်ပြရင်းငါသည်တင်နေအတူမလိုက်ရ။သင်အိမ်တို့မဝင်ရ။ ဤရက်၌မုံကူမဆန်းရေကိုလဲမတောက်ရထာဝရဘုရားကသူအရက်၌မုံကူမဆန်းနှင့်ရေကိုမတောက်နှင့်လာသောလမ်းဖြင့်မပြန်နည်းဟုငှာအာမိန်တော်မူเจ้าကိုပြောဆို၏ပရောဖက်ကလည်းငါဒီတင်ခဲ့သောပရောဖက်ဖြစ်၏တင်ဒီမုံကူစား၍ရေကိုတောက်စီခြင်းဟာသင်ကိုငှာအိမ်တို့ခေါ်ရမည်အကြောင်းကောင်းကင်တမန်သည်ထာဝရဘုရား၏နှုတ်ပတ်တော်အဖျင်းမှားထားပြီဟုမှုဒံတုံး၍ပြောဆို၏ ထိုရောင်ဖျားသခင်လူဒီပရိုပင့်တူပြန်လာ၍သူ၏အိမ်မှမုံကိုစားဤရေကိုလဲတောက်ဤထိုသူနှပါတို့သည်စပွဲနှာမှထိုင်းစဉ်တွင်ခေါ်ခဲ့သောပရော့ဖက်တူတာရတ်ဖျားဤနှုတ်ပတ်တော်သည်ရောက်၍ယူရပီမှလာသောဖျားသခင်လူအားတင်းဒီတာရတ်ဖျားဤနှုတ်တော်ထွက်ကိုနားမထောင်တင်းဤဖျားသခင်တာရတ်ဖျားသားတော်မှုသောပြဉ္ညာတော်ကိုမစောင့်အီမီတို့အရ၌မုံကိုမစားနှင့် ဤဂုမတောင့်နေဟုပြင်းညတ်တော်မူသောအရတုပြန်လာ၍မုန်ညရေကိုစားတော့သောကြောင့်တင်းအလုံးဒီဘိုးဘီတို့ဤတင်းချိုင်းတို့မရောရဟုသရရဖျားမိန့်တော်မူခြင်းကိုအော်ဟေ့၍ဆင့်ဆူ၏အင်္ဂည23မှ34မုန်ညရေကိုစားတော့ပြီးမှသူ property ပြန်လာတော့ property ဘုမိမိမြဲကိုဂုံနီတည်၍လှွတ်လိုက်၏လမ်းမှချင်းသေးတွေ့၍ တ Ahí အသေးကောင်ဒီလမ်းလိုက်လဲ၍မြင်းနှင့်ချင်းသေးသည့်အနမ်းမှယက်နေ၏အသေးကောင်ဒီလမ်းလိုက်လဲ၍မြင်းနှင့်ချင်းသေးသည့်အနမ်းမှယက်နေသည့်ကိုခยีတော်သောသူတို့မြင်လျှင်အသက်ကြီးသောပရော့ဖက်နေသောမြို့သူလာ၍တဒင်းပြောကြ၏ခေါ်ခဲ့သောပရော့ဖက်ဒီထိုတဒင်းကိုကြားလျှင်ဒါရဝတ်ဖျားကြီးအမိန်တော်ကိုနားမထောင်သောဖျားသခင်ကြီးလူဖြစ်လေမည်ဒါရဝတ်ဖျားဒီထိုသူအား မိန်တော်မူသောဇ가အတိုင်းသူကိုရှင်သေး၌အတ္တမှုဖြင့်ရှင်သေးသည် kait တ်လီပြီးတကားဟုဆိုလျက်မြဲပေါ်မှဂုံနီးကိုတင်ကြလောဟုသားတို့အားဆိုသည့်အတိုင်းတို့တို့ဒီဂုံနီးတင်ကြ၏ပရောဖက်တော်၍အသေးကောင်းဒီလမ်း၌လဲလျက်မြဲနှင့်ရှင်သေးသည်အနမ်းမှယက်နေလျက်ရှိသည့်ကိုတွေ့၏ရှင်သေးသည်အသေးကောင်းကိုမစား မြေဂုလေမက াই အတဲချီတော်ပြပထဒီဗျာသခင်ရဲ့လူအလောင်းကောင်ကိုမြဲပေါ်တို့ချီ၍တင်ပြီးလေငွေကျွေးမိတန်းချင်းကိုပြု၍တင်းကြိုချင်းဟမီမီမျိုးတို့ဆောင်းသွိုင်း၏အလောင်းကောင်ကိုမိမိတင်ကြိုင်းတွင်၌ထားလေ။အိုးငံ့ကြီးဟု၍ငွေကျွေးမိတန်းချင်းကိုပြု၏။တင်းကြိုပြီးမှတားသူကိုခေါ်၍ငါတည်တော်ခါဗျာသခင်ရဲ့လူတင်ကြိုင်းတွင်၌တင်းကြိုကြတော့ငါအယိုးတို့ကိုသူ့အယိုးတို့အနားမှာထားကြတော့ 벧틀앉မြို့ יִבְלִין תפֶה שְׁמַרִי מִיו יועְרָם דְּבִין מִנְתּוֹ אֶיַּת בּוֹמָא סָאוֹתּוֹ אֵימָא תפֶה אָרוּרָה פְּיַי נֻקְבַּדּוֹ תַּאֵן כִּי יְכוֹל דּוֹ זְגָא דִּי סִנְסֵת בִּיסּוֹנְ לֵיבִי חֻּ מַתָּא לֵי ଇ תּוֹנָא מַ יְהוֹבָן דִּי מִמִּי אָדְמָא לָאגוּ מְשָׁא תַּמְנָא לֻדוּקוּ מִנְתּוֹ אֶיַּת דְּבִין יְהְרוֹהֵי אָי တရုဒီမြင်သောအရက်တွင်ရေပရဟိဖြစ်ကြ၏။ထိုတို့ပြုသောကြောင့်ယောဘောင်မျိုးကိုမိကြီးဖြင့်မှတုတ်တင်ပယ်ရှင်းစေသောအပြစ်ရုပ်တ္တိ။ကန်ဒီစလီအငယ်တင့်မှရှစ်ထိုအခါယောဘောင်ဤသားအဘိယတ္တီနာသောကြောင့်ယောဘောင်၏မိမိမယားကိုခေါ်၍အတင်းဒီယောဘောင်ဤမယားဖြစ်တီကိုအဘဲသူမျှမတိစေခြင်းဟ။ရှားနာသောအဆင်းရောင်ကိုဆောင်ပြေးလျင် ချီလုံမျိုးတို့ထထွားပါလောငါသည်ဤလူမျိုးကိုစိုးဆိုင်ရမည်အကြောင်းကိုပြသော Prophet အဟိယသည်ထိုမျိုး၌ရှိ၏မုန်ဆယ်လုံးမုန်ပြအချို့ပြားရည်ဘူးကိုဆောင်နှင့် Prophet ထံသို့သွားပါလောသူငယ်၌အဘေတို့ဖြစ်မိကိုသူဟောလိမည်ဟုမှာထားသည့်အတိုင်းယောဘောင်မရသည်ထား၍ ရှိလိုမျိုး၌အဟိယက်အိမ်တို့တော်လေ၏ထိုအခါအဟိယက်သည်အသက်ကြီးသောကြောင့်မျက်စီမမြင်မှုန့်လျက်ရှိ၏ဒါဝရဖျားကလည်းယေဟောဗုံမြတ်သည်တားနာသောကြောင့်တားအတွက်ဆုံးတစ်ခုကိုတောင်းအပ်တော်နှံတည့်စီတို့ယခုလန်၏အီမီသောဇကန်းဖြင့်ပြန်ပြောရမည်သူသည်လာသောအခါအခြားသောမိမှဖြစ်အောင်ဆောင်လိမ့်မည်ဟုအဟိယက်အားမိန့်တော်မူ၏ထိုမိမှသည်တကားအသေးသို့ဝင်၍ နေ ந்த ံကိုအဟိရတ္တိကြားလင်။အိုးရေရောဘုံမြာဝင်တော့အဘဲကြောင့်အခြားသောသူဤအကြောင်းကိုဆောင်းသည်။ဝါနေเสียသတင်းကိုကြားပြောစေခြင်းငှာတိဆီတို့ငါ့ကိုဆေလွတ်တော်မူ၏။တင်ဒီဣဒရလမျိုး၏ဘိရတ်ခင်တော်ရပိအမိန်တော်ကိုရေရောဘုံထံသို့တွား၍ဆင့်ဆူရမည်မှတင့်ကိုလူစုတဲကငါယွေ့၍ငါဤလူဣဒရလအမျိုးကိုအုပ်ဆိုးစေခြင်းငှာချီးမြောက်လေနိုင်ငံတော်ကိုဒါဝိမေမျိုးလက်မှ နို့၍တင်းအားပေးတော်လဲတင်းဒီငှတ်ချွန်ဒါဝိခဲသူမဟုတ်သူဒီငှပြည့်ရတကိုဆောင်ရှောက်၏ငါရှိမှကောင်းသောအကျင့်ကိုသာကျင့်မိဟုစိန့်နရုံးအကျွေးမဲ့ငါကိုစည်းကပ်၏အငယ်ကုမဆက်ရှိတင်းမူကားတင်းရှိမှဖြစ်ဖွသောသူအပေါင်းတို့ကိုလွန်၍ဒုစရိုက်ကိုပြုလေပြီငါမျက်ကိုနှိုးဆော်ခြင်းကအခြားတပါသောဖျားနှင့်တုံးသောရုထုတို့ကိုလွန်၍ငါကိုတင်ကြောနောက်သို့ပြစ်ထားပြီ သူကြောင့်ယောဘံအမျိုးအပေါ်သို့ဘေးဥပါရောက်စေမီဤတယ်လာမျိုးဝ၌အချုပ်ခံတော်သူဖြစ်စေအလွတ်ပြေးတော်သူဖြစ်စေယောဘံအမျိုးယောက်ျားများကိုပေဖြက်မီလူဒီနောက်ချီးဟုအကုံစင်းကျုံတွားတဲ့ကဲ့သို့ကြံကျွင်းသောယောဘံအမျိုးကိုပေသွမ်းမီယောဘံအမျိုးသားဒီမြို့ထဲမှာတည်ရင်းအသေးကောင်းကိုခွေးစားလိမ့်မည်မြို့ပြမှာတည်ရင်းမူမိုးကောင်းကင်ငှက်စားလိမ့်မည်အကြောင်းတော်ရဖျားမိတ်တော်မူပြီ သင်တား၍ကိုယ်အိမ်တို့သွော်လိုမြို့တကံအသေးတို့ဝင်သောအခါတူငယ်သေးလိမ့်မည်ဤဒွေလမြို့သားအပေါင်းတို့သည်ငွေချွေးပြီးတန်းချင်းကိုပြုတ်ပြီးဒင်းချိုချားလိမ့်မည်ရောဘောင်မြို့သားစုတွင်ထိုးတူငယ်တယောက်သီးသာဒင်းချိုချင်းကိုခံရလိမ့်မည်အချောင်းမှုကရောဘောင်မြို့သားစုတွင်ထိုးတူငယ်တယောက်သည်ဤဒွေလမြို့၏ဘုရားသခင်တော်ရဘုရား၌ကြည်ညိုသောစိတ်ရှိ၏အချိန်ရောက်မှရောဘောင်အမျိုးကို ပေဖြဲ့လက်တံတို့ဣဒ ్ర ေလရှင်ပြင်းတပားကို vartheta ဘုရားဤမိမိအဖို့ပေါ်ထွန်းစီရုံမူပြီးအဘဲအချိန်ဤခုမီးသောယခုပင်ဖြစ်လိမ့်မည်အာရှရပင်တို့ကပြုစု၍ vartheta ဘုရားဤအမြတ်တော်ကိုနှိုးဆော်ကြသောကြောင့်ကျူပင်ကိုရေ၌လှှရှားသကဲ့သို့ vartheta ဘုရားဤဣဒေလမျိုးကိုဒန်ခတ်၍ဘူဘီတို့အားပေးတော်မူသောဤပြည်ကောင်းမှနှုတ်ပေပြီလင် မြကြီးတစ်ဖြင့်၌အရရတုကိုွဲပြားစီတော်မူမီကိုယ်တိုင်ပြင်းမှား၍ဣဒရလမျိုးကိုလည်းပြင်းမှားစေသောရေဘုံ၏အပြစ်တို့ကြောင့်ဣဒရလမျိုးကိုဆွန့်ပြစ်တော်မူမီဟုဆင့်ဆိုလေ၏ရေဘုံမြတ်ဤထားတော်၍ဣသရတ်မျိုးတကကုံတို့ရောက်သောအခါသူငယ်တည်းဓရတ်ပြားစီမိမိကြောင့်ပရဖက်အဟိယအားဖြင့်မိနှံမှုသည့်အတိုင်းထိုသူငယ်ကိုတင်းချူ၍ ဤဒရလမျိုးသားအပေါင်းတို့သည်ငွေချွေးမိတန်းခြင်းကိုပြုကြ၏။ငွေဆက်ကုမ၂၄ယောဘုံပြုမှုသောအမှုအရာချွန်းသည်။ဆိတ်တိုင်ခြင်းအမှုမင်းပြုခြင်းအမှုတို့သည်ဤဒရလရာတွင်၌ရေးထားလေရှိ၏။ယောဘုံသည်အနှစ်၂၂နှစ်ဆိုးဆံပြီးမှဘိုးဘေးတို့နှင့်အိပ်ပျော်၍ဒါရောနာတတ်သည့်ခမည်းတော်အရာ၌နန်းထိုင်၏။ရှောလမုန်သားယောဘုံသည် ယုဒပြည်ကိုဆိုးဆံလိမ့်ဤနန်းထိုင်သောအခါအသက်50နှစ်ရှိဤဒါဝရဖျားသည်နာမတော့တည်เสียရဖို့ဤဒွေလခိယိုင်းများတို့အထက်ကယွေရှုလင်မြို့၌7နှစ်ဆိုးဆံလိမ့်ဤမေလကံအာမှုအမျိုးသားနေမအမိရှိဤယုဒမျိုးသားတို့သည်ဒါဝရဖျားရှိတော်၌ဒုစရိုက်ကိုပြု၍ဗိုလ်ပေတို့ပြမှားသမျှထက်ပြမှားသောအပြစ်များအပြင်အမျက်တော်ကိုနှိုးဆွကြ၏ မြင်းတို့တောင်ရှိသည်များသို့အပေါ်၌၎င်း၊စိမ့်သောတစ်ပင်ရှိသည်များသို့အောက်၌၎င်း၊ကုန်းများ၊ရုတ်ထုများ၊အာရှရတ်ပင်များကိုတည်ကြ၏။ယူရပပြည်၌ယောက်ျားအလူတို့လိုက်တတ်သောမိမိရှာများရှိ၍ဒါရဖျားသည်ဤတွင်မှအမျိုးရှိမှနှင်ထုတ်တုံတို့၊ပြည်သားမျိုးပြူသောဆက်ဆုတ်လျောရှာပွေရာအမှုအလုံးဆုံးတို့ကိုပြုကြသည်တကား။အင်္ဂိစေငါမ37 ယောဘမင်းကြီးနန်းဆောင်၅နှစ်တွင်အဲဂရုရှင်မင်းရှိဆက်သည့်ယေရှုတင်မြို့သို့ဆိုက်ချီ၍ဘိမှန်တော်ဘန္တာနှင့်နန်းတော်ဘန္တာရှိသည်မြတ်ကိုတင်သွွား၏ရှောလမုန်လုတော့ရွှေတန်းရှိသည်မြတ်ကိုလဲယူသွွား၏ယောဘမင်းကြီးသည်ရွှေတန်းအစားချေးဝဓာင်းတို့ကိုလု၍နန်းတော်တကဆောင်ကိုယန်တော်မှု၌အပ်လေ၏ရှင်မင်းသည်ဘိမှန်တော်သို့သွားသောအခါကိုယန်တော်တားရသည့်ဓာင်းတို့ကိုဆောင်၍နောက်တစ်ပံမိမိလူစောင့်ရန်အခမ်းမှ ပြန့်ထားကြ၏ယောဘံပြုသောအမှုအရာကျွင်းတံပြသူတို့သည်ယူရရားဆွေ၌ရည်ထားလျက်ရှိ၏ယောဘံဤယောဘံတို့သည်အတက်ရှိသည်မြကာလပတ်လုံးရံပက်ပြုကြ၏ယောဘံသည်လည်းဘိုးဘေးတို့နှင့်အိပ်ပျော်၍ဒါဝိညို့၌သူတို့နှင့်အတူတင်းချို့ခြင်းကိုခံလေ၏တအားတော့အပြည့်အည်သည်ခမည်းတော်အရာ၌နန်းထိုင်၏ခန်းကြီး၅အငွေတင့်မှတ်၈ ၄ဘာ इत ာယောဗောင်းမင်းကြီးနန်းဆန်၃၈နှစ်တွင်အဘိရာဒီယေရုရှလင်မြို့၌မင်းပြု၍ယူရပီကို၃နှစ်စိုးဆံ၏မေရောကအဘရှလုန်ဤသမိမာခာအမည်ရှိ၏။ဓမိတို့ပြုသောဒုစရိုက်ကိုပြုမဲပြု၍ဘေးတော်ဒါဝိကဲ့သို့မိမိဖျားခြင်းသခင်သားရဖျားရှိတော်၌ ဆိနလုန်ဆုန်ရင်ဒီမဟုတ်သောတော်လေဒါဝိ၏မျက်နှာကိုထောက်၍သူ၏ဖျားသခင်သာရဖျားသည်ဆွေတော်မျိုးတော်ကိုချီးမြှောက်၍ယေရုရှလင်မြို့ကိုတီးစီသဖြင့်ထိုမျိုး၌ဒါဝိ၏မိခွဲ့ကိုထွန်လင်းစေတော်မူ၏အကြောင်းမူကားဒါဝိသည်ဟိတ်သည့်အမျိုးဥရိယာအမှုကိုထားလျက်တသက်လုံးသာရဖျားမှားထားတော်မူသောအမှုသုံးတခုကိုမျှမရှောင်ရှေတော်၌တရားသဖြင့်ဂျင်းတော်အကြောင်းသည် ယောဘုံတန်အဘိယနှင့်ယေဟောဘုံတို့သည်အသက်ရှင်သမြကာလပတ်လုံးယံဘက်ပြုကြ၏အဘိယပြုမှုသောအမှုအရာကျွန်းတမြတို့သည်ယူဒရာဇဝင်၌ရည်ထားလေရှိ၏အဘိယသည်ဘိုးဘေးတို့နှင့်အိပ်ပေါ်၍ဒါဝိမျိုး၌တင်းချုံချင်းကိုခံလေ၏ဒါရောအာသတ်သည်ခမည်းတော်အရာ၌နန်းထိုင်၏အငယ်၉၅ ဤကြေလရှင်မြင်ရေယောပုန်နန်းဆန်20တွင်အာသသည့်ယုစလင်မြို့၌40နှစ်မင်းပြူ၍ယူရပီကိုစိုးဆံလေ၏အဖွားတော်ကားအဘရှလုန်ဣသမိမခာဖြစ်၏အာသသည့်အပြီးတော်ဒါဝိပျုတခဲ့သူထာဝရဘုရားရှိတော်၌တရားသဖြင့်ပြု၏ရောက်ကြအလူတို့လိုက်တတ်သောမိမရှာတို့ကို၎င်းဘိုးတော်ဘေးတော်တို့လုတို့ယုတ်တူရှိသည်များတို့ကို၎င်း ဘီဒိုလေးကပေရှားတော်မူ၏အဖွားတော်မာခာဒီအာရှယပင်းအဖိုးရုပ်တုကိုလုတော့ကြောင်းမိဗျားအရာကိုနှုတ်၍ရုပ်တုကိုဖျက်ဆီးပြီးလင်ကေဒရုန်ခြောင်းနားမှာမိရှို့တော်မူ၏မြင့်တော်အရတုကိုမပေရှားတော်လဲလက်ထက်တော်ကာလပတ်လုံးအာသစိတ်လုံးတည်သာဘရာပြားရှိတော်၌စုံနေခြင်းရှိ၏ခမည်းတော်လှူသောအဥ္စာကိုတိုင်းလှူသောအဥ္စာရွှေငွေဒစာများကို ဘိမှန်တို့သည်သွင်ထားတော်မူ၏အငြိစစ်ချုပ်မှ24အန်တနီဣဒရလရှင်မြင်းဘာသာတို့သည်အသက်ရှိသမျှကာလပတ်လုံးယံပဲ့ပြုကြ၏ဣဒရလရှင်မြင်းဘာသာသည်ယူရပီတို့စစ်ချွေယူရရှင်မြင်းအာသတ်ထံသို့အဘဲတူမြတ်မထွက်မဝင်စေခြင်းဟာယာမမျိုးကိုတည်ဤထိုအခါကြံကျွန်းသောဘိမှန်တို့ဗန္ဒန်နှင့် နန္ဒောပန္တာတိဟုသောရွှေငွေရှိသည်မြကိုအာတတ္တိယူ၍မိမိကြွတို့၌အတဖြင့်ဓမ္မတဲ့မျိုးမှနေသောရှုရီရှင်မြေရေစုံသားတာပရိမုံဤသားဘေဟဒတ်ထံသို့ပေးလိုက်၍ငါသည်တင်နှင့်၎င်းငါခမီးတော်သည်တင့်ခမီးတော်နှင့်၎င်းမိတ္တဟာယဖွယ်ရင်းရှိသည့်ဖြစ်၍ရွှေငွေကိုငါလက်ဆောင်ပေးလိုက်၏ဤတေလရှင်မြေဘာသာသည်ငါထမ္မထတ်သွ óa စီခြင်းကသူနှင့်ဖွဲ့သောမိတ္တဟာယကိုဖျက်၍ လာဘာဟုမှားလိုက်လေဤအာတမင်းကြီး၏စကားကိုပင်ဟထတ်သည်နားထောင်၍ဤဒေလာမြို့ရွာတို့ကိုစစ်ချီစေခြင်းကမိမိဘိုးများကိုဆေလွတ်သည်ဖြင့်သူတို့သည်ဤမြို့မြို့ဒံမြို့အာပေလမဲ့မာခံမြို့မှဆာ၍ဂေနေတရပြည်လုံးနတ်တိပြည်လုံးကိုလောက်ကျံကြ၏ထိုတဲ့င်းကိုပါရှာသည်ကြားတော်အခါရာမမြို့ကိုလက်ဆက်မတတ်ဖဲတိရဆံမြို့၌နေရ၏ တောခါအာသမင်းကြီးဒီယူရပီတလျှောက်လုံးတွင်အမိန်တော်ကိုညောညာစေသဖြင့်ကြည်သားတယောက်မြတ်မလို့ရှိသည်မှာတို့သည်ရာမမြို့၌ဘာရှာမင်းတွင်သောကြောင့်နေတစ်သားကိုယူသွေါ်ချည်အာသမင်းကြီးဒီဗယမင်းခိုင်၌ကြီးပတ်မြို့နှင့်မိစပန်မြို့ကိုတည်အာသမင်းပြုမှုသောအမှုအရာကျွန်းသမြတ်နှင့်တကိုးကြီးခြင်း မြို့မ <laughs> <laughs> ျားကိုတည်ခြင်းအရာတို့သည်ယူဒရာရှင်၌ရေးသားလိမ့်ရှိတို့ရတွင်အသက်ကြီးသောအခါခြေတော်၌အနာရောဂါဆွေးသည်ဖြင့်ဘိုးဘီတို့နှင့်အိပ်ပျော်၍အဘိတော်ဒါဝိမြို့၌တင်းကြွခြင်းကိုခံလိမ့်၏ဒါရောယောရှဖတ်သည်ခမည်းတော်အရာ၌နန်းထိုင်၏အငယ်၂၅၅၃၄ယူဒရှင်မြင်းအာသနန်းဆောင်နှစ်နှစ်တွင်ယေရုရှလင်သားနတ်တတ်သည် ဤကြေးလနိုင်ငံ၌မင်းပြွေဖြင့်နှစ်နှစ်ဆိုးဆံဤထိုမင်းသည်သရွတ်ဖျားရှိတော်၌ဒူးစီရိုက်ကိုပြွေ၍ကမြီတော်လိုက်တော်လန်းဤကြေးလမျိုးကိုပင့်မှားစေသောလန်းတို့လိုက်လေဤဤတခါမျိုးအဟိယတဘာရှာသည်တင်ဖွဲ့၍နာဒမင်း၏ဤကြေးလမျိုးသားအပေါင်းတို့သည်ဖိလိတိပီးဂိဘေတုံမျိုးကိုဝိုင်းထားကြစဉ်ယူရရှင်မြင်းအာတနန်ဆန်သုံးနှစ်တွင်ဘာရှာသည် နာဒဘမင်းကိုလှုပ်ကြံ၍နန်းထိုင်လေ၏နန်းထိုင်သောအခါယောဘောင်အမျိုးရှိသည်မြတ်ကိုလည်းလှုပ်ကြံ၏တာရတ်ဘုရားဒီမိမိကျွန်ရှိလောမျိုးသားအခိယအာဖြင့်မိတ်တော်မှုသည်အတိုင်ယောဘောင်အမျိုးကိုမဖြတ်မိတိုင်အောင်အသက်ရှူသောသူတယောက်ကုန်မြတ်မချံမထအကြောင်းမူကားယောဘောင်ဒီကိုတိုင်းပင့်မှားသောအပြစ်နှင့်ဤဒိလမျိုးကိုလည်းပင့်မှားစေသောအပြစ်အချင်းဤဒိလမျိုး၏ဘုရားသခင်တာရတ်ဘုရား၏အမျက်တော်ကို နူဆိုသောအကြောင်းဒီနာထမင်းပြုသောအမှုရာကျွန်းသမျှတို इ, ့သည်ဣဒြေလရာရှင်၌ရေးသားလေးရှိ၏အာတနှင့်ဣဒြေလရှင်မြေဘာရှာတို့သည်အသက်ရှင်သမျှကာလပတ်လုံးရံဘက်ပြုကြ၏ယူရရှင်မြေအာတနန်းဆန်၃နှင့်တွင်အဟိယတာဘာရှာသည်တိရဆန်မြေမှမင်းပြု၍ဣဒြေလနိုင်ငံကို၂၄နှစ်စိုးစံ၏ထိုမင်းသည်ထရရဖျားရှေ့တော်၌ဒူးဆိုက်ကိုပြု၍ ယေဟောဘုန်လိုက်တော <laughs> ်လန်းဣဣတရလမျိုးကိုပြင်းမာစေတော်လန်းသို့လိုက်လေ၏ကနိစချောအငယ်13မှ14ထာဝရဘပြည့်နှုတ်ခတ်တော်သည်ဘာရှာကိုအကြောင်းပြု၍ဟာနန်ဣသားယေဟူဒ်တို့ရောက်လာပြီကတင့်ကိုမြေမှုန့်တဲကငါကြွ့၍ငါဤလူဣတရလမျိုးကိုအုပ်ဆိုးစေခြင်းဟချီးမြှောက်တော်လေတင်းသည်ယေဟောဘုန်ဣလန်းသို့လိုက်လေ ဤကြ S <S ိုင်လံအမျိုးဒီပိ့မှား၍ငါအမျက်ကိုနှိုးစော်စီခြင်းငှာပြုတ်သောကြောင့်တဤအမျိုးဉွေသားစဉ်မြေဆက်တို့ကိုငါပယ်ရှား၍တဤအမျိုးကိုနေပတ်ဤသားရေဘုံဤအမျိုးကဲ့သို့ငါဖြစ်စီမည်။ဘာရှာဤအမျိုးသားဒီမြိုတဲမှတေလင်းအသေးကောင်းကိုခွေးစားလိမည်။မြို့ပြမှတေလီမူကောင်းကင်ငှက်စားလိမည်ဟုမိန်တော်မူ၏။ဘာရှာပြုတ်မှုသောအမှုများကျွင်းသမျှတို့နှင့် လူဤတကူကြီးချင်းအရာသည်ဤကလေးရာတွင်၌ရေးထားလျက်ရှိ၏။ဘာရှာသည်ဘိုဘေဒုနှင့်အိပ်ပျော်၍တိရစ္ဆာန်မျိုး၌တင်းကျုံခြင်းကိုခံလေ၏။ဒါတော်အေလာသည်ခမည်းတော်အရာ၌နန်းထိုင်၏။ဘာရှာသည်ယေရဝုန်အမျိုးနှင့်တူ၍ထိုအမျိုးကိုလှုပ်ကြံသောအဖြစ်မိမိပြုတ်မှုသောအခြင်းဒါရတ်ပြားကြီးအမျက်တော်ကိုနှိုးဆော်၍ရှေ့တော်၌ပြင်းမာသည်နှင့်သောအဖြစ်ကြောင့်ဒါရတ်ပြားကြီးနှုတ်ပတ်တော်သည်ဘာရှာကိုအကြောင်းပြ၍ဟာနန်ဤသား เยฮูอาห์အဖင်ရောက်လာသည်နှင့်ကြီးယူဒ်ရှင်ဘရင်အာတ္နန်ဆန်၂၆နှစ်တွင်ဘာရှာသားအီလာဒီ၁၂၃မြို့၌နေ၍ဣဂရလနိုင်ငံကိုနှစ်နှစ်စိုးစံသည်ရှိသောယထာစီတူရဲ့တဝက်ကိုဥတ်တော်တူမိမိကျွန်ဇိမီရိဒီတင်းဖွဲ့၍အီလာဒီ၁၂၃မြို့တွင်နန်းတော်အောက်အာဇအိအိ၌ရှိမှုအောင်တောက်လျက်နေစဉ်ကဇိမီရိဒီဝင်၍ယူဒ်အဖင်အာတ္နန်ဆန် လဆကွန်နှစ်တွင်အီလာကိုတည်စီခြင်းကလှုပ်ကြံ၍နန်းထိုင်လေ၏နန်းထိုင်ဆကဘာရှာအမျိုးသားအပေါင်းတို့ကိုတတ်၏ဘာရှာနှင့်ပောက်ဖို့တော်သောယောက်ျားအဆွေအဖွဲတော်သောယောက်ျားတယောက်ကိုမျှမချမ်းမသာဒါဝဒဖျားသည်ဘာရှာကိုအကြောင်းပြ၍ပရောဖက်ယေဟူအားဖြင့်မိန်တော်မူသောစကားတော်နှင့်ဤဇိမရည်သည်ဘာရှာအမျိုးသားအပေါင်းတို့ကိုဖျက်စီး၏အကြောင်းမူကားဘာရှာနှင့်သာအီလာတို့သည် ကိုယ်တိုင်ပြမသောအပြစ်နှင့်ဤထရီလာအမျိုးကလည်းပြမစေသောအပြစ်အပြင်၎င်းမိစ္ဆာဒိဋ္ဌိအပြင်၎င်းဤထရီလာမျိုး၏ဘုရားသခင်ထာဝရဘုရား၏အမျက်တော်ကိုနှိုးဆော်သောအကြောင်းဒီဤလာပြုသောအမှုအရာကျွင်းသမျာတို့သည်ဤထရီလာရာဇဝင်၌ရေးထားလေရှိ၏အငရစံငါမှ20 ရုဏ်ရှင်မြင်းအာတနန်းဆန်29နှစ်တွင်ဇီမီရီဒီတိရဆွမ်းမြိ य, ု့၌ခုန်ရက်ဆူးဆန်ဤထိုတို့ဇီမီရီဒီတင်းဖွဲ့၍ရှင်မြင်းကိုတတ်တီဟုဘိလိဒီပီဂိဘေတုံမြို့ရှိမှတက်ချသောသူအပေါင်းတို့သည်တရင်ချားလျင်ထိုနေ့ချင်းတွင်ဘိုချုပ်မင်းအော်မရီကိုဤဒွေလရှင်မြင်းအရာ၌တတ်ထဲမှချီးမြှောက်ကြ၏ အုံရီဒီအိဒရီလာမြို့သားအပေါင်းတို့နဲ့တကွဂိဘေတုံမြို့မှထွက်၍တိရစ္ဆာန်မျိုးကိုဝိုင်းထားကြ၏မြို့ကိုတိုက်၍ရမည်ဟုဇီမီရီဒီတည်သောအခါနန်းတော်တဲသို့ဝင်၍မိမိအပေါ်မှနန်းတော်ကိုမိရှို့သည်ဖြင့်ကိုရန်တေလီ၏အကြောင်းမူကားယေရိုးဗုံလိုက်တော်လန်းအိဒရီလာမြို့ကိုပင့်မှားစေတော်လန်းတို့လက်၍ဟာရပြားရှိတော်၌ဒူးရက်ကိုပြုတ်သောအကြောင်းဒီ တိမရီပြုမှုသောအမှイイုညာကျွန်းတမြတို့နှင့်ပုံကံခြင်းရာသည်ဤတွင်လာရာတွင်၌ရည်ထားလေရှိ၏အငေလစက်တိမှ28တို့အခါပြသားတို့သည်ကြွဲပြား၍အချို့တို့သည်ဂိနတ်ဤတာတိပနိကိုရှင်မြေရန်၌ချီးမြှောက်ခြင်းကသူနောက်တို့လိုက်ကြ၏အချို့တို့သည်အော်မရီနောက်တို့လိုက်ကြ၏ ဩမရီနှုတ်တော့လိုက်တော့သူတို့ဒီဂိနအီတာတိဗနီနှုတ်တော့လိုက်တော့သူတို့ကနိုင်တဲ့ဖြင့်တိဗနီတေ၍ဩမရီတီနန်းထိုင်လေ၏ယူရရှေမင်းအာပတ်နန်းဆန်30နှစ်တွင်ဩမရီတီနန်းထိုင်၍ဣဒရီလာနိုင်ငံကို12နှစ်စိုးဆံ၏တိရဆာမြို့၌6နှစ်စိုးဆံပြီးမှရှမာရီတောင်ကိုတောင်ရှင်ရှမေရတ်၌ငွေအခွင့်20နှစ်ဝေ၍တောင်ပေါ်မှမြို့ကိုတည်၏ထိုမြို့ကိုတောင်ရှင်ရှမေရတ်အမည်ကို အဆွေပြူသည်ဖြင့်ရှမာရီမျိုးဟု၍တမုတ်လေ၏။အုံမရီဒီထာရတ်ဖျားရှေ့တော်၌ဒူးစိုက်ကိုပြုသည်ဖြင့်မိမိရှိမှဖြစ်ပူးသောသူအပေါင်းတို့ထက်တာ၍ဆုံးညစ်၏။နေပိုက်တားရေရောပေါင်းလိုက်တော်လန်းဤကြေလမျိုးသည်မိစ္ဆာဒိဋ္ဌိအားဖြင့်မိမိတို့ဘုရားသခင်ထာရတ်ဖျား၏အမြတ်တော်ကိုနှိုးဆော်၍ပြင်းမာစေသောဒူးစဲ့အပြစ်လန်းတို့လိုက်လေ၏။အုံမရီပြုမှုသောအမှုအရာကျွန်းသများတို့နှင့် တကူချင်းချင်းအရာဒီဣထရလရာဇဝင်၌ရေးသားလေရှိ၏။အอมရီဒီဘိုဘီဒိုနှင့်အိပျော်၍ရှမာရီမြို့၌တင်းကျုံချင်းကိုခံလေ၏။တာတော့အာဟတိခမီးတို့အရာ၌နန်းထိုင်၏။အငယ်၂၉ကူမ၃၄ယုဒာရှင်မြင်အာတနန်းဆန်၃၈နှစ်တွင်အอมရီတာအာဟတိရှမာရီမြို့၌ဣထရလမင်းပြု၍ဣထရလနိုင်ငံကို၂၂နှစ်စိုးစံ၏။ ဩမရိတာအဟတိမိမိရှိမှဖြစ်မှုသောသူအပေါင်းတို့ထေဒါဝရဖျားရှေ့တော်၌တာ၍ဒုစရေကိုပြု၏နေပိုက်တာရေရောပေါင်းပြုသောဒုစရေအပြစ်လန်းသောတာလိုက်လင်းတာမညာအပြစ်ရောက်မိဟုထင်မှလေဇီဒုံမင်းကြီးအေတာဘာလဤသမီးရေစပေလတ်နှင့်စုံဖက်၍ဘာလဖျားကိုဝတ်ပြုကိုးကွယ်၏ရှမာရိမျိုးတွင်ဘာလဖျား၏ဗိမှန်၌ ပလာပြာပူယစ်ပလင်ကိုတီအာရှေယပင်ကိုလည်းပြုစု၍မိမိရှိမှဖြစ်သူသောဤဒရလရှင်မြေအပေါင်းတို့ထဲဤဒရလအမျိုး၏ဗျာဒခင်သာရတ်ပြား၏အမျက်တော်ကိုနှိုးဆောခြင်းငှာတာ၍ပြု၏အာဟာဘလက်ထက်၌ဘေတလန့်မြို့သားဟီအေလသည်ယေရိခေါမြို့ကိုတီတာရတ်ပြားသည်နှုံဤသားယောရှုအဖျင်မိန့်တော်မှုသောဇကားနှင့်အညီ ပန်ဦးအပိယံလက်ထက်၌မြိ ए, ု့ရိုးအမြင့်ကိုတည်၍ပန်ရီဇေကုပ်လက်ထက်၌မြို့တံခါးတို့ကိုထောင်၏။ကာနိစကုန်၏အငယ်တင့်မှ16ဂိလဗီတိရှိဗိမြို့သားအေလိယကငါကိုးကွယ်သောဣတရလမြို့၏ဗျာန်သခင်သာရဗျာအသက်ရှင်တော်မူသည့်အတိုင်ငါအခွင့်မရှိဘဲအင်တံကာလပတ်လုံးမိုးမရွာနှင်းမချရဟုအာဟမင်းအာမွဲ့ဆို၏။ အာရဖျားဤနှုတ်ပတ်တော်သည်အေလိယာတို့ရောက်လာ diği ကတင်ဒီဤယက်မှတ်ထွက်သွားလို့အရှိတူပြောင်း၍ယော်ဒန်မြစ်တစ်ဖက်ခေရိချောင်းနားမှပုန်းရှောင်၍နေလို့ထူချောင်းရေကိုတောက်ရမည်ကြီးအာတို့သည်တင့်ကိုကျွေးမွေးမည်အကြောင်းငါမှားထားပြီဟုမိန်တော်မူသည့်အတိုင်းအေလိယာသည်တွား၍ယော်ဒန်မြစ်တစ်ဖက်ခေရိချောင်းနားမှနေလေ၏ကြီးအာတို့သည်နေ့တိုင်းနံတဲ့တခါညဦးတခါမုန့်နှင့်အမဲသားကိုဆောင်ကြကျီ ချောင်းရီကိုလည်းတောက်ရည်ဤနောက်တဖန်မိုးမရွာသောကြောင့်ချောင်းရီခန်းချောက်လေဤထိုခါထာရပြည့်နှုတ်မှတော်သည်ရောက်လာပြီးကတင်ထသောဈီရုံပြီးဇရတတ်မျိုးတို့တွား၍နေလို့ထိုမျိုး၌နေသောမုတ်ဆိုးမတစ်ယောက်သည် တင့်ကိုကျွေးမွေးမီအကြောင်းငံမှားထားပြီးဟုမိမ့်တော်မူသည့်တိုင်အေလိယသည်ထား၍ဇရတက်မျိုးတို့တွား၏မျိုးတကားတို့ရောက်သောအခါမုတ်ဆိုးမှသည်ထင်းခွေ lesh ရှိ၏အေလိယကငာတောက်เสียရည်အနှဲငယ်ကိုခွန့်နှင့်ယူခဲ့ပါလောဟုဟိ၍ဆို၏မိမ့်မသည်ရည်ကိုယူခြင်းကတွားစဉ်တွင်တဖန်ဖြစ်၍မုံတဖက်ကိုလည်းတဲ့လက်၌ယူခဲ့ပါလောဟုဆိုပြန်လေမိမ့်မကတိဖြားသခင်သော်ရဖျားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြားတပြားမြှ့မှရှိ โอเเม่ม่มญ่ตเล็ดซุบูไนซีอะเนงเหดาชีจุมะเนตางเหอพุพุ่ยซ้าหลูตองหงาละกองซ้าปีมะเตหลูตองหงาละกองทิ้นซะนักขุโกยขุขุยบันอีหุเปลี่ยนเปียวอีเอลียากะเลมซวยเนเตสุดิอะตัยต๊ออยปุ่ยโลตัวหยอตวยงาพุ้มเปียนเนตเปียกุอเย็นลุ่ยอยู่แกโล no ma tin ne tin yi tan nge pu lou lo ee grela a myo yi bhya thakin thara bhya mein daw mu di ga ara bhya di mie bo ma mu ywa sei do mu mu mi tai ang o nai shi do mu yen ma ko bu nai shi do si ma yo ya hu mein daw mu chang ko sin so yi tho mhou so ma di twa ywe elia zaga tai pyu de phyin elia ne da kwa ko dai ma sa ywe ain tha do di indan kala pat long sa ya cha yi ပါရပီအဒီအီလီယာအဖြစ်မိနှော်မှုသောစကားတိုင်းအိုးနိုင်ရှိသောမုတ်ညက်မကုံဘူးနိုင်ရှိသောစီမယောအငယ်69မှ24ထို့နောက်မှအရှင်မကြီးတားဒီပြင်းပြစွာသောအနာရောဂါဆွဲသောကြောင့်အသက်ချုပ်ဤမိမှကလည်းအိုးဖျံသခင်၏လူကိုတော်ဒီဂျမနဲ့အပေတို့ဆိုင်းတနီဂျမအပြစ်တို့ကိုအောင်းမည့်ဇေရွေ ကျမတကူတအံ့တော့ nga ကျမစီတို့ကြွလာတော်မူသ ளோ ဟုအေလီယာအားဆိုတော့တေးသားကိုငါအပိလို့ဟုဆိုလျက်မိမရင်တွင်တဲခယူ၍မိမိနေရာအထက်ခန်းသို့ဆောင်းတော်သည်ဖြင့်မိမိအိမ်ရာပေါ်မှထားပြီးလျှင်အကျွန်ုပ်၏ဘုရားခင်တော်ရဗျာအကျွန်ုပ်တဲခုတို့ဤမုတ်ဆိုးမှ၌ဘေးဥပပျ့၍ သူ၏တာကိုတည်စေတော်မူမည်လို့ဟုသာရဗျာကိုကြွေးကြော်လေ၏တပံသူငယ်ပေါ်မှာမိမိကိုကိုယ်၃ချိန်လှန်ရက်အကျွန်ုပ်၏ဘုရားခင်သာရဗျာဤသူငယ်ဤဝိညာဉ်ကိုတပံဝန်စေတော်မူပါဟုသာရဗျာကိုကြွေးကြော်ပြန်၏အေလိယဲဇကားကိုသာရဗျာကြားတော်မူ၍သူငယ်ဤဝိညာဉ်သည်ဝန်သည်ဖြင့် သူဒီအသက်ရှင်ပြန်ဤအေလီယာဒီသူငယ်ကူအသက်ခမ်းမှအောက်တို့ယူတော်၍ကြည်လို့တည်တအသက်ရှင်ပြီးခုဆိုလေအမိ၌အလေဤမိမကလည်းဤအမှုကိုထောက်၍ကိုရောဒီဖျားသခင်၏လူဖြစ်เจ้าကို၎င်းကိုရောဆစ်ဆိုသော vartheta ဖျားဤစကားတော်ဟောက်မှန်เจ้าကို၎င်းကျွန်မတိပါသည်ဟုအေလီယာအားဆို၏အခန်းကြီး၈ အငယ်174ကာလအင်တန်ချာ၍၃၄သောခံအေလိယာတို့ရောက်လာသောထာရဘပြည်နှုတ်ပတ်တော်ကတင်းဒီအာဟမင်းအားတွား၍ကိုကိုပြလောငါသည်နေမြေပေါ်မှာမူးရွာစီမိဟုမိန်တော်မူသည့်အတိုင်းအေလိယာသည်အာဟမင်းအားကိုကိုပြအံ့သောငါတွားဤထိုခါရှမာရိမြို့၌ပြင်းစွာသောအစာဟရတ်ခုံပါခြင်းဖြစ်၍အာဟမင်းသည်နန်းတော်အုပ်ဩပတိကိုခေါ်ဤ သူဩပရိဒီထာရတ်ပြားကိုအလွန်ယူတည်တော်သူဖြစ်၏ယေဇဗေလသည်ထာရတ်ပြား၏ပရောဖက်တို့ကိုပယ်ဖြတ်တော်အခါဩပရိဒီပရောဖက်တရားကိုမြေတွင်တည်းမှာ90ဆီခွက်ထားပြီးလျှင်မုန်ညေရေကိုပေး၍ကျွေးလေ၏အာဟာဘကလည်းတ비လုံးတို့လှဲ့လေ၍ဆိုင်းရွတွင်များချောင်းများရှိရာအရရတ်တို့တောလို့ဒရိษန်ပောင်းတို့သည်မသိမြင်းနှင့်လားတို့သည်အသက်လွတ်မည်အကြောင်း မြံပင်ကိုတွေ့ကောင်းတွေ့လိမည်ဟုဩပဓိအားဆိုလျေသူတို့သည်တပီလုံးကိုနှံ့ပြန်းအောင်ဝေဖန်၍အာဟနှင့်ဩပဓိသည်လမ်းတစ်ချောင်းစီထွက်သွားကြ၏ဩပဓိသည်သွားစဉ်ခါအေလီယာသည်စီဝေချူ၏ဩပဓိသည်အေလီယာကိုတည့်၍ပြော့ဝ့လျေကိုရောသည်အကျွန်ုပ်သိခင်အေလီယံမှန်ပါသောဟုမိလေအေလီယာဂနမအီအေလီယံသည်အီမီတို့အရ၌ဟိဘာဤဟု သင်သခင်ထံသို့တွား၍လျှောက်လဟုပြောဆိုသောဩပရိကလည်းကိုရော့ဂျွန်အသက်ကိုတတ်စီခြင်းကအာဟပ်နိုင်အာယံမိအကြောင်းကိုရော့ဂျွန်သည်အပေတို့ပြင်းမှီးသည်တည်းကိုရောဤဘုရားသခင်ထံရပြအသက်ရှင်တော်မူသည့်အတိုင်းကိုရော့ကိုရှာစီခြင်းကအကျွန်ုပ်သခင်မဆေလွတ်တော်တိုင်းနိုင်ငံတစ်ခုမျှမရှိပါဒဂျွန်းတိုင်းနိုင်ငံသားကအေလိယားမရှိပါဟုရှောက်တော်ခ ကိုယ်တော်ကိုရှာ၍မတွေ့နိုင်ဟုထိုတိုင်းနိုင်ငံသားတို့သည်အကျိန်ကိုခံရကြပါ၏။ယခုမူကားအေလိယသည်အီမီတို့အယက်၌ရှိပါ၏ဟုတင့်သိခင်ထံသို့တွား၍ရှောက်လော့ဟုမိန်တော်မူပါသည်တကား။အကျွန်ုပ်သည်ကိုရော့ထမမှထွက်သွား၍အာဟမင်းထံမှရှောက်စဉ်တွင်ဒါရဝတ်ပြားဤဝိညာဉ်တော်သည်အကျွန်ုပ်မသိသောအယက်တို့ကိုရော့ကိုဆောင်းသွတော်မူလင်အာဟမင်းဒီကိုရော့ကိုမတွေ့နိုင်သောအခါအကျွန်ုပ်ကိုသတ်ပါလိမ့်မည်။ ကိုရိုချိုမူကအသက်ငယ်စဉ်ကာလာမဆောက်၍ဒါရုဘပြာကူယိုသေးပါပြီးရေစပေလာတီဒါရုဘပြာဤပရဖက်တိုကိုတတ်တော်အခါအကျွန်ုပ်ပြုသောအမှုဒီဟုသောဒါရုဘပြာဤပရဖက်တီးယာကူမြေတွင်တည်းမှ90ဆီဟွက်ထားပြီးလင်မုန်ညေရေကိုပေး၍ချွေးချောင်းကိုအကျွန်ုပ်သခင်ကြားတော်မမူသောယခုမူကအေလီယာတီအီမီတို့အရတ်၌ရှိပါ၏ဟုတင့်တခင်ထံသို့တော၍ရှောက်လော့ဟု ကိုယ်တော်မင်းတော်မူသည့်ဖြစ်၍အာဟပ်သည်အကျွန်ုပ်ကိုပတ်ပါလိမ့်မည်ဟုပြန်ဆို၏။အငယ်၅မှ၂၀။အေလိယာကလေးငားကိုကိုွယ်သောကောင်းကင်ဘုကြီးရှင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းငါသည်ယနေ့အာဟမင်းအားကိုကိုအမှန်ပြမည်ဟုဆိုပြန်တော်။ဩပရိသည်အာဟမင်းထံသို့တော၍လျှောက်သည်ဖြင့်အာဟပ်သည်အေလိယာကိုကြိုးစူးအံ့သောငှာတော၍ ပြည်မြင်သောအခါတင်ဒီဤထရီလံအမျိုးကိုနှောက်ရသောသူမန္တလောဟုမေးလင်အေလီယာကငါသည်ဤထရီလံမျိုးကိုမနှောက်ရှက်တင်နှင့်တင့်အဆွေမျိုးတို့သည်ထာဝရဘုရား၏ပြည့်ညတ်တရားကိုွွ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 ွ prophet လေးရာကို၎င်းကရမေလတောင် ng ားထံသို့ဆုဝေးစေလိုဟုသို့သည့်တိုင်အာဟပ်တီဣဒရီလာအမျိုးသားအပေါင်းတို့ရှေ့ရသို့လူကိုဆေလွှတ်၍ prophet တို့ကိုကရမေလတောင်ပေါ်မှဆုဝေးစေ၏။အငင်းနဲ့စတေမန်နစနယ်လီအီလီယာဒီလူများရှိရသို့လာ၍တင်းတို့ဒီဘာသာနှစ်ပတ်ဆက်ချမှအပေမြတ်ကာလပတ်လုံးယုံမသောစိတ်နှင့်နေကြလိမ့်မည်နီ။ ဒါရရဖျားဒီဖျားတဲ့ခင်မှန်လျင်သူဖျားကိုစည်းကကြလောဘာလာဒီဖျားတဲ့ခင်မှန်လျင်သူဖျားကိုစည်းကကြလောဟုဆိုရင်လူများတို့သည်တိတ်ဆိတ်စွာနေကြ၏တပန်းအေလိယားကဒါရရဖျားဤပရိုဖက်ကငါးတယောက်တိကြံရည်၏ဘာလာဤပရိုဖက်က၄၅၀ရှိကြ၏နှောနကောင်ကိုပေးကြလောသူတို့သည်တကောင်ကိုရွေ့ရွေ့အပိုင်းမင်းဖြတ်ပြီးလင်ထင်းပေါ်မှာတင်ပါလေစေမီးမထဲ့စေနှင့် ငါလဲနွားတကောင်ကိုလွွတ်၍ထင်းပေါ်မှတင်မိမိကိုမထက်တင်တို့ဒီတင်တို့ဖျားများဤနာမကိုဟစ်ခေါ်ကြလောငါလဲသရရဖျားဤနာမတို့ကိုဟစ်ခေါ်မိမိဖြင့်ထူးတော်မှုသောဖျားသည်ဖျားသခင်မှန်ပါစေဟုလူများတို့အားပြောဆိုလင်လူအပေါင်းတို့ကအေလိယိစကားဒီပြောက်ပတ်ပေသည်ဟုဆိုကြ၏အငရဲ့စနေငါမ34 တပန်အေလိယာကသင်တို့သည်များသောကြောင့်နှွားတကံကိုအရင်ရွိ၍လှုပ်ကြတော့မိမိမထည့်ပဲသင်တို့ဖျားများ၏နာမကိုဟစ်ခေါ်ကြလော့ဟုဘာလဤပရိုဖက်တူအာဆိုသည့်အတိုင်းသင်တို့သည်လူများပေးသောနှွားကိုယူ၍လှုပ်ပြီးလျှင်အိုးဘာလဖျားအကျွန်ုပ်တို့အားထူတော်မူပါဟုနန်နှင့်အချိန်မှစ၍မွန်းတည့်ချိန်တိုင်အောင်ဘာလ၏နာမကိုဟစ်ခေါ်ကြ၏တို့အတွင်ဗျာဒိတံမရှိထူးသောသူလည်းမရှိ သူတို့ဒီကိုတီသောရစ်ပလီရှိမှာကကုံကြီမွန့်တဲ့အချိန်၌အေလီယာကကျဲသွန်းတန်နှင့်ဟစ်ကြလို့ပါလာဒီဖျားဖြစ်တော်မူ၏စင်ကျင်လျက်နေတော်မူ၏သို့မဟုတ်ဇုံတခုကိုလိုက်၍ရှာတော်မူ၏သို့မဟုတ်ခရီးသွားတော်မူ၏သို့မဟုတ်ခြင်းဆက်တော်မူသောကြောင့်သံဇုံတယောက်တော်သူသည်နှိုးရမည်ဟု ပြည့်ရဲ့ပြื่อยပြื่อยဆိုဤသူတို့ဒီလေကြဲသွန်းတန်နှင့်희ွေထုံး산ရှိသည့်တိုင်ကိုယ်အသွေးနှင့်ကိုယ်ကိုယ်လူချင်းကဒန်တန်ဆူးနှင့်ကိုယ်ကိုယ်ရှစီကြဤမိုးလွှဲ၍ညာဥယံရှိပူသောချင်းတိုင်အောင်ပရော့ဖက်ပြွ့ကြတော်လေဗျာဒိတန်မရှိထူးသောသူအမှုထားသောသူလည်းမရှိသောအခါအေလိယားကငါဤသို့လာကြတော့ဟုလူများတို့ကိုခေါ်သည့်အတိုင်း လူအပေါင်းတို့ဒီအနည်းတို့လာကြဤထိုကားအေလီယာဒီပြိုပြက်သောထရရပြားကြီးရစ်ပလင်ကိုရှင်းလင်းပြီးမှတင်းအမိကားအီဒရလဖျက်အမိဟုသောထရရပြားကြီးဗျာဒိတော်ကိုခံရသောရာကုတ်တာအမျိုးအနွယ်အည်အတွက်အတိုင်းကျောက်တဆဲ့နှလုံးကိုယူ၍ထရရပြားကြီးညာမတော်အဖို့ရစ်ပလင်ကိုတည်ပြီးမှမျိုးစစ်နှစ်တင်းလောက်ဝင်နိုင်သောကျုံးကိုရစ်ပလင်ပတ်လည်၌တူးလေ၏ ပင်ကိုစီွေနွားကိုလည်းအပိုင်းမင်းဖြတ်ပြီးလေထင်းပေါ်မှာတင်လေဟီအိုးလေးလုံးကိုရေနဲ့အပြစ်ထည့်၍မီးရှို့เสียရရေနဲ့ထင်းပေါ်မှာလောင်းကြလို့ဟုဆိုသည့်တိုင်တို့တို့ဒီလောင်းပြိမှတဖန်လောင်းကြဦးလို့ဟုဆိုသည့်အတိုင်တို့တို့ဒီလောင်းပြိမှသုံးကြိမ်တိုင်အောင်လောင်းကြလို့ဟုဆိုသည့်တိုင်တို့တို့ဒီသုံးကြိမ်တိုင်အောင်လောင်းကြဟီငွေ35မှ40 ဤဒီရစ်ပလင်ပတ်လယ်၌စီးပြီကျုံဒီလဲရေနှိပြည့်လေ၏ညာဥယံရစ်ပူသောချင်းရောက်သောအခါပရိုဖက်အေလီယာဒီချင်လာ၍အာဗိဟန်အိဇေဣဇေလာတို့၏ဘုရားသခင်တောင်းရက်ပြာကိုရောဒီဣဇေလာမျိုး၏ဘုရားသခင်ဖြစ်တော်မူကြောင်းကို၎င်းအကျွန်ုပ်ဒီကိုရိုင်းကျုံဖြစ်၍အမိန်တော်အတိုင်းဤအမှုအလုံးစုံတို့ကိုပြုချောင်းကို၎င်းယင်းဤတိကြပါစေသော ဥတရာပြံကုရိုတီထရရရှင်ဖျားသိခင်ဖြစ်တော်မူကြောင်းကို၎င်းဤလူတို့စိတ်တဘောကိုပြောင်းလဲစေတော်မူကြောင်းကို၎င်းသူတို့သည်တိစေခြင်းဟအကျွန်ုပ်ဇကားကိုနားထောင်တော်မူပါနားထောင်တော်မူပါဟုဆုတောင်းလေ၏ထိုအခါထရရပြား၏မိသည်ကြသည်ဖြင့်မိရှုယရစ်အဆရှိတော်ထင်းကြောက်မြေမှုန့်ကိုလုံ၍ကျုံ၌ရှိတော်ရေကိုလည်းခန်းချောက်စေ၏လူအပေါင်းတို့သည်မြင်လျင်ပြော့ဝုတ်၍ အော်ရဖျာဒီဖျာသိခင်ဖြစ်တော်မူဤ၊ဒါရဖျာဒီဖျာသိခင်ဖြစ်တော်မူဤဟုဝန်ခံကြ၏။အေလိယားကလည်းဘာလ္လိပရိုဖက်တို့ကိုဖန်ဆီးကြလော။တယောက်ကိုမှမလွတ်စေနှင့်ဟုစေရင်သည့်အတိုင်းသူတို့ကိုဖန်ဆီး၍အေလိယားသည်ခိရှုံချောင်းသို့ယူသွားပြီးလျှင်ကွမျက်လေ၏။ အငယ်လိဇက်တေမန်၄၆ထို့နောက်မှအေလိယားကမင်းကြီးဒီစားတောက်ချင်းကတက်သွားပါတော့များစွာသောမိုးရွာမီအတန်ရှိသည်ဟုအာဟပ်အားပြောဆိုလျှင်အာဟပ်သည်စားတောက်ချင်းကတက်သွား၏အေလိယားသည်ကရမေလတောင်ပေါ်သို့တင့်၍မြေ၌ပြတ်ဝုတ်လျက်မျက်နှာကိုဒူးချမှထလျက်မိမိကျွန်အားတင်တက်၍ပင်လေသို့ချိရှိလဟုဆိုသည့်အတိုင်း ကျုံဒီတဲ့၍ကြิษฐုလေအဘေယံမြတ်မရှိပါဟုပြောဆို၏အေလျာကခொနကြိန်တန်အောင်တွား၍ကြิษฐုဦးလို့ဟုဆို၏ခொနကြိန်မြောက်သောခံလူလက်နှင့်တူသောမိုးတိမ်ငယ်တစ်ခုသည်ပင်လေတဲကတက်ပါ၏ဟုဆိုသောအဟပ်မြေခြံတို့တောသောမိုးရွာ၍စီးတမ်းမီကိုစိုးရင်เสียရှိသောကြောင့်မင်းကြီးပြင်ဆင်၍ပြန်တောင်းမီအကြောင်းရှောက်ထားလို့ဟုမှာလိုက်လေ၏ မကြာမမြင်မီမိုးကောင်းကင်သည်မိုးတိမ်မှုန်နိုင်ဖြင့်မဲ၍ပြင်းစွာမိုးရွာ၏အာဟပ်တိယထာစီ၍ရေစည်လေမှုတို့တွွာ၏ဒါရောဘရား၏လက်တော်သည်အေလိယအပေါ်မှရှိ၍သူသည်ကပန်းကိုစီးလျက်အာဟပ်မင်းအရင်ရေစည်လေမှုတကားဝသို့ပြေးလိမ့်၏ကနိစကူအငယ်တက်မှ30 ဧလိယံပြုတော်မူနှင့်ပရောဖက်အပေါင်းတို့ကို၎င်းနှင့်ကဲ့မြတော်မူကိုအာဟပ်သည်ယေစဘေလအားအကုန်စင်ကြားပြော၏ယေစဘေလကနက်ဖြန်နေ့ယခုအချိန်ရောက်မှသင်အသက်သည်ထိုပရောဖက်တို့၏အသက်ကဲ့သို့ငာမဖြစ်စေရင်ဖျားရတို့သည်ငာ၌ထိုများမကပြုပါစေတော်ဟုတမန်တော်ဧလိယံထံသို့ဆေလွှတ်၍ကြားလိုက်၏ တူကားအေလီယာဒီကြောက်တဲ့ဖြင့်ထား၍အသက်လွတ်အောင်ယူဒခိယန်ဗရေရှေဘမြို့သို့တော်ဤထိုမြို့၌ကျုံကိုထားခဲ့၍သူကိုယ်တိုင်ဒီတိုးသို့တဏိခยีသွားပြီလင်ယတံပင်အောက်သို့ရောက်၍ထိုင်လေ၏တူကားကိုအသက်တည်ရမည်အကြောင်းဆုတောင်းလေ ఓ ထာဝရဘုရားယခုတံမှဤအကျွန်ုပ်အသက်ကိုတင်းယူတော်မူပါအကျွန်ုပ်ဒီဘိုးဘီတို့ထက်သာ၍မကောင်းပါဟုမိတမ်းပြီလင် ယတံပိအုံမအေပျော်ဤတို့ခါကောင်းတမန်ကထား၍စားလောဟုသူကိုတွို့လျေဆို၏အေလိယသည်မျှောကြည့်သောအခါမိနှင့်ဖုတ်သောမှုန်ပြားနှင့်ခေါင်းရဲ့၌ရေဘူးရှိသည်ကိုမြင်၍စားတောက်ပြိမှတပံအေပျော်ဤဒါဝရပြားဤကောင်းတမန်သည်ဒုတိယချင်းလာ၍သူကိုတွို့လျေတွားရမည်ခရီးသည်အလွန်ဝေးသောကြောင့်ထား၍စားဦးလောဟုဆိုသည့်တိုင်အေလိယသည်ထား၍စားတောက်ပြန်၏ သူအစာဟရကူအမိပြုလေအရက်၄၀ခကြီးတွား၍ဗျာဒခင်းနှင့်ဆိုင်သောဟောရတောင်တို့ရောက်သည်ဖြင့်ဥမင်ဒဲတို့ဝင်၍နေဤဒါဝရဗျာဤနှုတ်ကမတောရောက်လာသည်ခာအီလျာတင်သည်ဤအရက်၌အဘဲတို့ပြုလှဲ့နေသည်လည်းဟုမေရုံမူဤ ဧလိယဂါလေအကျွန်ုပ်ဒီကောင်းကင်ဘုကြီးအရှင်ဘုရားသခင်ထောက်ရက်ပြန်ပင်း၌အလွန်စိတ်အားကြီးပါပြီအကျော်မှုကဤကြေလအမျိုးသားတို့ဒီကိုရောဤပြိန်ညင်တရားကိုွန့်ပြီးလင်ကိုရောဤရစ်ပလင်များကိုဖြိုဖျက်၍ကိုရောဤပရော့ဖက်များကိုဓာန်းနှင့်ตัดကြပါပြီအကျွန်ုပ်တယောက်သည်ကျန်ရစ်၍အကျွန်ုပ်အသက်ကိုယ်ပင်ตัดချင်းကရှာကြပါသည်ဟုရှောက်လေ၏အငယ်78 98 နက္ခမတောဂလေထွက်တော်လိုသရဝရဘုရားရှိတောင်ပေါ်မှယက်နေလို့သရဝရဘုရားလျှောက်သွားမိဟုမိမ့်တော်မူ၏ဒုအခာအာကြီးသောလေပြင်းသည်တောင်ထိပ်တို့ကိုခွဲ၍သရဝရဘုရားရှိတော်၌ကျောက်တုကိုချိုးဖဲ့၏ဒုဝရတွင်သရဝရဘုရားသည်လေ၌ရှိတော်မူမူလေနောက်မှမြေလွှင့်ခြင်းရှိ၏ဒုဝရတွင်သရဝရဘုရားသည်မြေလွှင့်ခြင်း၌လည်းရှိတော်မူမူမြေလွှင့်ခြင်းနောက်မှမီးရှိ၏ တူအရင်းဓရရ်ပြားသည်မိ၌လေရှိတော်မူမူမိနောက်မှပြင်းညှင်းသောအတန်ရှိဤထိုအတန်ကိုအေလိယျသည်ကြားလျင်မျက်နာကိုဝှက်လုံနှင့်ဖုံးအုပ်လျက်ထွဲ့၍ဥမြင်ဝတ်၌ရံ့နေ၏ထိုအခါအေလိယျတင်းသည်ဤအရက်၌အဘယ်သို့ပြုလင့်နေသနည်းဟုအတန်လာ၏ ဧလိယဂလင်အကျွန်ုပ်ဒီကောင်းကင်ဘုကြီးအရှင်ဘုရားသခင်သာရပြပြ၌အလွန်စိတ်အားကြီးပါပြီအကျွန်ုပ်ကဣဂရလအမျိုးသားတို့ဒီကိုရဟိဗရင်ညင်တရားကိုစွန့်ပီးလင်ကိုရဟိယစ်ပလင်များကိုဖြိုဖျက်၍ကိုရဟိပရော့ဖက်များကိုဒဏ်နှင့်ပတ်ကြပါပြီအကျွန်ုပ်တယောက်သည်ကြံရည်၍အကျွန်ုပ်အသက်ကိုယ်ပင်တတ်ချင်းကရှာကြပါသည်ဟုလျှောက်လေတော့ဒါရွတ်ဘုရားကဓမ္မတက်တော်သို့ပြန်၍ခရီးသွားလို့ရောက်သောအခါ ဟာဇေလကိုရှုရီရှင်မြင်းအရာ၌ခန့်ထား၍ဘိသိက်ပေးလောနေမိသာယေဟူကိုဣဒရေလရှင်မြင်းအရာ၌ခန့်ထား၍ဘိသိက်ပေးလောအာဗေလမဟောလတ်မြို့နေရှာဖတ်သားအေလိရှဲကိုတင့်ကိုစားပရောဖက်အရာ၌ခန့်ထား၍ဘိသိက်ပေးလောဒုဖြစ်၍ဟာဇေလသားနှင့်လွတ်တော်သူကိုယေဟူတတ်လိမည်ယေဟူသားနှင့်လွတ်တော်သူကိုအေလိရှဲတတ်လိမည် တူရီဘာလရှိ၌ဒူးထောက်ခြင်းနန်ချင်းကိုမပြုသောသူအပေါင်းဒီဟုသောဤဂရလမြို့သားခွန်ထုံတို့ကိုငါအဖို့ငါချံကျွေးစေပြီးဟုမိန်တော်မူ၏ထိုရမအေလီယာဒီတောပြေလင်နှွားငါရှင်းနှင့်လေထုံနှင့်နောက်ဆုံးနှွားရှင်း၌ကိုတိုင်လိုက်သောရှာဖတ်တာအီလီချေဂိုတူရီအနာ၌ရှောက်စင်တွင်မိမိဝတ်လုံကိုသူ့အပေါ်မှတင်လေ၏ အလိရှေသည်နှွားတို့ကိုပြစ်ထား၍အေလိယျာနောက်သို့လိုက်လျေအကျွန်ုပ်သည်မိဘကိုနမ်းပြစေတို့ပြီးမှကိုရောနောက်သို့လိုက်ပါမိဟုအခွင့်တောင်းလျှင်အေလိယျာကပြန်သွောလိုငါသည်တင်၌အပေသူပြုတ်ပြီတည်းဟုဆိုသောအလိရှေသည်ပြန်သွော၍နှွားတရှင်းကိုတတ်ပြီးမှနှွားသားကိုလဲထွန်သောဒဇာနှင့်ပြုတ်၍လူများတို့အားကြွေးလေ၏တို့ပြီးမှထ၍အေလိယျာနောက်သို့လိုက်လျေလက်ထောက်ဖြစ်လေ၏ ကိုင်းနစေအငဲတက်မှ6ရှူရီရှင်ပြင်ဘင်ခဒတ်တီမိမိဘူခြေအပေါင်းတို့ကိုစုဝေးစေ၍မင်းကြီး၃ချိန်၂ပါးနှင့်တကွမြင်းစီးသူရဲရသစီးသူရဲများပါလျက်စစ်ချီပြေးလင်ရှမာရီမျိုးကိုဝိုင်းထား၍တိုက်လေ၏တန်တမန်တို့ကိုဣဒရေနာရှင်ပြင်အာဟပ်တံမြို့ထဲသို့ဆင်းလွတ်၍ဘင်ခဒတ်၏အမိန့်တော်ကတင့်ရွှင်ငွေသည်ငါ့ဥစ္စာဖြစ်၏တင့်သားမင်းအကောင်ဆုံးတို့ကိုလည်းငါပိုင်၏ဟု မာလဲ့တည်းဤတရလရှင်မြေကအရှင်မင်းကြီးအမိန်တော်တိုင်ငါနှင့်ငါဥ္စာရှိသည်မျာဒီကိုရောဤဥ္စာဖြစ်ပါသည်ဟုပြန်ပြော၏တန်တမန်တို့သည်တဖန်လာ၍ဘေဟံတဤအမိန်တော်ကတင်ပိုင်သောရွှေငွေသားမြတ်တို့ကိုငါ၌အံ့ရမည်ဟုငါမာလဲ့တည်းအမှုမှာနက်ပြာနေယခုချိန်ရောက်သောအခါငါကျွန်တို့ကိုငါစေလိုမည်သူတို့သည်တင်းနေသောအိမ်နှင့်တင့်ကျွန်နေသောအိမ်တို့ကိုစ၍ အလိုရှိသမ ्या တို့ကိုယူစေရမည်ဟုမှားလိုက်သည်အငြေခုံးမဆက်နှေထိုအခါဤကလေးရှင်မြင်းသည်ပြည်သားအတဲကြီးသူအပေါင်းတို့ကိုခေါ်၍ဤသူသည်အပင်မြက်လောက်ရန်ရှာခြင်းဒီကိုကြီးမှတ်ကြပါလောငှရွှင်ငွေတာမယာတို့ကိုတောင်း၍မှားလိုက်တော်အခါငံမညင်းပါတကားဟုကြားပြော၏အတဲကြီးသူအပေါင်းတို့နှင့်ပြည်သားအပေါင်းတို့က တို့တူဤဇကားကိုနာထုံတော်မူပါနှင့်ဝန်ခံတော်မူပါနှင့်ဟုပြန်လျှောက်ကြ၏ဒို့ဖြစ်၍ရှင်မြင်ကကိုတော်သည်အထက်မိန်တော်မူသည်မြတ်အတိုင်းကိုရောကြုံပြုပါမည်နောက်မိန်တော်မူသည့်အတိုင်းမပြုတည်ဟုငါအရှင်မင်းကြီးအားပြန်လျှောက်ကြလိုဟုဘင်ထက်ဤတဏ္တမန်တို့အားမာလိုက်လင်ထိုသူတို့သည်တွား၍လျှောက်ကြ၏ တပံပင်ဟဒတ်သည်စည်လှ၍ရှမာရီမျိုး၌ရှိသောမြေမှုသည်ငှးနောက်သို့လိုက်သောသူအပေါင်းတို့တွင်တယောက်တစ်လက်ဆုပ်စီစေ့ငှးလောက်ဖြင့်ဘုရားတို့သည်ငာ၌ထုံမြတ်မကပြုပါစေတော်ဟုမှားလိုက်လေတော့ဤကြေလရှင်မြင်ကလက်နှင့်စုံကိုချွတ်တော်သူသည်ဝါကျောင်းတကယ်သို့ဝှစ်စင်တော်သူသည်မုံဝန်ကျွားစေနှင့်ဟုပြန်ပြော၏ပင်ခတတ်သည်မင်းကြီးတို့နှင့်တကွာတဲတော်၌တောက်စဉ် သူ့ဇကားကိုကြားညင်စိတ်ခင်းကြင်ကြဟုမိမိဂျွန်တို့အာမိန်တော်မူသည်အတိုင်းသူတို့ဒီမြို့ရှေ့မှာစိတ်ခင်းကြင်ကြ၏အငယ်3မှ29ဂျိုခာပရိုဖက်တဘဒီဣဒရလရှင်မြင်အာဟပ်ထံတို့လာ၍တော်ရပြားမိန်တော်မူသည်ကထိုကြီးစွာသောအလုံးရင့်ပေါင့ကိုမြင်ပြီးလောတင့်လက်၌ယနေ့ငါအမိငါဒီတော်ရပြားဖြစ်ចောင်းကိုတင်တိရလိမြီဟု အမိန်တော်ကိုစင့်ဆို၏အာဟတ်ကလည်းအပေတူအာဖြင့်အတော်မူမီနိဟုမေလင်မြို့ဝန်များ၏လူလင်တို့အာဖြင့်အမိဟုဒါရဖျားမိန်တော်မူချောင်းကိုစင့်ဆို၏စင့်မှုကိုအပေတူဆီရင်ရမည်နိဟုမေးပြန်သောမင်းကြီးကိုယ်တိုင်ဆီရင်ရမည်ဟုဆို၏အာဟတ်မင်းသည်မြို့ဝန်များ၏လူလင်တို့ကိုရေတည့်၍232ရက်ရှိ၏ဤကြေလာမြို့သားအပေါင်းတို့ကိုရေတည့်ပြန်သော8000ရှိ၏ မိုးတဲအချိန်၌ထွက်ကြ၏ဘိန္ဒမင်းမူကားဝိုင်းသောမင်းကြီး32ပါးတို့နှင့်တကွတဲတော်၌ရစ်မှုအောင်တောက်လျက်နေကြ၏မြို့ဝန်များ၏လူလင်တို့သည်အရင်ထွက်ကြ၏ရှမာရီမြို့တဲကလူထွက်ပါသည်ဟုဘိန္ဒမင်းထံသို့စေလွှတ်၍ကြားလျှောက်လင်စစ်ငင်းစီခြင်းကထွက်သည်ဖြစ်စေစစ်တိုက်ခြင်းကထွက်သည်ဖြစ်စေအရှင်ဖန်းစီကြဟုမိန့်တော်မူ၏ သူတို့မြို့ဝွန်များဤလူလင်တို့သည်လိုက်တော့ဘူဂျီနှင့်တကွာမြို့တဲကထွက်၍ရန်သူတို့ကိုလူတိုင်းတယောက်စီတတ်ကြသည့်ဖြင့်ရှူရီလူတို့သည်ပြေးကြဤဒရလလူတို့သည်လိုက်ကြသည့်ဖြင့်ရှူရီရှင်မြင်းဘင်ဟဒတ်သည်မြင်းစီး၍မြင်းစီးတရေတို့နှင့်အတူအလွတ်ပြေးဤဒရလရှင်မြင်းသည်လည်းထွက်၍မြင်းတက်ယထာတမြတ်ကိုဖျက်၍ရှူရီလူတို့ကိုကြီးစွာသောလှုပ်ကြံခြင်းအားဖြင့်တက်လေဤတပံပရပတ်သည် ဤပြည်သောရှင်မြင်းထံသို့လာ၍ကိုကိုໄຂန့်ခန့်စီလောအဘေတို့ပြုတ်အမိကိုတတိနစ်ဆင်ကျင်လောနှဲ့လေသောအခါရှုရရှင်မြင်းသည်စစ်ချီ၍လာလီဥမီဟုဆို၏ရှုရရှင်မြင်းဤကြုံတို့ကလည်းသူတို့ဤဖျားသည်တောင်ကိုသာအစိုးရသောဖျားဖြစ်၏ထို့ကြောင့်သူတို့သည်ငါတို့ကိုနိုင်ပါ၏ငါတို့သည်လွင်ပြေ၌တခါတိုက်ကြကုန်အံသူတို့တိုက်ရင်စင်စစ်နိုင်ကြလိမ့်မည် မင်းကြီးအပေါင်းတို့ကိုလည်းပယ်၍သူတို့အယာ၌ဘိုလ်ကျုပ်တို့ကိုခန့်ထားတော်မူပါရှုံးသောမြင့်တတ်ရထားတတ်နှင့်အမျှများသောတတ်ကိုခင်းကျင်းတော်မူပါလွင်ပြေ၌တိုက်၍ဆက်ဆက်နိုင်ကြပါလိမ့်မည်ဟုရှောက်ထားသောစကားကိုရှင်မင်းသည်နားထောင်၍စီရင်လေ၏နှဲ့လေသောအခါဗေဟန္တမင်းသည်ရှုရီလူတို့ကိုရည်တွဲ့၍ဤတေလာပြိသားတို့ကိုစစ်တိုက်အပ်သောအခါအဖဲ့မျိုးတို့ฉီသွား၏ อีเทรลอะเมือตารุอิซีนยืนอยู่ยิกขาโกเปลี่ยนศีบี้มาสิฉีจะอิชุริดูรุดิตบีลงอำน่แปรณีเลตุรุเสมมาอีเทรลดูรุดิเงเถาะเสดตเงินนะซุเกตุตัดฉะจะอิแงเนนะเส็ดชิมมา34พยานทกีนลุตี่ยวดิอีเทรลศีเมนถันโดหลาหวย သာရဖျားမိန်တော်မူတီကရှုရီလူတို့ကသာရဖျားသည်တောင်ကိုသာအစိုးရသောဖျားဖြစ်၏လွင်ပြင်ကိုအစိုးရသောဖျားမဟုတ်ခုဆိုမိသောကြောင့်ထိုကြီးစွာသောအလုံးချင်းအပေါင်းကတင့်လက်တို့ငံအံ့မီငါသည်သာရဖျားဖြစ်ကြောင်းကိုတင်တို့သိရကြလိမ့်မည်ဟုမိန်တော်မူကြောင်းကိုဆင့်ဆို၏ထိုသူတို့သည်ခုနှစ်ပတ်လုံးတစ်ဖက်တစ်ချက်တွင်တက်ချလျက်နေပြီးမှတတ်တမန်၏၌စစ်ပြန်၍ ဤဒြေလလူတို့သည်တနည်းချင်းတွင်ရှုရီချေတယ်သူရဲ့တသိန်းကိုတက်ကြည်။ကျွန်တော်တို့တို့သည်အာဖဲ့မျိုးတို့ပြည့်၍မြို့ရိုးလဲသည်ဖြင့်2900ထောင်ကိုဖြစ်လေ၏။ဘေဟတတ်သည်ပြည့်၍မြို့ရင်းအတွင်ခန်း၌ပုံးလှနေ၏။ဘေဟတတ်ဤကျွန်တို့ကလည်းဤဒြေလအမျိုးသားရှင်မြတို့သည်တနန်းတတ်သောမင်းဖြစ်ကြသောကျွန်တော်တို့ကြားပါပြီ။ကျွန်တော်တို့သည်ရှော်တေဝုတ်ကိုဝုတ်၍ခေါင်းပေါ်မှကြိုးကိုရွက်လျင် ဤတွေလရှင်မင်းထံသို့ထွေရသောအခွင့်ကိုပေးတော်မူပါအတက်တော်ကိုချမ်းသာပေးကောင်းပေးပါလိမ့်မည်ဟုရှောက်သည့်တိုင်ရှောတေဝုကိုဝွ့၍ခေါင်းပေါ်မှကျိုးကိုရွက်လျင်ဤတွေလရှင်မင်းထံသို့ရောက်လျင်ကိုရော့ဂျွန်ပင်ဟတကကျွန်ောအတက်ကိုချမ်းသာပေးတော်မူပါဟုတောင်းပန်ကြောင်းကိုရှောက်ကြတော်အာဟဘမင်းကငါအကူဒီအတက်ရှင်သေးတော်ဟုမေး၏ထိုသူတို့သည်အာဟဘမင်း၏ဇကားကိုစေ့စေ့နှာထောင်၍ချက်ချင်းဇကားအယိတ်ကိုဖမ်းလျေ ကိုယ်တော်အကိုဟု၍မိမိတို့တခင်ကိုခေါ်ကြဤအာဟပ်ကလည်းတွား၍ခေါ်ကြလောဟုဇေလုဒ္ဓိအတိုင်းဘေဟန်ဒတ်ဒီထွက်လာ၍အာဟပ်မင်းအခွင့်နှင့်ယထာတော်ဘို့သူတက်ဤဘေဟန်ဒတ်ကလည်းငါအဖအဒီကိုရောအဖဤလက်မှလွတ်ယူတော်မြို့တို့ကိုငါပြန်ပြေးပါမည်ငါအဖအဒီရှမာရီမြို့၌ရှုရီတန်းကိုလှုပ်တက်ခဲ့တော့ ကိုယ်တော်ဒီတမတက်မျိုးနဲ့အီထရဲတန်းကိုလောက်ရပါသည်ဟုဆိုလင်အာဟကထိုတို့မိတ်တာဖွဲ့လေတင့်ကိုငါလွတ်လိုက်မိဟုဆို၍မိတ်တဟာရဖွဲ့လေလွတ်လိုက်လေ၏။အငယ်36နဲ့43ဘရောဖက်မျိုးသားတယောက်ကငါ့ကိုရိုက်ပါလို့ဟုဒါဝဒဖျားကြီးနှုတ်ပတ်တော်တိုင်အင်းဤချင်းအားဆို၏ထိုသူကငါမရိုက်ပါဟုငင်းပယ်၏။ ရောဖက်ကလည်းဒါဝရဖျားကြီးအမိန့်တော်ကိုနားမထောင်သောကြောင့်ငါ့ထံမှတွားစဉ်တွင်ခြင်သည့်တက်လိုက်မိဟုဆိုသည့်အတိုင်းထိုသူတွားစဉ်တွင်ခြင်သည့်တွေ့၍တက်၏အခြားသောသူကိုတွေ့၍ငါ့ကိုရိုက်ပါလောဟုဆိုပြန်လျှင်ထိုသူသည်နာကျင်စွာရိုက်လိုက်၏ထိုပရိုဖက်သည်တွား၍မိမိမျက်နာကိုပဝါနှင့်ဖုံးအုပ်လျက်ရှင်ပြန်ကိုငှက်နှင့်ရှင်ပြန်သည်ရှောက်သွားသောအခါထိုသူကကိုရိုကျွန်သည်စစ်တိုက်သွားပါ၏လူတစ်ယောက်သည်စစ်ပွဲရက်ကထွက်လာ၍ ကျွန်တော်၌လူတယောက်ကိုအသဖြင့်ဤလူကိုဆောင်လို့သုံးစုံတစ်ခုအဖြင့်ပျောက်လင်သူ့အသက်အတွက်တင့်အသက်တည်ရမည်ဒို့မဟုတ်ငွေခွက်30ရောရမည်ဟုမှားထားတော်လေကိုရော့ကျွန်ဒီအရရ၌အမှုများသောအခါထိုသူပျောက်ပါသည်ဟုလျှောက်လင်ဤဒေလရှင်မြင်ကတင့်အမှုကိုထိုသူပင်စီရင်ရမည်တင်းကိုယ်တိုင်းလဲစီရင်ပြီးဖြစ်သည်ဟုမိန်တော်မူ၏ထိုပရော့ဖက်သည် မြေနာဖုံးပေါ်ဝါကိုချက်ချင်းပယ်သည်ဖြင့်ပရောဖက်တစုံတစ်ပါးဖြစ်သောကိုဣဒေလရှင်မြင်သိ၏ပရောဖက်ကလည်းသာရဗျာမိန်တော်မူディガンငါချိန်သောတူကိုတင်လွတ်သောကြောင့်တင့်အတက်တူအက်အတွက်တင့်လူတို့ဒီတူလူတို့အတွက်အရှုံးခံရမည်ဟုမိန်တော်မူကြောင်းကိုဆင့်ဆို၏ဣဒေလရှင်မြင်သည်ငင်းညူးသောစိတ်နှင့်ညှို့ငယ်လက်ရှမာရိမျိုးနန်းတော်သို့သွား၏ အခန်းကြီး၂စတီငယ်တမ၁၆ထို့နောက်မှယေဇေရလမြို့သားနာဗုတ်ပိုင်သောသပြည့်ဥရင်သည်ယေဇေရလမြို့တွင်ရှမာရိမင်းကြီးအာဟပ်၏နန်းတော်နားမှရှိသည့်ဖြစ်၍အာဟပ်မင်းကတင့်သပြည့်ဥရင်သည်နန်းတော်နားမှရှိသောကြောင့်ယာလု့เสียရဖို့ပေးပါ။တာ၍ကောင်းသောဥရင်ကိုငါပေးမည်။သို့မဟုတ်သင်အလိုရှိလျှင်အဖိုးကိုပေးမည်ဟု นาบุกออโซลินนาบุกกะบูบีละหมั่นอมวยขันดอมีโกโกโรออเปียดออหมุโกทารรัพพะซีด้าดอหมูบาซีดอหุเปียนช่อยีบูบีหมั่นอมวยขันดอมีโกมะเปียหุเยเสเยละเมยดานาบุกหล่อดอสกาจองอาหะบีดีเนี่ยญูดอไซเน่ญ้วงเหเหล่นั้นดอตุตวอยวี่อสาโกมะซาญะนาโกหลล้วยตะลုံบอมันเอลินีหิ ခင်မွေရေစပေလာသည်လာ၍အစာကူမစားနိုင်အောင်စိတ်တော်သည်အပေကျုံညှိုးငယ်တော်မူသည်နှီးဟုမီလင်မင်းကြီးကရေစေလေလမြို့သားနာဘုက္ကငါခေါ်၍တင့်စပိဥယင်ကိုရောက်မှဒို့မဟုတ်တန်လိုရှိလင်အခြားသောဥယင်ကိုငါပီးမည်ဟုဆိုတော်ထိုဥယင်ကိုကိုတော်အားမပီးရဟုပြန်ပြောသောကြောင့် စေညိုးငယ်သည်ဟုဆို၏ခင်မွန်းယေဇဗေလကကိုရိုဒီဣဂရလနိုင်ငံကိုအစိုးရတော်မူသည်မဟုတ်လောထာဝရရှင်လန်းသောစိတ်နှင့်စားတော်ခေါ်ပါဂျမသည်ယေဇေလမြို့သားနာဘုတ်ဣဇပြိဥရင်ကိုဆက်ပါမိဟုဆိုသည့်အတိုင်းအဟမိအခွင့်နှင့်စာရည်၍တစေတော်နှင့်ခပ်ပြီးမှနာဘုတ်နေရာမြို့၌သူနှင့်အတူနေသောအသက်ကြီးသူနှင့်မူးမတ်များထံသို့ပေးလိုက်လေ၏ စာကျဟုမူကအသာရှောင်ရာအချိန်ကိုကြွကြွ၍နဘုတ်ကိုလူများရှိမှမြှ त त ောက်ထားကြလောသူရှိမှအာရမလူမြှောက်ကိုထား၍တင်းဒီဖျားသခင်နှင့်ရှင်မင်းကိုဆွန့်ပယ်ပြီဟုတတ်တီခံပါလေစေသူပြီးမှသူ့ကိုထုတ်၍တေစီချင်းကကြောက်ခဲနှင့်ပြစ်ကြတော့ဟုပါဒတိယေဇဗေလပေးလိုက်သောစာနှိုက်ပါသည့်တိုင်နဘုတ်နေသောမြို့သားအတက်ချီသူနှင့်မုမတိုသည်ပြုလေ အသာရှောင်းရအချင်းကိုကြွေးကြော်၍နာဘုတ်ကိုလူများရှိမှမြောက်ထားကြ၏အာရမလူနှစ်ယောက်တီလာ၍သူရှိမှထိုင်လေနာဘုတ်သည်ဖျားသခင်၏ရှင်မင်းကိုစွန့်ပယ်ပြီးဟုလူများရှိတွင်နာဘုတ်တစ်ဖက်၌တဲတည်ခန့်ကြလျင်နာဘုတ်ကိုယ်မျိုးဖြင့်တို့ထုတ်၍တေအောင်ကြောက်ခဲနှင့်ပြကြ၏ထိုအခါနာဘုတ်သည်ကြောက်ခဲနှင့်ပြချင်းကိုခံရ၍ တိဘာမိဟုယေဇဗေလံထံသို့ဆေလွတ်၍ကြားရှောက်ကြ၏ထိုအချမ်းကိုယေဇဗေလံသည်ကြားလျှင်ယေဇစီေလံမြုသားနာဗုတ်မယုံလိုသောစပည့်ဥယင်ကိုထား၍တင်းကျူတော်မူပါနာဗုတ်အသက်မရှိတေဘာမိဟုဆို၏နာဗုတ်တေချမ်းကိုအာဟပ်တီကြားလျှင်ယေဇစီေလံမြုသားနာဗုတ်ဤစပည့်ဥယင်ကိုတင်းကျူခြင်းငါထပ်တော်၏အငယ်69မှ29 တူကာတိရှပီမြို့သားအေလီယာတို့ရောက်လာတော့ဒါရုဘရားကြီးနှုတ်ပတ်တော်ကတင်ဒီရှမာရီမြို့၌နေသောဣဒရီလရှင်ပြင်းအာဟကူဂျူးဆူအန်းသောငါထတ်တော်လိုတူဒီနာဘုတ်စပိဥရင်ကိုတင်းယူခြင်းခံသွား၍ယခုဥရင်၌ရှိဣဒါရုဘရားမိန်တော်မူဒီကတင်ဒီလူအက်တ်ကိုတတ်၍သူ့အုပ်စားကိုတင်းယူပြီလိုတပံမိန်တော်မူဒီကခွေးတို့သည်နာဘုတ်အသွေးကိုရက်တော်ရက်၌ တင့်တူဤဂုဏ်ရက်ကြလိမ့်မည်ဟုမင်းတော်မူเจ้าကိုစင့်ဆူလောဟုမှားထားတော်မူ၏အာဟာဘကလည်းအချင်းယံသူငါနှင့်တွေ့ပြီလောဟုအေလိယအားဆိုလျှင်အေလိယကတင်ဒီထာရုရ်ဘုရားရှေ့တော်၌ဒူးဆိုက်ကိုပြုလျက်ကိုယ်ကိုယ်ရောင်းတော်ကြောင့်တင်းနှင့်ငါတွေ့ပြီထာရုရ်ဘုရားမင်းတော်မူဒီကတင့်အပေါ်သို့ဘေးဥပါရောက်စေမီဤဒေလာမြို့ရွာ၌ချုပ်ထားတော်သူဖြစ်စေအလွတ်ပြေးသွုံးသူဖြစ်စေအာဟာဘအမျိုးရောက်ကြားများကို ပြေပြျမြီငှာအမျက်ကိုနှိုးစော်သောအပြစ်နှင့်ဤထေလာမျိုးကိုပြစ်မှားစေသောအပြစ်ကြောင့်တင့်အမျိုးကိုနေပတ်ဤသားရောဘောင်မျိုးနှင့်အဟိယဤသားဘာသာအမျိုးကဲ့သို့ငှာဖြစ်စေမည်ရေစပေလန့်အမှုမှာသာရရပြင်းမိန်တော်မူディガンရေစရေလမျိုးယူနာမှာခွေးတို့သည်ရေစပေလကိုစားကြလိမ့်မည်အာဟပ်အမျိုးသည်မျိုးတည်းမှသေးလင်း ခွေစားလိမိမြို့ပြမှတည်ရင်မိုးကောင်းကင်နှင့်စားလိမိဟုမိန့်တော်မူကြသောအာဟာပအားဆင့်ဆို၏အာဟာပနှင့်တူသောသူတယောက်မြတ်မရှိခင်မွန်းယစ်ပေလာတီတိုက်တွန်းသည့်ဖြင့်ဒါဝဒဖျားရှေ့တော်၌ဒုရှဲကိုပြုတ်လွှင့်ကိုကိုရောင်းတော်သူဖြစ်၏ဒါဝဒဖျားတီဣဒရလာအမျိုးရှိမှနှင်ထုတ်တော်မူသောအာမောရိအမျိုးသားပြုသည့်မြတ်တိုင်ရုတ်ထုစင်ဓုကိုစီးကပ်၍ ဆဲဆုပ်ရွှေရှာပွေအမှုကူပြုတ်ဤဒိုးရ်မင်းအေလီယာဆင့်ဆူသောဇကားတော်ကိုကြားနေမိမိအဝတ်ကိုဆုတ်၍ရှော့တီအဝတ်ကိုဝတ်၏အစာရှောင်ခြင်းရှော့တီအဝတ်၌အိတ်ချင်းကိုပြုတ်၍ဖြီးဖြီးတော်လာ၏တော်ရပြည့်နှုတ်ပတ်တော်သည်တိရှိပြီမြို့သားအေလီယာတို့ရောက်လာသည့်ကအဟတိငါရှိမှနှိမ့်ချသည်ကိုမြင်ပြီလောထို့သောငါရှိမှနှိမ့်ချသောကြောင့်သူလက်ထက်၌ထိုဘေးဥပါကူငါမရောက်စေ တူတားလက်ထက်၌သူအမျိ <laughs> ုးအပေါ <laughs> ်သို့ရောက်စီမိဟုမိန်တော်မူ၏ခံကြီး92အငယ်134ရှုရီပြည်နှင့်ဣဒြေလဗီဒီဆစ်မတိုက်ဖဲတုံးနှင့်နေပြီမှတတိယနှစ်တွင်ယူရရှင်မြေယောရှဖတ်သည်ဣဒြေလရှင်မြေထံသို့လာ၏ဣဒြေလရှင်မြေကလည်းဂိလတ်ပြည်ရာမုတ်မြို့သည်ငါတို့နိုင်ငံအတွင်ဖြစ်သည့်ကိုသိန်တို့မသိလို့ ငါတို့ဒီရှုရီရှင်မြင်းလက်မှမနှုတ်မယူပဲငြိမ်သက်စွာနေကြပြီတကားဟုမိမိကျွန်တော်အားဆို၏ယောရှုဘက်မင်းအားလဲဂိလန်ပြည်ရမုတ်မြို့တို့င ानि တူစစ်ချီမီလိုဟုမေလင်ယောရှုဘက်ကငါဒီမင်းကြီးကဲ့သို့ဖြစ်၏ငါလူတို့ဒီမင်းကြီးလူကဲ့သို့၎င်းငါမြင့်တို့ဒီမင်းကြီးမြင်းကဲ့သို့၎င်းဖြစ်ကြ၏ဟုဣဒရေလရှင်မြင်းအားပြန်ပြော၏ တပန်ယောရှပကဒါရုရဖျားကြီးနှုတ်ပတ်တော်ကိုယနေ့မေးမြန်းပါလို့ဟုဤထေရရှင်မြန်အားဆိုတော့ဤထေရရှင်မြန်ဒီပရောဖက်၄၀၀တို့ကိုစုဝေးစေပြီလင်ငါဒီကိလပြီရံမှုမျိုးတို့စစ်ချီကောင်းတယ်လို့မချီပဲနေကောင်းတယ်လို့ဟုမေးတော့တူရုဒ္ဓချီတော်မူပါဒါရုရဖျားဒီအရှင်မင်းကြီးဤလက်တော်တို့အတ်တော်မူမည်ဟုရှားကြီယောရှပကလည်းငါတို့မေးမြန်းเสียဒါရုရဖျားကြီးပရောဖက်တစုံတပားမျှမရှိတယ်လို့ဟုမေးတော့ ဤဣတေလရှင်မြင်းကဒါရွတ်ဖျားကူမေးမြရသောသူတျောဣမလတ်တာမိခာရှိသည်ဤတို့ရတွင်သို့သူကိုနာမှုဤငါ၌မင်္ဂလာစကားကိုမဟောအမင်္ဂလာစကားကိုသာဟောတတ်သည်ဟုယောရှဖာအားဆိုလင်ယောရှဖာကသူတို့မင်းကြီးမပြောပါနှင့်ဟုပြန်ဆို၏ထို့အခါဤတေလရှင်မြင်းသည်အရှင့်တျောကိုခေါ်၍ဣမလတ်တာမိခာကိုအလင်းမြန်ခေါ်ခြင်းဟုမိန့်တော်မူ၏ဤတေလရှင်မြင်းနှင့်ယူလရှင်မြင်း ယောရှပဒူဒီမင်းမြောက်တရားကိုဝတ်ဆင်လေရှမာရိမြို့တ गा ဝဟင်းလင်းသောအရ၌ရာဇပလင်တို့အပေါ်မှာထိုင်၍ပရောဖက်အပေါင်းတို့သည်ရှေ့တော်၌ဟောပြောကြ၏ကေနာနာသားဇေဒခိသည်တန်ဦးချိုတို့ကိုလှုပ်၍ဒါရုဘုရားမိန်တော်မူသည်ကားကိုတော်သည်ရှုရီလူတို့ကိုမဖြည့်စီမီတိုင်အောင်ဤဦးချိုနှင့်တိုးရမည်ဟုမိန်တော်မူသောကြောင့်ဆင့်ဆို၏ပရောဖက်အပေါင်းတို့ကလည်းဂိလတ်ပြည် ယမုတ်မျိုးတို့စစ်ချီ၍အောင်းတော်မူပါဒါဝရဖျားသည်အရှင်မင်းကြီးလက်တော်သို့အတ်တော်မူမည်ဟုပရောဖက်ပြု၍ဟောကြ၏မိခာကိုခေါ်သောတမန်ကပရောဖက်အပေါင်းတို့သည်မင်္ဂလာစကားကိုသာရှင်းမြန်းအားတင်ပြတိုတည်းဟောကြ၏ ကူရိုလေသူရောဟောချသည်နိတုမင်္ဂလာစကားကိုသာဟောတော်မူပါဟုဆိုလေမိခာကဒါရုရပြန်အသက်ရှင်တော်မူသည့်အတိုင်းဒါရုရပြန်မိန်တော်မူသောစကားကိုသာငါပြန်ပြောရမည်ဟုဆို၏အငြေစံငမစကူရှင်မြင်ထန်တို့ရောက်တော်ခါရှင်မြင်ကအချင်းမိခာငါတို့သည်ဂိလပြီရံမုတ်မျိုးတို့စစ်ချီကောင်းသော်မချီဘဲနေကောင်းသော်ဟုမေးလျှင် မေခာကစစ်ချီ၍အောင်းတော်မူပါဒါဝရပြားသည်အရှင်မင်းကြီးလက်တော်သို့အတတော်မူမီခုပြန်လျှောက်၏ရှင်မင်းကလည်းမှန်သောစကားမှာတပါအခြားသောစကားကိုဒါဝရပြားခွန်းနှင့်တင်းသည်ငါအားမဟောမီအကြောင်းငါသည်ဘယ်နဲ့ကျိန်တိုင်အောင်တင်းအားအကျိန်ပြရမည်နည်းဟုမေးတော်မေခာကဤဒေလအမျိုးသားအပေါင်းတို့သည်တိုးနေမရှိသောတိုးကဲ့သို့တောင်မြတ်ပေါ်မှရရက်၍ကြွေးပြလျက်ရှိကြသည်ကိုငါမြင်ပြီ တရရပြေကလေဤသူအပေါင်းတို့အရှင်မရှိသောကြောင့်အတိဒီကိုနေရာသို့ပြောင်းကြပါလိစေဟုမိန်တော်မူကြောင်းကိုရှောက်ဆိုဤတွင်လာရှင်မြင်ကလည်းသူဒီငါ၌မင်္ဂလာစကားကိုမဟုတ်အမင်္ဂလာစကားကိုသာခေါ်တတ်သည်ဟုမင်းကြီးအားငါမပြောလိုဟုယောရှပအားဆိုမိခကလည်းတို့ဖြစ်၍တရရပြား၏အမိန့်တော်ကိုနားတောင်းပါ အရာပြဒီပြင်တော်ပေါ်မှာထိုင်တော်မူဒီကို၎င်းကောင်းကင်ဘူကြီးအပေါင်းတို့ဒီလက်ရတော်ပင်လက်ဝဲတော်ပင်၌ရန်နေချာဒီကို၎င်းငားမြင်ပြီအငင်းစမ98ထာဝရပြားကလည်းအဟပ်ဒီဂိလပ်ပြီးရာမုတ်မျိုးတို့စစ်ချွေဆုံးစေခြင်းမှာအဘယ်သူတွေးဆမှီဤဟုမေးတော်မူလျှင်အချံရန်တို့ဒီတယောက်တည်းစီပြန်လျှောက်ကြ၏ ပြန်ဝိညာဉ်တပါဒီလာ၍ဒါရုကဖျားရှိတော်၌ယက်လေအကျွန်ုပ်တွေးဆောင်ပါမိဟုလျှောက်လင်ဒါရုကဖျားကအဘယ်သို့တွေးဆောင်မည်နည်းဟုမေးတော်မူသောအကျွန်ုပ်တွား၍ထိုမင်းကြီးပရဖက်အပေါင်းတို့အထဲမှမှူတာစကားကိုပြောတတ်သောစိတ်ဝိညာဉ်ဖြစ်ပါမိဟုပြန်လျှောက်တော်တင်ဒီတွေးဆောင်၍နိုင်လေမီထိုတို့တွား၍ပြုလို့ဟုမိန်တော်မူ၏ တောရပရားဒီမှုသာစကားကိုပြောတတ်သောစိတ်ဝိညာဉ်ကိုမင်းကြီးဤပရောဖက်အပေါင်းတို့၌တွင်တော်မူပြီးမင်းကြီးဤအမှုမှာအမင်္ဂလာစကားကိုပြောတော်မူပြီးခုဟောလေ၏သောအခါကေနာနာဤသားစေတကြီးသည်ချင်းလာ၍မိခာဤပားကိုပုတ်လျေတောရပရားဤဝိညာဉ်တော်သည်တင်နှင့်နှုတ်ဆက်ခြင်းကအဘယ်လန့်ဖြင့်ငံမှထွက်တော်မူသည်နည်းဟုမေးလင်မိခာကတင်သည်ပုန်းရှောင်၍ နေချင်းဟံအတွင်ခမ်းတဲ့သို့ဝင်သောနေ၌တင်မြေလိမ့်မည်ဟုဆို၏ဤတွင်လရှင်မြင်ကမိခါကိုမြို့ဝွန်မင်းအာမုံထံတတော်ရော့ရွှတ်ထံသို့ယူသွား၍ဤသူကိုထောင်ထဲမှလောင်ထားကြငါသည်ကြီးဝတ်စွာပြန်၍မလန်းမီတိုင်အောင်ဆင်းရဲစွာစားတော့စေဟုအမိန်တော်ရှိကြောင်းကိုဆင့်ဆိုတော်ဟုစည်ရင်၏ မိခာကလည်းမင်းကြီးဒီညီဝတ်စွာပြန်လာရနေဒါတို့ကဘုရားဒီငှားအားဖြင့်မဲ့တော်မမူ။အိုလူများအပေါင်းတို့နားထောင်ကြလော့ဟုဆို၏။အငြင်းစနေကူမ60 သူတ oh ိ ne, ု ien, ့ဣ ት ရဲလရ um ှင်မြ ga, ေနှင့်ယူရရှင်မြ uga, ေယေ uh, ာရှဖ so တ်တို့သည်ဂိလပြ le, ေရမုတ်မြို့သို့စစ်ချီကြ၏ဣ ት ရဲလရှင်မြေကငါ디찮ာသောအရာကိုစောင်၍စစ်ပွဲသေးသို့ဝင်၏မင်းကြီးမူကားမေးမြောက်တစားကိုဝတ်ဆင်ပါတော့ဟုယောရှဖတ်အားဆိုပြီးမှဣ ት ရဲလရှင်မြေသည်찮ာသောအရာကိုစောင်လျက်စစ်ပွဲသေးသို့ဝင်၏ ရှူရီရှင်မြင်ကဣဒရီလရှင်မြင်မှာတပါအခြားသောလူကြီးလူငယ်ကိုမတိုက်နိုင်ဟုယထာစီသူရဲ့အမျိုးကိုအုပ်တော်ဘိုးသုံးကျိနှစ်ယောက်တို့ကိုမှားထားနေသောကြောင့်ယထာစီတည်းရဲ့အုပ်ဘိုးမင်းတို့ဒီယောရှပတ်ကိုမြင်တော့ကအကယ်စင်စစ်ထိုသူဒီဣဒရီလရှင်မြင်ပြည့်လိမ့်မည်ဟုဆိုလေသူကိုတိုက်အောင်တော့မှလမ်းလွှဲချ၍ယောရှပတ်ရဲ့ကြည့်ကြော်လီ ဤကြေလရှင်မြေမဟုတ်เจ้าကိုရထားစီသူရဲ့အုပ်ဘိုမင်းတို့ဒီရိပ်မိတော့ခါမလိုက်ပဲအခြားတို့ရှောင် ए, းသွားကြဤလူတယောက်ဒီမရွယ်ပဲလေးနှစ်ပြည့်၍ဤကြေလရှင်မြေကိုတန်ချက်အင်းကြီးအစစ်ချာမှမှန်လေတော့ငါ့ကိုစစ်ပွဲတဲကလှဲ့၍ထုတ်ဆောင်တော့ငါနာသည်ဟုမိမိရထားတော်ထင်းကိုဆိုဤထိုနေ့၌တိုး၍တိုက်ကြဤရှင်မြေဒီရှိရလူတစ်ဖက်တစ်ချက်၌ရထားတော်ထဲမှ လူကိုမှီွေထိုင်နေ၏ညာဥရ၌အသက်တော达达်ကုန်၏ထိခယံအနာမအသွေးသည်ယထာတဲသို့ရူ၏လူအပေါင်းတို့ကိုနေသောမြို့ပြည်တို့ပြန်သွ óa ကြဟုနေဝင်သောအခါတဒတ်လုံးကကျွိကြော်လေ၏ထို့တို့ရှင်မြေတည်၍ရှမာရိမြို့တို့ရောက်သည့်ဖြင့်တင်းကြိုးချင်းကိုခံရ၏ ရဲထရိုနှင့်လက်နှင့်တော်ကူရှမာရီမြို့ရေကမ်း၌ဆီးသည်ဖြင့်ထာရတ်ပြားမိန်တော်မှုတို့စကားနှင့်ညီခွေးတို့သည်အသွေးကိုရက်ကြ၏အာဟပ်ပြုမှုသောအမှုရန်ကျွင်းလီသများတို့နှင့်တီဆောက်သောဆင်ဆွေနံပြုစုသောမြို့တို့သည်ဣဒရလရာတွင်၌ရေထားလေရှိ၏အာဟပ်ဒီဘုဘီတို့နှင့်အိပ်ပျော်၍တားတော်အာကစီသည်ခမည်းတော်အရာ၌နန်းထိုင်၏ အငယ်လေးဆက်က53ဣတရလရှင်မြေအဟပ်နန်ဆန်လေးနှစ်တွင်အာတတယောရှပတိအသက်35နှစ်ရှိသောဣသရနိုင်ငံကိုအຊိုးရရွေယေရုရှလင်မြို့၌25နှစ်စိုးစံလေ၏မေရောခရှီလိခီတမိအဇုဘအမိရှိ၏ထိုမင်းသည်ကမိကိုအာတလိုက်သောလမ်းကုန်မလွဲအကုံစင်လိုက်၍သော်ရဖျားရှိသော၌ ပြမ္မတောအကျင့်ကိုသာကျင့်၏တို့ရတွင်မြင်သောအရတုကိုမပယ်ရှားသောကြောင့်လူတို့သည်ထိုအရတု၌ရစ်ပူဇော်၍အနန္တဘုံကိုမြှို့ရှို့ကြ၏ယောရှဖတ်မင်းသည်ဤကြေလလျှင်ပြင်းနှင့်စစ်မတိုင်မိတ္တဟာယဖွဲ့လေ၏ယောရှဖတ်ပြုမှုသောအမှုများကျွင်းလေသည်မျှတို့နှင့်တကូចခြင်းစစ်တိုက်ခြင်းအရာတို့သည်ယူဒရာွေ၌ရည်ထားလေရှိ၏တမီးတော်အာသလက်ထက်၌ ကျန်ကျွင်းသေးသောရောက်ချမ်းအလို့တို့လိုက်တတ်သောမိမရှာတို့ကိုပြီတော်မှတုတ်တင်ပယ်ရှင်းလေ၏ထိုကာလအေးနှုံပြိ၌ရှင်မြင်မရှိယူရရှင်မြင်ခန့်ထားသောမြို့ဝွန်မင်းစီရင်ရ၏ယောရှဖတ်တီအော်ပြရပီတို့ဆေလွတ်၍ရွှေကိုယူစေခြင်းဟတာရှုတင်မိုးတို့ကိုအေးစီယုံဂါဘာမြို့မှတဲ၏အာဟပ်တာအခစီကနာကျွန်တို့တီမင်းကြီးကျွန်တို့နှင့်တင်မိုးစည်းပါစေဟု ယောရှပနိုင်းအခွင့်တောင်း၍ယောရှပသည်အခွင့်ပေး၏။သို့တော်လည်းတင်မုန်တို့သည်အေးစယုံကာဘာမြို့မှကျိုးပြဲသောကြောင့်အော်ဖိရာမြို့သို့မသွားရ။ယောရှပသည်ဘိုးဘီတို့နှင့်အိပ်ပျော်၍သူတို့နှင့်အတူအဖဒါဝိမြို့၌တင်းကြဉ်ကိုခံလေပြီ။တားတော်ယဟောယံသည်ခမည်းတော်အရာ၌နန်းထိုင်ကြီး။ယူဒာပြည်ယောရှပနန်းဆန်၁၇နှစ်တွင်အာဟာပတာအာခစီသည် သမารိမျိုး၌မင်းပြည့်ပေဤဂိလတ်နိုင်ငံကိုနှစ်နှစ်စိုးစံ၏ထိုမင်းသည်သရဝဖြားရှေ့တော်၌ဒုစရိုက်ကိုပြွ့၍မိဘလိုက်တော်လန်းဤဂိလတ်မျိုးကိုပြစ်မှားစေသောနေပိုက်ဤသားရေရောင်ပေါ်လိုက်တော်လန်းတို့လိုက်လေ၏ဘာလဖျားကိုဝုတ်ပြုတ်ကိုကိုယ်괴၍အဖန်ချင်းတည်းတစ်ဖန်အတိုင်ဤဂိလတ်မျိုးဤဘုရားသခင်သရဝဖြား၏အမျက်တော်ကိုနှိုးဆိုတည်းဓမ္မရာစဉ်တတ္တယဆောင်ပြီး၏